လိုင်းဆောင်လေးများ channel ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်များအလုံးမဲမင်္ဂလာပါရှင်။ကျွန်တော်ရဲ့ channel ကနေတိုင်းဝတ္ထုဇာတ်လမ်းတွေကိုတင်ဆက်ပေးနေတာပဲဖြစ်ပါတယ်ရှင်။ဒီနေ့မှာပရိသတ်ကြီးနားဆင်ရမယ့်ဇာတ်လမ်းကတော့စာရေးသူမိုးကျော်သူရေးသားထားတဲ့သွေးကြွေးအတိတ်ဓာအမိန်ဆိုတဲ့တိုင်းဝတ္ထုဇာတ်လမ်းလေးကိုနားဆင်ရမှာပဲဖြစ်ပါတယ်ရှင်။အဲ့တော့ပရိသတ်ကြီးရဲ့ထုံးစံတိုင်းမှာပဲဇာတ်လမ်းလေးမတင်ဆက်ခင်မှာတော့ကျွန်တော်ရဲ့ channel ကို subscribe လေးလုပ်ထားပေးရုံနဲ့နောက်ထပ်လည်းဇာတ်လမ်းအသစ်တွေတင်တိုင်းသိရှိစေဖို့အတွက်ဘေးနားအချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ဖို့တောင်းဆိုအပ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။လေပြေလေငင်ဟွေရန်တိုက်ခတ်လာတယ်။တရွက်ချောက်တွေကြွေကျသွားရတရှင်ရှင်မိတံတွေပေါ်လာတယ်။ကောင်းကင်ပေါ်မှာဆိုရင်လေလာချမ်းပိတ်ကလေးရှိလို့နေတယ်။ကျေကလေးတွေကလည်းပလင်းတလဲလင်းတလဲတောက်ပနေပြီးတခါတရံပရီအော်တန်တွေကလည်းထွက်ပေါ်လို့လာပြန်တယ်။ရှောင်မူဟာဆိုရင်တစ်တော်အုပ်ထဲမှာဖြက်ကအဲ့ဒီအမောင်တူတွေကအရင်မဲမဲတတန်သာတွေ့မြင်ရတယ်။တင်လုံးအိမ်လေးစီကိုလမ်းကြည့်လိုက်တယ်။တင်လုံးအိမ်ကလေးနဲ့တစားတက်တစားနီးကပ်လာပြီလည်းဖြစ်တယ်။ရှောင်မူရဲ့ရှင်နဲ့တထိတ်ထိတ်ခုံလာတယ်။တင်လုံးအိမ်ကလေးကိုမျက်တော်မကပ်ကြည့်ရင်ဝမ်းရှာပြောလိုက်တဲ့စကားတွေကိုပြန်လဲတတိယလာတယ်။ရှောင်မူတစ်လုံးအိမ်ကလေးတွေမှာလူတယောက်မင်းကိုစောင့်နေလိမ့်မယ်။တစ်လုံးအိမ်ကလေးတွေကိုဝင်တာနဲ့သူကမင်းကိုတိုက်ခိုက်မှာပဲ။မင်းသူ့ကိုအနိုင်တိုက်ရလိမ့်မယ်။မနိုင်ဘဲနဲ့တော့ပြန်ထွက်လာလို့ရမယ်မထင်နဲ့။မင်းအနိုင်ရပြီးပြန်ထွက်လာနိုင်မှမင်းရဲ့ဘဝစကြောင်းကိုကြုံပြောပြနိုင်မယ်။မင်းရဲ့မိဘတွေဘသူဘယ်ဝါဆိုတာသိချင်းတစ်လုံးအိမ်ကလေးတွေကလူကိုအနိုင်တိုက်ခိုက်ပြီးတော့တေလုံးအိမ်ကလေးထဲမှာစောင့်ကြုံနေသူကိုအနိုင်တိုက်ခိုက်ဖို့ဆုံးဖြတ်လိုက်တယ်။ခါးမှာဆွဲထားတဲ့ဓာတ်ကိုငုံကြည့်လိုက်တယ်။တေလုံးအိမ်ကလေးနဲ့တစားထက်တစားနီးကပ်လာပြီဖြစ်လို့တတိကြီးစွာထားပြီးအသက်ပင်မရှိဝန်းတော့ချင်။တေလုံးအိမ်ကလေးကိုရောက်တဲ့နေရှောင်မူအိမ်ကိုတင်းတင်းကျပ်ပြီးတတိထားပြီးတော့ကြောက်ရှောင်မူရောက်လာပြီဟဲ့။အဲလိုအော်ပြောရင်တေလုံးအိမ်ကလေးတကားကိုကိုနဲ့တိမ်ဆောင်ဖွင့်လိုက်ရင်အတွင်းဘက်ကိုတဟုံတို့ပြေးဝင်သွားတယ်။ခါးမှာချိန်ထားတဲ့ဓာတ်ကလည်းသူ့ရဲ့လက်တွင်ကိုရောက်ရှိနေပြီလေဖြစ်တယ်။အတွင်းဘက်ကိုပြေးဝင်လိုက်တဲ့နေ့လေတိုးတန်တွေထွက်ပေါ်လာပြီးတစ်ဆက်ထဲမှာပင်မြေတန်နဲ့တူမီးပွင့်ကလေးတွေထွက်ပေါ်လာတယ်။အိမ်ကလေးအတွင်းအမောင်တို့ထဲမှာပြင့်လွင့်လာတဲ့လက်နက်ပုံကလေးတွေဟာဆိုရင်ရှောင်မှုရဲ့ဟွေရမ်းလိုက်တဲ့ဓာတ်ချက်ကြောင့်မီးပွားကလေးတွေထွက်ပေါ်လာကလွင့်ဆင်သွားတယ်။ရှောင်မှုကဆိုရင်အတွင်းကိုဝင်လိုက်တဲ့နဲ့စီးကျူတိုက်ခတ်ခြင်းခံလိုက်ရပြီမဟုတ်ပါလား။ရှောင်မူမျက်စိရှင်ရှင်ထားကကြည့်တော့လေအမောင်တို့လွမ်းနေတဲ့အိမ်ကလေးအတွင်းဘက်ကိုမမြင်မတွေ့ရပါချင်။မိသူသောအခြေအနေမျိုးနဲ့ကြုံတွေ့ရသည်ဖြစ်စေရန်သူကိုဒရကြံတိုက်ခတ်ပြီးအနိုင်ယူရမည့်နီလန့်ကိုဝိုင်းရှာကသူကိုတင်ပြပေးခဲ့မည်မဟုတ်ပါလား။ရှောင်မူသူ့ကိုယ်သူယုံကြည်စိတ်ချထားပြီးရန်သူကိုအနိုင်တိုက်ခိုက်မည်ဟုတန်ဋိဌံချထားတယ်။သူပြေးဝင်တိုက်ခိုက်လိုက်တဲ့နဲ့လေတိုးတန်တွေထွက်ပေါ်လာပြီးအမောင်တို့ထဲမှလူတစ်ယောက်ကပြန်လဲတိုက်ခိုက်လာလျော်တယ်။ထို့လူပါဆိုရင်အမောင်ထဲမှနေပြီးရှောင်မူအလာကိုစောင့်ကြည့်နေခြင်းကြောင့်မျက်စိကျဉ်သားရနေပြီလေဖြစ်တယ်။ဟေးလူခင်ဗျဘသူလဲပြောစမ်း။အဲ့လိုမေးရင်ဓာတ်ကိုဝေရန်ကပြင်းပြင်းထန်ထန်ခုခံတိုက်ခိုက်လိုက်တယ်။သူဟာဆိုရင်ဝမ်းရှာတင် जा ပေးထားတဲ့ဓာတ်ချက်တွေဖြင့်သူ့ရဲ့တွေးတော်စင်ကြင်ဉဏ်ဖြင့်တိုင်းခွက်ဆိုင်ကတီထွင်ကြံစတိုက်ခိုက်ခြင်းဖြစ်တယ်။ရှန်သူဟာဆိုရင်ပြင်းထန်လာတဲ့သူ့ရဲ့တိုက်ခိုက်မှုကိုပေါပေါတန်တန်သဘောထား၍ရမည်မဟုတ်ချေ။တစ်ချက်ကလေးတင်းဆောင်သွားလျင်တော့မာရင်သွားလျင်တယောက်မဟုတ်တယောက်ထိခိုက်ဒဏ်ရာရရှိသွားမှလည်းဖြစ်ပေတယ်။ရှန်သူကိုအနိုင်တိုက်ခိုက်ရန်သာစိတ်အာရုံတွင်းထားလေတယ်။အမောင်တဲမလူကလည်းအလွတ်မပေးပဲပြင်းထန်စွာတိုက်ခိုက်နေတယ်။တိုက်ခိုက်ရင်ရှောင်မူရဲ့မျက်လုံးတွေအမောင်တဲကိုကျဉ်းသားရလာတယ်။တိုက်ခိုက်ရင်တိုက်ခိုက်ရင်ရန်သူဟာဆိုရင်သူမျော်လင့်ထားတဲ့ထက်ပို၍တိုင်းပညာတော်သူဖြစ်နေကြောင်းရိမ့်မိလာတယ်။ဒါကြောင့်အနိုင်တိုက်ခိုက်ရန်မှာရန်သူမမျော်လင့်တဲ့နည်းလမ်းအသုံးပြုမှဖြစ်နိုင်မည်ဟုတွေးတောဆင်ခြင်မိလေတယ်။ရှောင်မူအန်ကိုတင်းတင်းကျိတ်လိုက်ပြီးခြေတော့ကိုတတိထားအဲ့လိုအော်ပြောရင်ရုတ်တရက်ဒူးထောက်ချကရန်သူရဲ့ခြေတော်အောက်ပိုင်းကိုတိုက်ခတ်လိုက်တယ်။ရုတ်တရက်ထိုင်ချကတိုက်ခတ်လိုက်တဲ့အတွက်ကြောင့်ရန်သူကြောင်အံ့အံ့ဖြစ်သွားပြီးတိုက်ခိုက်မှုကိုရုတ်သိန်းကချက်ချင်းနောက်ကိုခေါင်းဆောက်သွားတယ်။အဲ့လိုဖြစ်လာမိကိုရှောင်မှုကြိုတင်တွက်ဆထားမိတယ်။ချက်ချင်းရှေ့ကိုဝမ်းလျောက်ထိုးက
ဒါဖြင့်ရန်သူရဲ့ခြေထောက်ကိုတိုက်ခတ်လိုက်တဲ့တဆက်ထဲမှာပင်လက်ကိုကျမ်းပြေမော်ထောက်ကကင်းမီကောက်ထောင်ပြီးခြေထောက်နှစ်ချောင်းဖြင့်ကန်ကြလိုက်တယ်။ရန်သူကိုခြေလက်တွေအလုံးအသုံးပြုကာမှတ်လွတ်တမ်းတိုက်ခတ်လိုက်ခြင်းပင်ဖြစ်လျော်တယ်။အတန်တွေမတဲမကွဲထွက်ပေါ်လာတယ်။တဆက်ထဲမှာပင်ရန်သူမှာအင်္ဂလီအပဝဘက်ကိုလွှဲဆန်သွားလျော်တယ်။ရှောင်မူမဲပြုံးပြုံးလိုက်ပြီးမင်းဘယ်ပြေးမလဲ။အဲလိုအောင်ငေါရင်ကျမ်းပြင်ပေါ်မှာလက်ထောက်ကခုံလိုက်တယ်။ခြေထောက်ကျမ်းပြင်ပေါ်ကျတော့ရုပ်ချင်းမတ်တရက်ကရှေ့ကိုစိုက်ချပြီးလက်ထောက်ကခန္ဓာကိုယ်ကိုချားရဟပမာလှဲ့ကပြေးလိုက်သွားပြီးတိုက်ခတ်လိုက်ပြန်လျော်တယ်။ရှောင်မူကရောက်လာပြီးထပ်မံတိုက်ခတ်လိုက်ခြင်းခံရပြန်တော့ညင်းညူရင်ဟုံးကနဲ့မြည်တမ်းနဲ့အတူအင်္ဂလိပ်အပြင်ဘက်ကိုလွှင့်ဆင်သွားလျော်တယ်။အော်တန်ထွက်ပေါ်လာတော့ရှောင်မူမျက်လုံးပြူးသွားတယ်။သူရဲ့တကူလုံးအေးဆက်သွားပြီဒေါ်လေးအဲလိုအော်ခေါ်ပြီးတဲ့နောက်အင်္ဂလိပ်ရဲ့အပြင်ဘက်ကိုပြေးထွက်သွားလျော်တယ်မတဲမကွင်းလာရောင်ဖြာချနေတယ်လာရောင်ဖြင့်အင်္ဂလိပ်ရဲ့အပြင်ဘက်မြေခွက်လမ်းမှာလူတယောက်လဲကျနေတာကိုတွေ့မြင်လိုက်ရတယ်ထို့လူဟာဆိုရင်မြေပေါ်မှာအားယူကဖြည်းဖြည်းချင်းထားရက်လာတယ်ရှောင်မူအင်္ဂလိပ်အပြင်ဘက်ကိုရောက်ရှိလာတဲ့အခါထို့လူမှာမတ်တက်ရက်နိုင်ပြီလေဖြစ်တယ်ဒေါ်လေးဒေါ်လေးဝိုင်းရှာရှောင်မူရဲ့မျက်နှာဖြူဘက်ဖြူရော်ဖြစ်နေတယ်။မြေကွက်လမ်းမှာရက်နေသူကအသက်40ကျော်ခန့်ရှိတဲ့အမျိုးသမီးကြီးတယောက်ဖြစ်လေတယ်။သူမရဲ့နှကန်းထောင်မှာသွေးတွေယိုစီးကျနေတော့လေသူမပြုံးလို့နေတယ်။ရှောင်မူကမြေပေါ်ဒူးထောက်ချလိုက်ပြီးဒေါ်လေးဝိုင်းရှာကျွန်တော်ခွင့်လွှတ်ပါကျွန်တော်သူရဲ့စကားမစုံမီအမျိုးသမီးကြီးကကြားဖြတ်ဝင်ပြောလိုက်တယ်။ရှောင်မူမင်းဘာမှကြောက်ရွံ့မနေနဲ့ဒေါ်လေးကိုတောင်မင်းကအသာစီးယူပြီးတိုက်ခိုက်နိုင်တာဒေါ်လေးကျေနပ်ပြီးတကယ်လို့များမင်းကအခုလိုမတိုက်ခိုက်နိုင်ဘူးဆိုရင်မင်းတို့ဒေါ်လေးအပြစ်တင်မိမှာပဲကျွန်တော်မင်းကဒေါ်လေးတင်ပေးထားတဲ့တိုင်းခွက်တွေကိုကို့ဘာသာတီထွင်ကြံစပြီးထက်မြက်လာအသုံးပြုနိုင်ခဲ့တာပဲမင်းမဆိုဘူးထိုအမျိုးသမီးကြီးကဝမ်းရှာဖြစ်လေတယ်ဝမ်းရှာရဲ့စကားကြားရတော့လေရှောင်မူဝမ်းမတာနိုင်ပါချေဝမ်းရှာကိုငေးကြည့်ရင်ဒေါ်လေးကျွန်တော်ကရန်သူမက်လို့တိုက်ခိုက်မိတာပါဒေါ်လေးဒီအိမ်ထဲမှာရှိနေမယ်လို့ကျွန်တော်လုံးဝမသိခဲ့ဘူးထင်လည်းမထင်မိဘူးဒေါ်လေးကရန်သူရှိတယ်ပြောလိုက်လို့တိုက်ခိုက်မိတာပါပြီးတော့ဒေါ်လေးကလည်းဒီအိမ်ထဲကရန်သူကိုအနိုင်တိုက်ခိုက်ရမယ်လို့ပြောခဲ့တယ်မဟုတ်လားကျွန်တော်မင်းရဲ့ပညာကိုစမ်းသပ်ချင်လို့တမင်စိတ်ခိုင်းလိုက်တာပါဗျာမင်းကိုကျောက်ပညာကောင်အောင်သင်ခဲ့ပေးပြီဒါကြောင့်မင်းရဲ့ဘဝကျမကိုမင်းဖန်တီးနိုင်အောင်မင်းရဲ့မိဘတွေအတွက်တော်ဝင်ကျေပေါ်နဲ့တားတယောက်ဖြစ်အောင်ကြိုးစားနိုင်ဖို့မင်းရဲ့ပညာကိုစမ်းသပ်ကြည့်တာအခုတော့မင်းကိုကြောက်စိတ်ချသွားပြီကဲကြောက်နောက်ကိုလိုက်ခဲ့မင်းရဲ့မိဘတွေအကြောင်းကိုကြောက်ပြောပြမယ်စကားဆုံးတာနဲ့ခြာကနဲ့လှဲ့ကထွက်ခွာသွားလိုက်တော့တယ်ရှောင်မူကြောင်အံ့အံ့ဖြစ်သွားပြီးတခဏအကြာမှာတတိဝင်လာပြီးဝမ်းရှာရင်နောက်ကိုအပြေးတစ်ပိုင်းလိုက်ပါသွားလိုက်တော့တယ်ဝါချင်းချင်းမီးအောင်အခန်းတွင်ဖျားချနေတယ်ရှောင်မူကျမ်းပြပေါ်မှာဒူးထောက်နေတယ်သူဟာဆိုရင်ဝမ်းရှာနဲ့မျက်နှာချင်းမဆိုင်ဝန်ချင်းသူ့ရဲ့လက်ချက်ကြောင့်ဝမ်းရှာတရားရရှိသွားတဲ့အတွက်စိတ်မကောင်းဖြစ်နေရလေတယ်။ဝမ်းရှာဟာဆိုရင်သူ့ကိုငယ်စဉ်ကလေးဘဝကပင်ကြွေးမွေးဆောင်ရှောက်ခဲ့တဲ့ဂျေဆုရှင်ဖြစ်တယ်။ဂျေဆုရှင်ကိုထိခိုက်တရားရအောင်လုံးမိပြီဟုသောအသည့်ဖြစ်ထိုင်လန်တန်လို့နေမိတယ်။ဝမ်းရှာကအခန်းတွင်းမှာခောက်တော့ခောက်ပြန်လမ်းလျှောက်နေတယ်။အတော်ကလေးကြာမှရှောင်မူရဲ့ရှိကိုခြေလမ်းရက်ကရှောင်မူဟုတ်ကဲ့တော်လေးကျောင်းကမင်းကိုလာသားရွယ်ကလေးဘွားကလေးကပြုစုစောင့်ရှောက်လာခဲ့ရတယ်ဆိုတာမင်းသိပြီနော်ဟုတ်ကဲ့ဒေါ်လေးပြောပြလို့သိပြီပါပြီအေးဘာကြောင့်မင်းကိုဒေါ်လေးတာဝန်ယူခဲ့ရတယ်လဲဆိုရင်မင်းရဲ့မိဘတွေကမင်းငယ်စဉ်ကလေးဘွားကလေးကရန်သူရဲ့လက်ချက်မိပြီးတေဆုံးသွားခဲ့ကြလို့ပဲဗျာရှောင်မူရဲ့တန်ကြယ်လောင်စွာထပ်ပေါ်လာတယ်ဝမ်းရှာကသူရဲ့မိဘတွေဟာဆိုရင်ကူးဆက်ယောဂတစ်ခုကြောင့်ရှေးစင်နောက်စင်ကွယ်လွန်သွားခဲ့ကြတယ်ဟုပြောပြထားခဲ့လေတယ်အခုတော့သူမရဲ့စကားမှာနှစ်မျိုးဖြစ်နေတယ်။ဘာလဲမင်းအံ့ဩသွားသလားမင်းရဲ့မိဘတွေကူးဆက်ယောဂနဲ့တည်ဆုံးသွားကြတယ်လို့ဒေါ်လီပြောပြခဲ့တာကြောင့်မဟုတ်လား။ဒေါ်လီမင်းကိုလင်ပြောခဲ့တာပဲအမှန်ဆိုရင်မင်းရဲ့မိဘတွေဟာရန်သူတယောက်နဲ့ချက်နဲ့တည်ဆုံးသွားခဲ့ကြရတာပါပဲ။ရှောင်မူရင်ခုန်လာတယ်ရှင်ထဲမှာဖော်မပြနိုင်တဲ့ခံစားချက်တွေလည်းဖြစ်ပေါ်လို့လာတယ်လုံးဝမမြင်တွေ့လိုက်ရတဲ့မိဘတွေကရန်သူလက်ချက်ကြောင့်တိတ်ဆုံးသွားခဲ့ရသည်မဟုတ်ပါလားဘယ်လိုလဲမင်းသိချင်နေပြီမဟုတ်လား
ဟုတ်ကဲ့ကျွန်တော်မိဘတွေဟာဘသူဘယ်ဝါဆိုတာရဲ့သူတို့ကိုလောက်ကျန်တက်ဖြတ်သွားတဲ့ရှန်သူဟာဘသူဘယ်ဝါဆိုတာရဲ့ပြောပြပါဗျာဝိုင်းရှာနေရံမှာချိန်ထားတဲ့ဓာတ်တလက်ကိုဖြောက်ယူလိုက်ပြီရော့ဒီဓာတ်ကိုယူထားဒီဓာတ်ဟာမင်းဖေကင်ဆောင်ခဲ့တဲ့ဓာတ်ပဲမင်းဟာဒီဓာတ်နဲ့ရန်သူတွေကိုချိန်မောင်းတုတ်တန်ရလိမ့်မယ်ကဲကြောက်ပြောမင်းမင်းတိတိကျကျနားထောင်ပါမိမိဘတွေဟာဘသူလက်ချက်ကြောင့်တည်ဆုံသွားရတယ်ဆိုတာကြောက်ပြောပြပါမယ်။ရှောင်မူငြိမ်သက်စွာနားထောင်နေလိုက်တယ်။ဝိုင်းရှာကတော့ရှောင်မူမသိသေးသောအတိတ်ဆက်ကြောင်းတွေကိုရှင်းလင်းပြောပြလိုက်လျော်တယ်။ကျင်းလယ်မြို့ကျင်းလယ်မြို့အရှိတောင်ဘက်မှာဆိုရင်ကြီးမားတဲ့ခြံဝင်းကြီးတစ်ခုတည်ရှိနေတယ်။ခြံဝင်းကြီးအတွင်းမှာခန်းနားလှပတဲ့အဆောက်အုံကြီးတစ်လုံးရှိပေတယ်။ထိုခြံဝင်းနဲ့အဆောက်အုံပိုင်ရှင်ဟာဆိုရင်ကျင်းလယ်မြို့မှာထင်ရှားကျော်ကြားတဲ့တိုင်းဆရာကြီးဟူဟန်ဖြစ်လေတယ်။ဟူဟန်ဟာဆိုရင်ကျယ်နှစ်လအမည်ရှိတဲ့တိုင်းအဖွဲ့တစ်ခုတူထောင်ထားပြီးကျင်းလယ်မြို့၌၎င်းတိုင်းလောက၌၎င်းထင်ရှားကျော်ကြားသူဖြစ်တယ်။တိုင်းဆရာကြီးဟူဟန်ဟာဆိုရင်အသက်50ခန့်ရှိပြီးဥပဒေရုပ်ကောင်းသူလည်းဖြစ်တယ်။အများအကျိုးတိုင်းလောကအကျိုးဆောင်ရွက်သူဖြစ်ပြီးဟာကောင်းတဲ့မွှေးကြိုင်တင်ပြတ်နေပြီးတော့တယ်။ကျယ်နှစ်လခိုင်းဟာဆိုရင်အင်းအားတောင်းတင်းပြီးထိတ်တန်းတိုင်းပညာရှင်များစွာစုဝေးရာတိုင်းအဖွဲ့စစ်တခုလည်းဖြစ်တယ်။ယနေ့မနက်ကျင်းလိုင်မြို့ရှိတိုင်းဆရာကြီးဟူဟန်ရဲ့ခြံဝင်းရှိကိုမြင်းတကောင်ဒုံဆိုင်ရောက်ရှိလာတယ်။မြင်းစည်းလာသူဟာဆိုရင်အနီရောင်ပိုးသားဝတ်စုံလွှမ်းခြုံထားသူတယောက်ဖြစ်ပြီးထိုလူဟာဆိုရင်ခြံဝင်းရှိကိုရောက်တဲ့မြင်းပေါ်မှာခုံဆင်းလိုက်တယ်။ပြီးတော့ကြောက်ဖြူပြခင်းထားတဲ့လမ်းကလေးအတိုင်းအဆောင်ရှိရာကိုခတ်တက်တက်လန်သွားလိုက်တယ်။ခြံဝင်းအဝင်ဝမှာအစာပြုကအဆောင်အောင်ကိုရောက်တဲ့အချိန်လမ်းဘေးတစ်ဖက်တစ်ချက်မှာဆိုရင်အဆောင်အချက်တွေများစွာစောင့်ကြလျက်ရှိကြတယ်။အဆောင်အချက်တွေဟာဆိုရင်အနီရောင်ပူသားဝေးရောင်လွှမ်းခြုံထားသူကိုဟန်တာခြင်းမပြုကြပါချင်။ထိုလူဟာဆိုရင်ခတ်တုတ်တုတ်လျှောက်သွားပြီးလမ်းဝင်လိုက်တဲ့နေ့ခမ်းမကျဲကြီးတစ်ခုအတွင်းကိုရောက်ရှိသွားတယ်။ခမ်းမကျဲကြီးအတွင်းမှာလည်းအဆောက်အအုံများစီတန်းရက်ကစောင့်ကြလျက်ရှိကြပေးတယ်။ထို့လူအဆောက်တွေကိုအေးမဆိုင်ပဲလမ်းဝင်သွားတယ်။ခမ်းမကျဲရဲ့တစ်ဖက်မှာရှိတဲ့ကြီးမားတဲ့ကလထိုင်ကြီးတစ်လုံးပေါ်မှာလူတယောက်အခန့်သာထိုင်နေတယ်။ထို့သူအားဆိုရင်ကျဲနှစ်လဂိုင်းကြုံတိုင်းဆရာကြီးဟူဟန်ဖြစ်တယ်။ဟူဟန်ရဲ့ဘေးတစ်ဖက်တစ်ချက်မှာဆိုရင်လူနှစ်ယောက်မလုံမရှက်ရန်နေကြတယ်။ထိုလူနှစ်ယောက်မှာရုတ်တရက်ကြည့်လေတော့လူချင်းခွဲမရအောင်ရုတ်ချင်းစင်တူတူများဖြစ်ကြပေတယ်။ကျယ်နှစ်လခိုင်းသားတွေအားဆိုရင်ထိုလူနှစ်ယောက်မှာပူရှောင်နဲ့ပူအန်းဟူ၍အမည်ရှိသောအမွာညီကိုနှစ်ယောက်ဖြစ်ကြောင်းသိထားတယ်။ကျယ်နှစ်လခိုင်းမှာဆိုရင်ပူရှောင်နဲ့ပူအန်းတို့ရဲ့တိုင်းပညာဟာဂိုင်းကျော်ဟူဟန်ပြီးလျင်အတော်ဆုံးဖြစ်ပေတယ်။ဟူဟန်ကခက်သွက်သွက်ရှောက်လာပြီးသူ့ရဲ့ရွှေမှာဒူးထောက်အယူသေးပြုလိုက်တဲ့အနီရောင်ဘူသားဝိယုံလွှမ်းခြုံထားသူကိုစိုက်ကြည့်လိုက်တယ်။ထို့စဉ်အနီရောင်ဘူသားဝိယုံလွှမ်းခြုံထားသူကလက်နှစ်ဖက်ဆုပ်ကဥညူရင်အမတ်သုံးဌာနခွင်မှုထုံဝါကဂိုင်းချုပ်ကြီးကိုကာရဝပြုပါတယ်။ထုံဝါမင်းကိုယ်တိုင်ကျောက်စီကိုလိုက်လာခဲ့တယ်ဆိုတော့အကြောင်းတူကိစ္စရှင်းနေပြီထင်တယ်။မှန်ပါတယ်ဂိုင်းချုပ်ကြီး။ကဲပြောစမ်းမအောင်ဘလို့အကြောင်းတူကိစ္စများရှင်းနေလို့လဲ။ကိုင်းကျုပ်ကြီးအပြစ်ပေးမယ်ဆိုရင်ခံယူဖို့အသင့်ပါပဲကျွန်တော်ရဲ့တာဝန်မကျေပွန်မှုကိုလာပြီးဝန်ခံတာပါခင်ဗျာဘာမင်းရဲ့တာဝန်မကျေပွန်မှုကိုအပြစ်ပေးရမယ်ဟုတ်သလားဟုတ်ပါတယ်ကိုင်းကျုပ်ကြီးကဲမင်းကဘလို့တာဝန်မကျေပွန်တယ်လဲဆိုတာပြောစမ်းပါဦးထုံဝါဆိုရင်ကျယ်နှင်းလာခိုင်မှာထင်ရှားသောဌာနမှုတစ်ယောက်ဖြစ်ပေတယ်နှစ်ပေါင်းများစွာတာဝန်ထမ်းဆောင်ခဲ့ပြီးကျယ်လာခိုင်နဲ့ဟူဟန်အပေါ်သစ္စာစောင့်သည့်ရိုသေသူလည်းဖြစ်တယ်ထုံဝအန်ကိုစိတ်ကအမတ်သုံးဌာနခွဲကိုရန်သူတယောက်ရောက်လာပါတယ်။သူကကျယ်လာခိုင်းကိုဖြိုခွဲပစ်မယ်လို့ပြောပါတယ်။ကျွန်တော်ကိုယ်တိုင်ဥဆောင်ပြီးရင်ဆိုင်တိုက်ခိုက်ပေးမယ်။သူ့ရဲ့စကားတပိုင်းတစဖြင့်ရပ်တန့်သွားတယ်။ဟူဟန်မျက်မှောင်ကျုပ်ကရန်သူကိုမနိုင်ပဲရန်သူကအမတ်သုံးဌာနခွဲကိုဖျက်ဆီးပစ်လိုက်တယ်မဟုတ်လား။ဟုတ်ပါတယ်။အမတ်သုံးဌာနခွဲမီးလောင်ပြကျသွားပါပြီ။ခိုင်းသားတွေလည်းထွက်ပြေးကုန်ကြပါပြီ။ဟူဟန်ဒေါသထွက်သွားတယ်ထိုင်ရမှာဟုံးကြီးနဲ့ထရက်ကရန်သူတယောက်တည်းရောက်လာတာတောင်မင်းတို့နိုင်အောင်မတိုက်ခိုက်နိုင်ကြဘူးလား तू ကဘလို့လူစားမှုလို့လဲထုံဝါမင်းမှအပြစ်ရှိနေပြီဆိုတာမင်းသိသလားမင်းကအမတ်သုံးဌာနခွဲကိုထားရပြီးထွက်ပြေးလာတာပေါ့ဟင်ကျွန်တော်ထွက်ပြေးလာတာမဟုတ်ပါဘူး तू ကလွတ်ပြေးလိုက်တာပါတခြားခိုင်းသားတွေကိုလည်း तू ကအနိုင်ယူပြီးအသက်မသေးခြင်းရှောင်ထွက်ပြေးသွားကြပါလို့ပြောတာနဲ့အားလုံးထွက်ပြေးကုန်ကြပြီဘာမင်းကထွက်ပြေးတာမဟုတ်ဘူး
ူလွတ်ပေးလိုက်တာဟုတ်လားဟုတ်ပါတယ်သူလွတ်ပေးလိုက်မှာမင်းလာလို့ရတယ်ပေါ့ဟုတ်ဟုတ်ကဲ့ဒီကောင်ကမင်းဒီလောက်တောင်ငဲ့ရသလားကျွန်တော်အသက်တည်ရမှာမကြောက်ပါဘူးသူ့ကိုဘယ်လိုပဲတိုက်တိုက်အနိုင်ရဖို့မပြောနဲ့သူ့ရဲ့အင်ဂျီစာကိုတောင်မထိနိုင်ခဲ့ပါဘူးသူကဂိုင်းချုပ်စီကိုတည်င်းလာပို့နိုင်အောင်ကျွန်တော်ကိုလွှတ်ပေးလိုက်တာပါကျွန်တော်ကိုယ်တိုင်ကလည်းဒီကြောင်ဂိုင်းချုပ်စီမှာအစီရင်ခံမှုအရေးကြီးတယ်လို့ယူဆမိလို့ထွက်လာခဲ့တာပါရန်သူဟာအမတ်တုံးဌာနခွဲကိုမီးရှို့ပျက်စီးနိုင်နေဆိုတော့အတော့ကိုကြောက်စရာကောင်းပါပဲကဲပြောစမ်း तू ကဘသူလဲ तू ဖော်ရီကဘသူတွေလဲ तू ဘသူလဲဆိုတာကျွန်တော်မသိပါဘူးပြီးတော့ तू ကအဖို့မပါပဲတယောက်တည်းလာခဲ့တာပါဘာဟူဟန်ဟုံးနဲ့ထားရမိပြန်တယ်ထုံဝကိုစိုက်ကြည့်ပြီး तू တယောက်တည်းလာပြီးလူအင်အားတရာကျော်ရှိတဲ့အမတ်တုံးဌာနခွဲကိုဖျက်ဆီးသွားတယ်ဟုတ်လားဟုတ်ဟုတ်ပါတယ်သူဘသူလဲဆိုတာကောမင်းမသိဘူးလားထုံဝါဆိုရင်အတွေ့အကြုံရင်းချက်ပြီးတိုင်းလောကမှာကျင်လည်ကျဆားခဲ့ဒီမှာနှစ်ပေါင်းများစွာကြာပြီဖြစ်တဲ့တိုင်းသမားတယောက်ဖြစ်တယ်ထုံဝါကရန်သူကိုမသိဘူးဟုဆိုရင်တော့အံ့ဩစရာကောင်းနေသည်မဟုတ်ပါလားဟူဟန်ရဲ့ရှင်နဲ့မကြည်မနဲ့ဖြစ်လာတယ်ထို့စဉ်ထုံဝါကဆက်ပြီးတော့ရှင်းပြလိုက်တယ်ရန်သူဟာအသက်20လောက်သာရှိသေးတဲ့လူငယ်တယောက်ပါပဲသူ့ကိုတစ်ကြိမ်တစ်ခါမှမတွေ့ဘူးမမြင်ဘူးဒါပေမဲ့သူ့ရဲ့တိုင်းပညာကြောက်စရာကောင်းအောင်အစွမ်းထက်နေပါတယ်။သူ့နာမည်ကဘသူလဲ၊သူ့ဆရာဘသူလဲ။ဘာကြောင့်အမတ်တုံးဌာနခွဲကိုလာပြီးရန်ရှာတလဲဆိုတာမေးလို့မရဘူး။သူကဂိုင်းချုပ်ကြီးနဲ့ဖြည့်ရှင်းစရာရှိတယ်။ကျေလာဂိုင်းကိုဖျက်ဆီးပစ်မယ်လို့ပဲပြောပါတယ်။ထုံဝါရဲ့စကားအစုံမှာဟူဟန်တောက်တခေါက်ခေါက်ဖြစ်နေတယ်။ထုံဝါကအပြစ်တင်ဖို့မစင်းစားတော့ဘဲအမိမသိရန်သူလူငယ်ကလေးကိုသာတွေးလို့စိတ်တွေဖြစ်ပေါ်လို့လာတယ်။အခုသူဖယ်မှာလေပြောစမ်းသူဂိုင်းချုပ်ကြီးရှိတဲ့နေရာကိုမသိပါဘူး။ဒါကြောင့်လိုက်လံစုံစမ်းနေတော့မှပဲ။သူကအတင်းကျပ်မင်းလို့ဂိုင်းသားတစ်ယောက်ကအမတ်နှစ်ဌာနခွဲရှိတဲ့နေရာကိုပြောပြလိုက်တာကြားရပါတယ်။သူကတကယ်ပဲကျေလာဂိုင်းကိုဖျက်ဆီးပစ်ချင်နေတာကို။ဟုတ်ပါတယ်ဂိုင်းချုပ်ကြီး။သူလှုပ်ချင်တယ်လို့လို့ရမလား။ကျေလာဂိုင်းအကြောင်းကောင်းကောင်းကြီးသိတော်ရမှာပေါ့။စကားဆုံးတာနဲ့နဘေးမှာရက်နေတဲ့ပူရှောင်းနဲ့ပူအန်းတို့ကိုလက်ကြည့်လိုက်တယ်။ပူအန်းနဲ့ပူရှောင်းတို့ချက်ချင်းရှေ့ကိုထွက်လာကြတော့ဟူဟန်ကကဲသူအမတ်နဲ့ဌာနခွဲကိုသွားကြမယ်ဆူဆူညံ့ညံ့အတန်တွေထွက်ပေါ်လာတယ်အဖြူရောင်ဝတ်ဆင်ထားသူ၃ယောက်မှာလူတစ်ချောင်းလက်နက်တစ်ချောင်းအဆောက်အပြင်ဘက်ကိုလွင့်ဆင်လာကြတယ်တချို့ကလက်နက်များစွာဆုံကလမ်းပေါ်ကိုထွက်ပြေးသွားကြတယ်အဆောက်အုံအဝင်ဝမှာဆိုင်းပုတ်ကြောက်ပြားပြိုကြကကွင်းအပ်ကြီးမွားနေတယ်အဲ့ဒီဆိုင်းပုတ်ဒီကကျဲနှစ်လခိုင်းဟုရေးသားထားသောဆိုင်းပုတ်ပင်ဖြစ်တယ်အဆောက်အုံတွင်တိုက်ခိုက်တံတွေ၊အော်ဟစ်တံတွေ၊ပရိဘောဂပစ္စည်းတွေလဲကျပျက်စီးသွားတဲ့အတံတွေစုညံစွာထွက်ပေါ်လို့နေတယ်။ထို့ချိန်မှာပင်မြင်းခွာတံတွေစုညံစွာထွက်ပေါ်လာပြီးမြင်းစီသမားတစုအဆောက်အုံရှိကိုဒုံဆိုင်ရောက်ရှိလာကြတယ်။မြင်းစီသမားအုပ်စုကိုခေါင်းဆောင်လာသူကကျေလာဂိုင်းချုပ်ဟူဟန်ဖြစ်လျော်တယ်။အဆောက်အုံရှိကိုရောက်တော့ဟူဟန်မြင်းပေါ်မှာဆင်းလိုက်တယ်။သူတို့ရောက်လာကြတော့လေအဆောက်အုံအတွင်းမှာပြေးထွက်လာသူတွေကအေးမဆိုင်ကြပဲထွက်ပြေးလို့နေတယ်။ဆူရှာတဲ့အော်ရဲတံတွေထွက်ပေါ်လာပြန်တယ်။အဖြူရောင်ဝစ်ဆင်ထားကြတဲ့ကျေလာဂိုင်းသား၃ယောက်လွင့်ဆင်သွားကြပြန်တယ်။တချို့ကအဆောက်အုံအပြင်ဘက်ကိုသူ့ထက်ကအလူအယက်တိုးဝိထွက်ပြေးနေကြတယ်။အမတ်နဲ့ဌာနခွဲမှာကျေလာဂိုင်းသား၃ယောက်ခန့်ရှိတယ်။ရောက်ရှိလာတဲ့ရန်သူမှာတယောက်တည်းဖြစ်တော်လဲကျေလာဂိုင်းသားတွေကဖယူဖျဲဖြစ်နေကြချေပြီပူအန်းနဲ့ပူရှောင်းတို့ကထွက်ပြေးလာတဲ့ဂိုင်းသားတွေကိုတွန်းဖက်ရင်းအတွင်းဘက်ကိုဝင်သွားကြလေတယ်သူတို့ဟာဆိုရင်ဟူဟန်အမိန်မပေးခင်ကပြီးရန်သူနဲ့ရန်ဆိုင်လူစိတ်တွေပေါ်ပေါက်နေတယ်ကျေလာဂိုင်းကိုရန်ဆလာတဲ့ရန်သူကိုဆုံးမအပြစ်ပေးရန်လဲစိတ်အားထက်သန်နေကြတယ်သူတို့နှစ်ယောက်အတွဲဘက်ကိုရောက်ရှိသွားကြတော့အဖြူရောင်ဝစ်ဆင်ထားသူ၅ယောက်နဲ့ရွှေဝါရောင်ဝစ်ဆင်ထားသူ၁ယောက်တို့ကဖြင်ချမ်းအင်းကြီးဝစ်ဆင်ထားသည့်လူငယ်၁ယောက်ကိုဝိုင်းရန်တိုက်ခိုက်နေကြသည်ကိုတွေ့မြင်လာရတယ်။အဖြူရောင်ဝစ်ဆင်ထားသူ20ကျော်ကလက်နက်ကိုစီဆွဲကင်ရင်းနဘေးမှာဝိုင်းရန်ကညာတန်ပေးနေကြတယ်။ရွှေဝါရောင်ဝစ်ဆင်ထားသူမှာအမတ်နဲ့ဌာနခွဲမှုကြောက်စုပင်ဖြစ်တယ်။ကြောက်စုကဓားပြားကြီးတစ်လက်ကိုကင်ဆောင်ကရန်သူကိုရွရွချုံချုံခုခံတိုက်ခိုက်နေတယ်။ကြောက်စုရဲ့ဝဲဘက်ပခုံးမှာဆိုရင်လေသွေးချင်းချင်းနေရဲနေရဒဏ်ရာရထားကြောင်းသိနိုင်ပေတယ်။ပူရှောင်းကအလုံးနောက်ဆုံးလိုက်တယ်ဆန်းအတန်ဝါကြီးဖြင့်အော်ပြောလိုက်တယ်။သူ့ရဲ့စကားတန်ဟိန်ရီထွက်ပေါ်လာတယ်။ဌာနမှုကြောက်စုအပါဝင်အဖြူရောင်ဝစ်ဆင်ထားသူတွေချက်ချင်းနောက်ကိုဆုတ်သွားကြတယ်။ဟင်ဆရာပူရှောင်းနဲ့ပူအမ်းမလား
တော်ပဲပြုဟောဟိုမှာရန်သူတယောက်ထဲလာပြီးနှောက်ယှက်နေလို့ဗျာထုံဝါလာပြောပြလို့ကျောက်တို့အကြောင်းဆောင်သိပြီပါပြီကဲခင်ဗျနောက်ဆုံးလိုက်ပါကျောက်သူ့ကိုဆုံးမလိုက်မယ်ပူရှောင်ကဆိုရင်လူငယ်ကလေးနဲ့ရင်ဆိုင်ပြီးတော့ကျောက်နာမည်ပူရှောင်လို့ခေါ်တယ်ကျယ်လာခိုင်းကျောက်ရဲ့ကိုရန်တော်ပဲကဲမင်းနာမည်ဘယ်သူလဲဆိုတာပြောနာမည်မသိပဲလူငယ်တယောက်ကိုကျောက်မတတ်ချင်ဘူးကျောက်ကိုအနိုင်ရရင်တော့နာမည်ပြောပြပါမယ်ဗျာကျောက်ကိုနိုင်အောင်မတိုက်နိုင်ပေမဲ့တော့ကျောက်နာမည်မပြောပြရစေနဲ့မင်းအောင်တော်တော်ကြီးကျယ်ပါလားကောင်းပြီလေကျောက်ကမင်းကိုနိုင်အောင်တိုက်ပြမယ်တတိသာထားပြီတော့စကားဆောင်တာနဲ့ရုပ်ချင်းရှေ့ကိုခုံတို့ကတိုက်ခိုက်လိုက်လို့တယ်သူ့ရဲ့လက်ထဲမှာဒါသည်မွေဟောက်တကောင်ပမာလူငယ်ကလေးရဲ့ရှင်ဝါကိုတိုးဝင်တော်တယ်လူငယ်ကလေးကဆိုရင်ရုပ်ချင်းခန္ဓာကိုယ်တပတ်လှည့်ကရှေ့ကိုတိုးလာတယ်ပူရှောင်ရဲ့ဓာတ်ဆိုရင်လူငယ်ကလေးရဲ့ဂျိုင်းချအောင်မှာဖြက်ကလေထဲကိုထိုးမိချိန်မှာလူငယ်ကလေးပူရှောင်နဲ့ရှင်ချင်းအမြမျက်နှာချင်းဆိုင်နီးကပ်စွာရောက်ရှိလာပြီးသူ့ရဲ့လက်ထဲမှာဒါသည်ပူရှောင်ရဲ့လက်ပင်ကိုချိန်ရွယ်ထားပြီးဖြစ်သွားလေတယ်ပူရှောင်ညနာပြတ်သွားတယ်။တိုင်းခွက်တခွက်ထဲနဲ့ရှုံးနေသွားပြီလေဖြစ်တယ်။ပူရှောင်ရဲ့နှစ်ဖူးပေါ်မှာချွေးတွေစီးကြလာတယ်။အခုလိုရှုံးနေသွားရမည်ကိုသူလုံးဝမယုံကြည်နိုင်ခဲ့ပါချေ။ခင်ဗျရှုံးသွားပြီ။ခင်ဗျထွက်သွားရင်ကောင်းမယ်။ကျယ်လာခိုင်းကတခါလေးထွက်သွားလိုက်ပြီးတော့ပူရှောင်ရဲ့ရင်ထဲတင်းကျပ်လာတယ်။လူငယ်ကလေးကဆိုရင်အနိုင်ရတော့လေသူ့ကိုအသက်ချမ်းသာခွင့်ပေးလိုက်ပြီးမဟုတ်ပါလား။မင်းကကျဲလာကိုင်းကိုဘာကြောင်လာပြီးရန်ရှာတာလဲမင်းမှာအကြောင်းတစ်ခုခုတော့ရှိနေရမယ်ကျုပ်ပြောတာမှန်တယ်မဟုတ်လားမှန်တယ်ဘာကြောင်လဲပြောပါကျုပ်မပြောနိုင်ဘူးဘာဖြစ်လို့လဲဂိုင်းကျုပ်ဝူဟန်နဲ့တွေ့မှပြောနိုင်မယ်ဗျမင်းကဂိုင်းကျုပ်ကြီးဝူဟန်နဲ့ဖြည့်ရှင်းစရာရှိနေတယ်ပေါ့ဟုတ်တယ်ကောင်းပြီဂိုင်းကျုပ်ကြီးဝူဟန်အပြင်ဘက်မှာရှိနေတယ်မင်းတို့ကိုတွားတွေ့ပြီးတော့ဖြည့်ရှင်းပြီတော့ကောင်းပြီလေကျုပ်တို့ကိုတွားတွေ့ရမှာပေါ့လေဟွေရန်တိုက်ခတ်လာတယ်တော်တော်တွေကိုဖြတ်တန်းကတိုက်ခတ်လာတဲ့အေးများတဲ့လေပြာဆိုရင်မြို့ကြီးပြကြီးတို့ရောက်ရင်အေးများလက်ဆက်မှုပြောက်ွယ်ကပူလောင်၆တွေ့နေပြီဖြစ်တယ်။ဟူဟန်နဲ့ထုံဝါတို့အမလုံးမရှက်ရက်နေကြတယ်။လူငယ်ကလေးထွက်လာသည်ကိုတွေ့ရတော့ထုံဝါရဲ့မျက်နှာပြတ်သွားတယ်။နောက်ကိုမသိမသာခြေလှမ်းဆုပ်လိုက်မိတယ်။ဟူဟန်ကအဆောက်အုံတွေမှထွက်လာတဲ့လူငယ်ကလေးကိုမျက်တောင်မခံစိုက်ကြည့်နေတယ်။ပူရှောင်တို့မှာရန်သူကိုအေးနှိမ့်ခဲ့ပြီးဖြစ်ကြောင်းကောင်းစွာနားလေသဘောပေါက်ထားတယ်။သူ့ရဲ့ရှင်နဲ့လေးလံနေတယ်။ပူရှောင်နဲ့ပူအန်းရဲ့တိုင်းပညာမခေကြောင်းသိပါတယ်။ယခုပင်လေရှုံးနေလာခဲ့သည်ဆိုလျင်တော့ဟူဟန်တွေးတောစဉ်းစားနေစမှာပင်လူငယ်ကလေးတယောက်အဆောင်အတွင်မှထွက်လာသည်ကိုတွေ့မြင်လာရခြင်းဖြစ်ပေတယ်။လူငယ်ကလေးကသူ့ရဲ့ရှိကိုရောက်ရှိလာပြီးသူ့ကိုစိုက်ကြည့်ရင်ခင်ဗျားကျဲလာခိုင်းကျော်ဟူဟန်မဟုတ်လား။မင်းကကောကျောက်ကရှောင်မူရှောင်မူဟုတ်လားမင်းနာမည်ကျောက်တခါမှမကြားဘူးပါလားကျောက်နာမည်မကြားဘူးပြီမဲ့ရှောင်လန်းဆိုတဲ့နာမည်တော့ခင်ဗျကြားဘူးမှာပေါ့ဗျာဘာရှောင်လန်းဟုတ်လားဟုတ်တယ်သွေးဝိညာဉ်ရှောင်လန်းဟုတ်လားမင်းကသူနဲ့ဘယ်လိုပတ်သက်နေသလဲသူကကျောက်ရဲ့မိခင်ပဲအဲလိုပြောလိုက်တော့ဟူဟန်မျက်စိမျက်နှာပြတ်သွားတယ်လူငယ်ကလေးတီကဝမ်းရှာနဲ့လမ်းခွဲကထွက်လာခဲ့သောရှောင်မူဖြစ်ပေတယ်။ဟူဟန်ကရှောင်မူကိုစိုက်ကြည့်ရင်အံကျိတ်လိုက်တယ်။လက်ဆက်သက်တော့မင်းဟာသွေးဝိညာဉ်ရှောင်လန်းရဲ့သားကိုကောင်းပြီမင်းဘာကြောင့်ကျုပ်စီလာရဲဆိုတာကျုပ်သဘောပေါက်ပြီမင်းလဲမင်းအမေနောက်ကိုလိုက်ရမှာပေါ့ကွာ။ဟူဟန်သဘောကျစွာရှီမောလိုက်တယ်။ပြီးတော့တိုက်ခိုက်ဖို့အသင့်ပြင်လိုက်တယ်။ရှောင်မူကဟူဟန်ကိုမျက်တောင်မခတ်စိုက်ကြည့်နေတယ်။သူ့ရဲ့အကြည့်မှာမုံတီနာကြည့်ချင်းရန်လိုချင်းစတဲ့အရရောင်တွေရောရှပါဝင်နေတယ်။ခင်မကျုပ်မိခင်ကိုရဲဆက်ဆက်လှုပ်ကြံတက်ပြက်ခဲ့တယ်။ဒါကြောင့်ကျုပ်ကခင်မကိုဆုံးမရလိမ့်မယ်။ကဲတတိသာထားပြီတော့။ဟူဟန်ကနောက်မဆုတ်ပါချင်းဓာတ်တလက်ကိုဆွဲကင်ကအန်ကျဲရင်ပြန်လဲတိုက်ခိုက်လိုက်လေတယ်။အဆောက်အုံရှိမြေကွက်လမ်းမှာသူတို့နှစ်ယောက်ရဲ့အရှင်ပြိုင်တိုက်ပွဲဟာဆိုရင်ပြင်းထန်စွာပေါ်ပေါက်လာလေတော့တယ်။ကျောက်စုနဲ့ပူအန်တို့အဆောက်အုံတွေမှထွက်လာကြတယ်။သူတို့ဟာဆိုရင်တိုက်ပွဲကိုလှမ်းပြီးကြည့်ရင်ပူအန်ကကျောက်စုဘက်ကိုလှည့်ကောင်။ကျောက်စုခင်မလူတွေအတွက်စားဝတ်နေအဆင်ပြေအောင်ဆောင်ရွက်ပေးလိုက်ပါ။သူတို့ကျဲလာခိုင်းကိုစုံခါပြီးတွားကြပါစေတော့။ဂိုင်းကျုပ်ကြီးကရန်သူနဲ့ရင်ဆိုင်နေပြီဗျ။ဂိုင်းကျုပ်ကြီးကကျောက်တို့အကြောင်းကိုကောင်းကောင်းသိပါတယ်။သူကကျောက်တို့ကိုခွင့်လွှတ်မှာပါ။ကဲကျောက်တို့သွားပြီပြို့။စကားစောင်းတာနဲ့ခက်တွက်တွက်ကလေးလှမ်းထွက်သွားတယ်။ကျောက်စုအန်ကိုကြိတ်လိုက်ပြီ။ဂိုင်းကျုပ်ကြီးကခမည်းကိုတေးတန်းအပြစ်ပေးအောင်ကျုပ်အစီရင်ခံမဲဗျပူအန်းကလုံးဝလှဲ့မကြည့်တော့ပဲထွက်သွားပြီလေဖြစ်တယ်ကျောက်စုကဟူဟန်အနိုင်ရပါစေဟုဆုတောင်းနေမိတော့တယ်
ဟူဝါရဲ့မျက်နှာခက်ထန်နေတယ်။သူ့ရဲ့ဆောင်းထားဖြစ်တဲ့ရွှေရိုးကုထားတဲ့ထားကိုတင်းကျပ်စွာဆုပ်ကိုင်ရင်းရှောင်မှုကိုပြင်းပြင်းထန်ထန်တိုက်ခိုက်နေတယ်။နှစ်ပေါင်းများစွာတိုင်းလောကမှာကျင်းလည်ကြဆားခဲ့ပြီးတိုက်ပွဲများစွာဆင်နွှဲခဲ့သောအတွေ့အကြုံရင်သည့်တိုင်းသမားကြီးတယောက်ဖြစ်သည့်အာရုံစွာသူ့ရဲ့တိုက်ခိုက်မှုကကြောက်ခမန်းလိလိပြင်းထန်နေပြီးတော့တယ်။ရှောင်မူဟာဆိုရင်ဟူဟန်ရဲ့ပြင်းထန်တဲ့တိုက်ခွက်တွေကိုရင်ဆိုင်နေရတော့လေကြောင်ရုံထိတ်လန့်မှုမရှိပဲဓာခွက်တွေကိုဖောက်ထုတ်ကတခွက်ချင်းခြေဖြတ်တိုက်ခိုက်နေတော့တယ်ဟူဟန်ကိုတိုင်ကလည်းရှောင်မူရဲ့တိုက်ခွက်တွေကြောင့်ရင်ထဲမှာလေးလံလာတော့တယ်ဒီကောင်လေးရဲ့တိုင်းပညာမခေပါလားသွေးဝိညာဉ်ရှောင်လန်းဟာလေအင်မတန်ကြောက်စရာကောင်းတဲ့အမျိုးသမီးတစ်ယောက်ပဲသူ့ကြောင့်တိုင်းလောကတစ်ခုလုံးဖျော်ဖျက်ဖြစ်ခဲ့ရတယ်အခုသူ့ရဲ့သားပေါ်ထွက်လာပြန်ပြီဒီကောင်လေးကိုအနိုင်တိုက်ခိုက်မှဖြစ်မယ်သူ့ကိုမနိုင်ရင်တိုင်းလောကကိုမှွေနှောက်ပျက်စီးအောင်မှသိကြတယ်အဲလိုတွေးမိတဲ့နဲ့ပို၍ပြင်းထန်စွာတိုက်ခိုက်လိုက်လေတယ်သူတက်မြောက်ထားတဲ့ဓာပညာကိုအပြည့်ဝဖော်ထုတ်တိုက်ခိုက်လိုက်ခြင်းပင်ဖြစ်တယ်အဲလိုတိုက်ခိုက်နေရမှာလှစ်ခနဲ့လှစ်ခနဲ့ပျောက်ပျောက်သွားခြင်းကြောင့်ထိတ်လန့်သွားတယ်ရှောင်မှုကတိုက်ခိုက်ရင်ခြေလက်တွေလင်းမြန်စွာလှုပ်ရှားကဟူဟန်ရဲ့တိုက်ခိုက်မှုကိုရှောင်တန်းလိုက်တယ်တစ်ဆက်တည်းမှာပင်ဓာဖြစ်ပြန်လေတိုက်ခတ်လိုက်တယ်တိုက်ခတ်ရင်တိုက်ခတ်ရင်သူတို့နှစ်ယောက်လူချင်းခွဲမရအောင်ပူးကပ်သွားတယ်လူရိတ်တွေပူးကပ်သွားပြီးတခဏကြာမှတော့ဆူးရှားတဲ့အော်ဟစ်တန်တစ်ချက်ထွက်ပေါ်လာတယ်လူရိတ်တွေကွဲကဟူဟန်နဲ့ရှောင်မှုတို့အနောက်ကိုဖြိုင်တူဆုတ်လိုက်ကြတယ်ရှောင်မှုကဓားကိုတင်းကျပ်စွာဆက်ကင်ပြီးဟူဟန်ကိုစိုက်ကြည့်လိုက်တယ်ဟူဟန်ရဲ့လက်ထဲမှာဓားမရှိတော့ချင်းဓားကင်ခဲ့တော့လက်တည်းလည်းမရှိတော့ပဲမရှိမလားရှုံးနေသွားခဲ့ချီပြီးရှောင်မူနဲ့ဟူဟန်တို့မျက်နှာချင်းဆိုင်ယက်နေကြတယ်။ရှောင်မူကခင်ဗျာရှုံးသွားပြီ။မင်းကြုတ်ကိုအနိုင်ရလို့ခြေနဲ့နှစ်သိမ့်နေမယ်ဆိုရင်အမားကြီးမှားသွားလိမ့်မယ်။မင်းလိုလူမျိုးကိုတိုင်းတော်ကတစ်ခုလုံးကလက်ခံကြမှာမဟုတ်ဘူး။သူများလက်ခံတာလက်မခံတာကြုတ်အရေးမဆိုင်ဘူး။ကြုတ်သိတာကကြုတ်မေရှောင်လန်းရဲ့ဘဝပျက်စီးအောင်လုပ်ခဲ့တဲ့လူတွေကိုစုံမဖို့ပဲဗျ။စိတ်ချမင်းဟာအဖြူရောင်တိုင်းသမားအလုံးနဲ့ရင်ဆိုင်ရမှာပဲ။မင်းလည်းမင်းမေရှောင်လန်းရဲ့နောက်ကိုလိုက်သွားရမှာပဲ။ကျောက်ကခမရောက်မတက်ပဲချမ်းသာပြလိုက်တာပဲကံကောင်းလာပြီမှတ်ပါကျောက်မီအတွက်ခမရတို့ကိုရင်ဆိုင်ဖို့စိတ်ကူးထားပြီမယ်မှတ်သားလောက်အောင်တော့ဆုံးမဖို့ပဲရည်ရွယ်တယ်ကဲကျောက်သွားမယ်နောက်တစ်ခါဆိုရင်ကျောက်သေးမခံဘူးလူတယောက်ဟာနှစ်ခါကံမကောင်းနိုင်ဘူးဆိုတာမှတ်ထားပါသူ့ရဲ့စကားဆုံးတာနဲ့သူ့ရဲ့စကားဆုံးတာနဲ့ခြာကနေလက်ကထွက်ခွာသွားလေရောတယ်ဟူဟန်အန်ကိုတင်းတင်းကြိုက်ထားတယ်ရှောင်မူးကိုတိုက်ခိုက်လို့တော့လေဒါမရှိချင်းဓာကိုက်နေကြလက်တစ်ဖက်လဲရှောင်မူးရဲ့လက်ချက်ကြောင့်ဆုံရှုံသွားပြီလေဖြစ်တယ်။ရှောင်မူးကကြော်ခိုင်းထွက်သွားပြီဖြစ်တယ်။ဟူဟန်ကရှောင်မူးရဲ့နောက်ကြောကိုငေးကြည့်နေမိတယ်။ထို့စဉ်ခြေတံတွေထွက်ပေါ်လာပြီးသူ့ရဲ့နှစ်ပေကိုလူတယောက်ရောက်ရှိလာတယ်။သူလှည့်ကြည့်လိုက်တဲ့အခါမှာကြောက်စုဖြစ်နေရကိုတွေ့လိုက်ရတယ်။ကြောက်စုကသူ့ကိုဥညွတ်အယုသေးပြလိုက်တယ်။ကြောက်စုကြောက်တော့ရှုံသွားပြီ။ကျောက်စုဘာမျှပြန်မပြောနိုင်ချေသူ့ရဲ့ရှင်နဲ့ခံမြင်းနေပြီးမြန်ဝန်းအဆုံ၌မျက်ရည်တွေရေဝဲနေတယ်။ဟူဟန်ကကျုပ်ဘဝတက်တာမှာပထမဦးဆုံးအချိန်မရှုမလားရှုံးသွားတာပဲ။ကျုပ်ရဲ့လက်တစ်ဖက်ဆုံးရှုံးသွားပြီးဒါမကင်နိုင်တော့ဘူး။ကျယ်လာခိုင်းကိုလည်းဘယ်လိုမှဆက်ပြီးတော့ဥမဆောင်နိုင်တော့ဘူး။ဒါကြောင့်လဲဒီကနေ့ကစပြီးတော့ကျယ်လာခိုင်းကိုဖျက်သိမ်းလိုက်တော့မယ်။မင်းတို့သွားလို့ရသွားနိုင်ကြပြီ။ရှောင်မူးကိုအနိုင်ရတဲ့ဒီနေ့ကျုပ်ကကျယ်လာခိုင်းကိုပြန်ပြီးတော့ထီထောင်မယ်။အဲ့ဒီချိန်ကျရင်မင်းတို့ကျောက်စုကိုပြန်လာခဲ့ကြဖို့မမေ့ပါနဲ့ဟုတ်ပြီလားကျောက်စုမှာဝမ်းနဲ့ကြေကွဲနေရဟူဟန်ဆက်ပြောလိုက်တဲ့စကားတွေကိုမကြတော့ချင်းသူ့ရဲ့ရွှေနဲ့မှာရှောင်မူးကိုတုတ်တင်ပြဖို့ခိုင်မာစွာတန်ဓိဋ္ဌံချထားလိုက်ရတယ်အရက်ဆိုင်ကလေးရဲ့တကောင်ဟာလာဟင်းလင်းဖွင့်ထားတယ်အရက်ဆိုင်ထဲမှာအရက်တောက်နေသူတယောက်များမရှိပါချင်းဆိုင်ရှင်ကပဝင်းချင်းကိုအရေးမဆိုင်ပဲငိုင်မီးနေစင်မှာပြီခြေတံတွေထွက်ပေါ်လာတာကိုကြားလိုက်ရတယ်။အရက်ဆိုင်တဲ့ကိုခြေလမ်းပြင်ပြင်းနဲ့ကလူနေရဝင်ရောက်လာတယ်။အရက်ဆိုင်တဲ့ကိုရောက်လာတဲ့နဲ့တယောက်ကစပွဲကိုလှဝဖြစ်ဖျန်းကနေမြေအောင်ပုတ်ပြီးဟဲ့အရက်တအိုးမြန်မြန်ယူလာခဲ့ပြီစမ်း။ဧည့်သည်တွေရောက်နေကြတာကိုဗာမြသုံးဆောင်ကြမလဲပြောပါဗျာ။အရက်တအိုးမြန်မြန်ယူလာခဲ့ပြီးရင်အသားဟင်းတစ်ပွဲယူလာခဲ့။ကောင်းပါပြီဗျာ။ရောက်လာသူနှစ်ယောက်ဟာဆိုရင်အရန်နဲ့စားတောက်ဖွေရတွေကိုစားတောက်လိုက်ကြတယ်။ဆိုင်ထဲကိုဝင်ကစားတောက်ရင်အမောအပန်ပြေးသွားကြရင်ရှိတယ်။တယောက်ကကျုပ်တို့ခီးဝေးကအပြင်းလာခဲ့ကြတာမိကောင်းပါရဲ့ဗျာ။မိပါတယ်ဗျာ။နောက်နေ့ရက်ကြပြီးမှအိတ်ခံဝယ်ဆက်မှာမဟုတ်လား။ကျုပ်တို့အနားမယူပဲခီးဆက်သွားကြရင်အိတ်ခံဝယ်ကျင်းပါမယ်မနဲ့ရောက်မှာပါ။
เจ้าตัวบ่ตัวใหญ่เจสุรีชินี่เด็ดเปล่าเจ้าตัวตัวเปลี่ยวคาร์บอนมาเปลี่ยวจ้าวสวยยังอยากจ้าตัวมาบ่เจ้าเปลี่ยวทำเข้าผู้ละแม่น้าบ่เปล่าตัววิญญาณเสียงแรงจังเจ้าตัวทุกข์ยากในใจมาตัววิญญาณเปลี่ยวกุญแจเกลือบ่โน้มอยนะเจ้าตัวอายุสุดตัวละจ้าไปเบ้จ้าแบงค์เขียวไปเสียเจ้าตัวใหญ่แต่ตะเก็งเจสุเชนสุดละมาม้าไปบุบบ่เปล่าตัวอัตตงาเสือตัวเป็นสีเดียดแต่งโลกากะน่าอยู่รอไม่สุดหรอกใช่ไหมครับพี่มีเดียพี่อภิวังแต่งหน้ามาเรื่อยด้วยอายุตัวละบ่ตุ๊ชินี่อันไหนอย่างตั้งแล้วก็ตาริเขามาทางยิ่งจะบุ๋มเข้าละจ้าบ่อภิวังตั้งแต่มาเรื่อยสู้สู้ซีซีนี่นี่ยูยูชินี่เดี๋ยวมีการลาไปแล้วลูซูเดี๋ยวมีเขามาทางยิ่งจะบุ๋มบ่เปล่าเจ้าตัวอ้าวมาเก่าตัวไปเก่าตัวแกยังไม่หัวเดียวชินี่เข้าละแกอาจารย์ชินี่ต้องเข้าใจจ้าสาเสียชินี่สาไรจ้าสู้ตัวเนี่ยสาตาวพยายามกูแค่ตัวตัวสาตาวจ้าเลยทุ่งอภิเษกมาเชิดหนุ่ยทับบอลอะไรกูจ้าเลยยาเลยไม่ใช่ไม่น่ามาเป็นเฮียสายในกูลูเดียวแล้ววันอะไรทูลูมาเจลาไกมาเอ็มแมนเนธานาเควมูเจ้าสูเป็นพี่เด้งเจ้าสูตู้แท้เองเฮียสายในกูยาวชิเนตูลูแดนที่เนี่ยกูตัดแฉหัวจีไลเด้งปีรอลูเนียสบวยตลอดมาวันยาวทันชาไลเด้งสายเชงไงมีเนี่ยมาเมียหลังกูพูดกับเจ้าสูกูด้วยรอเอเดียวนี่พี่นางกูแกไม่สวยบางอย่างลูชิดเลยเปล่าแบบยาอยากจะอุ่นเนี่ยซาต้าเสียอยู่ลาบีแบบยาก้ามาบีเจ้าสู้ว่าสวยซาต้าพยายามกูเล็บยาในเป็นมาดูไปอยากกูตาจวนจวนตาหนีเองแต่ขณะจะมาโรลูดันจีนี่เอาอันเนี่ยที่ยากะไม่ได้ยากะเจ้าสู้แทนตัวบีไม่สวยอ่ะเจลาใครอ่ะท่านาเกวมูเจ้าสู้ไม่เอาลาบีอ่ะเข้าไปเลยไม่สวยก้าก็ประตูเลยบีอ่ะฮะเจลาใครอ่ะไม่สวยกูไอ้กูจีลาบีเจ้าดูไทยไหมเนาะเธอลูกาลูแดนจีกูแล้งก่อนไล่ตีเพียงเจ้าสุเน่จะสะเปรย์เดไทยควงดาวไล่เดไทยมาพี่ไทยมาท่าแท้ไม่สวยด้วยประตูเบี้ยวสุดละตีกูไม่ใช่บุลาเจ้าตัวกูตั้งโลกาตาลูกาลูแดนจีนี่น้องลูกขอจ้าเลยพี่เจ้าก้ารอเก้าทองตัวก้ารอเจ้ากูเก้าอยู่มาเจ้าสุแล้วนับพักกูสาวก้าอุ่นอยู่ยังและสัตว์ตัวไม่สวยด้วยลูแดนจีน้องกูดูยาเราวันตาวาเลยพี่ถ้าเธอไม่สวยเจ้าตัวแต่เด็กที่ขู่จะทำอะไรเข้ามาเหอะไม่กลัวผิวบาดแผลพามีอะไรผิวอ๋อเจลากันกูผิวตั้งหลายปีแล้วตั้งแล้วก็มาแต่เด็กหนุ่มทับปนนี่เลยเอ็งอ่ะไม่ไปลาผิวเอ็งจะก้าวจ้ารอเจ้าสูงยันหน้าผิวตัวเลยโชคดีเอพี่มาปีไหนดีไปเอ๊ะทุกข์ใครกูเงยตาไหลเด้งเอ๊ะตาปีมาเจ้าสูงแต่เพียงชาก้าไม่สวยดูจะทำอะไรแต่เด็กแม่มาเลยผิวเจลากันกูกันเจ้าหูหายเอ็งไม่เนี่ยผิวตั้งหลายปีเจลากันอ่ะအမျာ းအကျိုးဆောင်ရွက်နေတဲ့အဖွဲ့အစည်းတစ်ခုဖြစ်တယ်ဆိုတာတိုင်းလောကတာတိုင်းသိကြပါလိမ့်ဗျာ။ဂိုင်းကျော်ဟူဟန်ကအသက်ထက်ဆုံးအများအကျိုးဆောင်ရွက်ဖို့ဆုံးဖြတ်ထားသူပါ။ဘာကြောင့်များကျေလာဂိုင်းကိုဖျက်သိမ်းလိုက်ရတာလဲဗျာ။သူဟာကျေလာဂိုင်းကိုဆက်ပြီးတော့ဦးဆောင်နိုင်စွဲမရှိတော့လို့ဖျက်သိမ်းလိုက်တာပဲ။ဗျာဘလို့သူကကျေလာဂိုင်းကိုဆက်ပြီးတော့ဦးဆောင်နိုင်စွဲမရှိတော့ဘူးဟုတ်လားဗျာ။ဟုတ်တယ်။ဘာကြောင့်များလဲဗျာ။သူကလူတယောက်ကိုရှောင်းနိုင်သွားပြီ။เอติลูเยเล็จจังเล็จจะแพ้ป่ะส่งช่องตัวลูบอบยาบยาตัวรู้ว่าสวยหูหันไม่ชิวมาละจะส่งตัวที่กูตุยอะไรเขาเพี้ยเต้ไม่ยานายอ๋อวันนี้จีกูไม่ติดลูดอตาทว่าเลยด้าจังอคุลูเป็นขี้พี่เนี่ยละแกจริงเป็นพี่ไปรอเองจ้าสู้แต่พี่กูช้ากันกันเจ้าหูหันก็ขี้เรื่องลูไม่เข้าป่าวบยาทับไปไหมเชียนตัวเจ้าเสียก่อนแต่เป็นอย่างตอนนี้ยามูส่งตัวยาละบ้านี่บ่าวไก่เจ้าจีหูหันกูดังอันไหนได้ไข่ไหนเนี่ยสุดยันตัวเขมามาเข้าบุประตูเบี้ยวสุดละตีนเปียบเปียบมาลาเปียช่างมือสุดเลยลุงเงกลิ้ดเดียวปะเปียลุงเงกลิ้ดเข้าละตู้เนี่ยไม่ก้าช่างมือเข้าละลุงเงกลิ้ดสุดไปไหมเทมตีเนี่ยเปียตู้ก้าไก่เจ้าหูหันกูตั้งกว่างากว่าด้วยอันไหนอยู่ตัวละตู้เนี่ยไม่ก้าตั้งรอก้ามามาจ่อจ้าไปไหมตู้ไม่ก้าจะเชิงก้าตั้งรอก้ากูมวยน่าทุกข์ไปตัวเลยตู้วิ่งเนี่ยช่างแล้วเปียดีลูกสวยช่างมือค่ะไปลูลูซ่ามือสุดละคิมแม่รู้น้าเลยแต่บ่บอกใจอย่าบอกตุ้ยตุ้ยวิ่งหนีช่างนั่นเองตาเข้าละเข้าเด้อคู่ตู่เบี้ยมาเลยตู่เบี้ยวตัวเลยสุดละจะมาตีบุญยาถ้าเป็นแม่ตัวตั้งโลกกูอันยูยูเด็กขาปีรอมาตีจ่าเลยเข้าเด้อตุ้ยวิ่งหนีช่างนั่นเองตาค่ะตู่มีเกียร์เชียร์กูเนี่ยมาบ่บยาไม่ผิดผู้เจ้าตัวรับไปจีนี่ลูกไม่ผิดผู้บยาช่างมือเองจ้าตั้งโลกคู่หลงตีตัวแต่เดี๋ยวพี่ไปรอต้องเต็มผิดผู้สั่งพี่ยามาไปရှောင်မွေးကိုစုံးမပြီဘူးကျောက်ကဂျာပန်ခေယာပိုင်ရှင်စီကိုတွားပြီးတော့အကူညီတောင်းမယ်လို့စဉ်းစားထားတယ်ဗျကျောက်စုအဲ့လိုပြောလိုက်တော့ကောက်ထုံနဲ့ကောက်ယုံတို့ဝမ်းတာအားရဖြစ်သွားကြတယ်
အတော်ပဲကျောက်တို့လည်းဂျာပန်ကီယာကိုသွားမလို့ဗျလမ်းကြုံတာပေါ့ဗျာအခုဂျာပန်ကီယာပိုင်ရှင်ကရွှေခွက်မှာလက်စေးပြီးတိုင်းလောကနှုတ်ထွက်တော့မယ်လေသူကမိတ်ဆွေတွေကိုဖိတ်ကြားထားတာပဲခင်ဗျကျန်လာခိုင်းရဲ့ခက်ခဲကိုတင်ပြလိုက်ရင်ဂျာပန်ရေကန်ပိုင်ရှင်ဟာတိုင်းလောကနှုတ်ထွက်ဖို့ကိစ္စပြန်ပြီးတော့စဉ်းစားကောင်းစဉ်းစားလိုက်မယ်ဗျဟုတ်တယ်ဒီကိစ္စကိုအမြန်ဆုံးသွားပြီးတော့တင်ပြတာကောင်းမယ်ဒါမှဂျာပန်ကီယာပိုင်ရှင်အတွက်စဉ်းစားဖို့ချိန်ရမှာပဲကျောက်စုလည်းစိတ်ဓာတ်တက်ကြွလာတယ်ဂျာပန်ကီယာပိုင်ရှင်ဟာဆိုရင်တိုင်းလောကမှာထင်ရှားကျော်ကြားသူတစ်ယောက်ဖြစ်ပေတယ်။တိုင်းလောကမှာလူအများကြီးညိုလေးစားခြင်းခံရပြီးအများအကျိုးရှည်တန်းတင်ဆောင်ရွက်သူလည်းဖြစ်တယ်။ကောင်းပြီ။မိတ်ဆွေတို့သဘောတူမယ်ဆိုရင်ကျုပ်ကမိတ်ဆွေတို့နဲ့အဖို့ပြုတ်ပြီးတော့လိုက်ပြစီဗျာ။ဟာအတူတူသွားကြတာပေါ့။ကျုပ်တို့တို့ရာတယောက်ခက်ခဲရှင်တယောက်ကူညီရမှာပဲမဟုတ်လား။ကောက်ထုံနဲ့ကောက်ယုံတို့ကပင်စားတော့ခကြာတဲ့ငွေကိုပေးချေလိုက်ကြတယ်။အဲဒီနောက်သူတို့သုံးယောက်ဟာဆိုရင်အရက်ဆိုင်ကလေးအတွင်မှခက်တုတ်တုတ်ကလေးထွက်သွားကြလို့တယ်။သူတို့ထွက်သွားသည်ကိုအရက်ဆိုင်ပိုင်ရှင်ကဆိုင်တကောင်းဝကိုရက်ကငေးချနေမိတယ်။အဝေးကိုရောက်သွားတော့မှတက်ပြင်းချကခင်များတို့သွားကြလို့လေဂျာပန်ကီယာပိုင်ရှင်ကဘာမှကူညီနိုင်မှာမဟုတ်ဘူး။သူကိုယ်တိုင်တောင်ကုကုကိုမကခွင်နိုင်တဲ့ဘဝရောက်နေပြီပဲ။ကြောက်စုခင်များနဲ့ကြုတ်ဖြစ်ကတူနေပါလား။တိုင်းလောကမှာထူးခြားတဲ့ဖြစ်ရပ်တွေပေါ်ပေါက်လာအောင်ပါပေါ့လေအဲ့လိုတကူတဲ့ရေရိုးလိုက်လို့တဲ့သူတို့ဟာဆိုရင်ဂျာပန်ကီယာကိုအရောက်သွားဖို့အမြန်ဆုံးခရီးနှင်သွားကြပြီမဟုတ်ပါလားဂျာပန်ကီယာဂျာပန်ကီယာဆိုရင်လွင်ပြင်ဒေသမှာနားခိုရာဖြစ်တဲ့စိမ့်လန်းစုပြည်တဲ့တောအုပ်တွင်မှာတည်ရှိတယ်တောအုပ်တွင်မှာဆိုရင်ရေကန်ကြီးတစ်ခုရှိပြီးရေကန်ကြီးကိုမျက်နှာပြုကဂျာပန်ကီယာတိစောက်ထားခြင်းပင်ဖြစ်တယ်။ကောက်ထုံ၊ကောက်ယုံနဲ့ကြောက်စုတို့ဂျာပန်ရေကန်ကိုဦးတည်ခဲ့ရာလန်ခီမှာအခြားသောခီးသွားတွေကိုတွေ့ရှိခဲ့ရတယ်။ထိုလူတွေသည်လည်းဂျာပန်ရေကန်ကိုဦးတည်သွားနေကြခြင်းပင်ဖြစ်တယ်။ဂျာပန်ရေကန်ပိုင်ရှင်ကရွှေဖလားမှာလက်စီကတိုင်းလောကမှာနှုတ်ထွက်ဖို့ဆုံးဖြတ်ခဲ့ပြီးမဟုတ်ပါလား။အဲ့ဒီနောက်မိတ်ဆွေတင်ကားတွေကိုဖိတ်ကြားကဧကံပွဲကျင်းပပေးခဲ့ခြင်းဖြစ်တယ်။မိတ်ဆွေတွေရှေ့မှာမှာရွှေဖလားမှာလက်စီကတိုင်းလောကမှာနှုတ်ထွက်ကြောင်းကြေညာမိလေဖြစ်တယ်။ဂျာပန်ကီယာတို့မြင်နေရပြီ။ကျွတ်တို့မြင်မြန်သွားရအောင်ပြု။ဂျာပန်ကီယာနေကိုရောက်သွားတော့ရုတ်တရက်တစ်ပင်တစ်ပင်ရဲ့နောက်ကွယ်မှာလူတယောက်လမ်းထွက်လာတာကိုတွေ့မြင်လိုက်ရတယ်။ထိုလူကမိတ်ဆွေတို့ခဏနေကြပါအောင်ဗျာ။ထိုလူရဲ့ဟန်တာမှုကြောင့်ကောက်ထောင်ကောက်ယုံနဲ့ကြောက်စုတို့ခြေလံရက်လိုက်ကြတယ်။သူတို့သုံးယောက်မှာဟန်တားလာသူကိုတွေ့တော့အံ့ဩသွားကြတယ်။ကောက်ထောင်မျက်မှောင်ချုပ်ကခင်ဗျားအရက်ဆိုင်ပိုင်ရှင်မဟုတ်လား။ဟုတ်ပါတယ်ဗျာ။ကျောက်ကအရက်ဆိုင်ပိုင်ရှင်မ။နေပါဦး။ခင်ဗျားဒီနေရာဘယ်လိုလုပ်ပြီးတော့ရောက်လာတာလဲဗျာ။မိတ်ဆွေတို့ကိုပြောဆက်စကားရှိလို့ပါဗျာ။ကျောက်တို့ကိုပြောဆက်စကားရှိတယ်ဟုတ်လား။ဟုတ်ပါတယ်။ဘာများပြောဆရာရှိလို့လဲ။ဂျာပန်ရေကန်ပိုင်ရှင်နဲ့ပတ်သက်လို့ပါ။ဗျာ။မိတ်ဆွေတို့ကျုပ်ရဲ့အရက်ဆိုင်ကလေးမှာပြောဆိုနေတဲ့စကားကြားလို့ကျုပ်လိုက်လာခဲ့တာပေါ့ဗျာခင်ဗျားတို့ကဂျာပန်ရေကန်ပိုင်ရှင်စီမှာအကူအညီတောင်းကြမယ်မဟုတ်လားကောက်ထုံတို့မှာအရက်ဆိုင်ပိုင်ရှင်ဟာဆိုရင်ခေသူမဟုတ်ကြောင်းတဖြည်းဖြည်းရိမ့်မိလာကြတယ်အရက်ဆိုင်ပိုင်ရှင်ကဆက်ပြောလိုက်တယ်ဂျာပန်ရေကန်ပိုင်ရှင်ဟာတိုင်းလောကမိတ်ဆွေတွေအခက်အခဲဒုက္ခကြုံတွေ့နေရတဲ့အခါဘယ်တော့မှလက်ပိုက်ကြည့်မနေခဲ့ပါဘူးဗျာဒါပေမဲ့အခုချိန်မှာတော့သူကဘလို့မှကူညီနိုင်မှာမဟုတ်ပါဘူးဗျာဗျာသူကဘလို့မှမကူညီနိုင်ဘူးဟုတ်လားဟုတ်ပါတယ်နေပါဦးဂျာပန်ကီယာပိုင်ရှင်ကမိတ်ဆွေတွေရဲ့အခက်အခဲကိုမကူညီနိုင်ဘူးဆိုတာခင်ဗျဘလို့လို့သိတယ်လဲဘာကြောင့်ပြောနိုင်တာလဲခင်ဗျဂျာပန်ကီယာနဲ့ဘလို့ပတ်သက်နေတယ်လဲဗျကျုပ်ကဂျာပန်ကီယာပိုင်ရှင်ရဲ့ကိုရန်တော့ပါဘာခင်ဗျဂျာပန်ကီယာပိုင်ရှင်ရဲ့ကိုရန်တော့ဟုတ်လားဒါဖြင့်ခင်ဗျအရက်ကျိုးလီဟုတ်ပေါ့ဟုတ်လားဟုတ်ပါတယ်ဗျသူတို့တောင်းရအောင်ဆိုရင်တယောက်ကိုတယောက်ကြည်လိုက်မိကြပြန်တယ်။ပြီးတော့သုံးယောက်သားအရက်ဆိုင်ပိုင်ရှင်ဘက်ကိုပြန်လိုက်ကြည်လိုက်တယ်။ကောက်ထောင်ကခင်ဗျားပြောတာတော့ဟုတ်ပါပြီ။ကျုပ်တို့ကဘယ်လိုလုပ်ပြီးတော့ယုံကြည်ရမှာလဲဗျာ။အရက်ဆိုင်ပိုင်ရှင်ခေါ်လီဟုတ်ကကျုပ်အမှန်တိုင်းပြောလို့ပေါ့ဗျာ။ကျုပ်တို့ကတော့မယုံနိုင်ဘူးဗျာ။တခုတော့ရှိတယ်။ဂျာပန်ကီယာပိုင်ရှင်ရဲ့ကိုရန်တော်လီဟုတ်ကတိုင်းပညာထူးချွန်တယ်လို့ကျုပ်ကြားသိရတယ်။ဒါကြောင့်ကျုပ်တို့စမ်းသပ်ကြည့်မယ်ဆိုရင်ကခင်ဗျားလက်ခံမလား။ခင်ဗျားတို့ကြိုက်တယ်လို့စမ်းသပ်ကြည့်နိုင်ပါလေဗျာ။ကောင်းပြီလေကျုပ်စမ်းကြည့်ချင်တယ်။ကဲကျုပ်ရဲ့တိုင်းခွက်သုံးခက်လောက်ကိုခံနိုင်ခင်ဗျားပြောတဲ့စကားကိုရှုံလိုက်မယ်။တတိတာထားပြီတော့။စကားဆုံးတာနဲ့လျှက်တစ်ပြက်တိုက်ခတ်လိုက်တယ်။လီဟုတ်မဲပြုံးပြုံးလိုက်ပြီးချက်ချင်းပင်လက်ဆန်ထုတ်ကပြန်လဲတိုက်ခတ်လိုက်တယ်။
သူတို့နှစ်ဦးရင်ဆိုင်မိတယ်နဲ့အတန်တချက်ထွက်ပေါ်လာတယ်။ကောက်ထုံမှာချက်ချင်းနှောက်ဆုပ်သွားတယ်။ကောက်ထုံရဲ့မျက်နှာမှာအံ့ဩတဲ့အရေးကြောင်တွေအထင်သာပေါ်လွင်နေတယ်။လီဟုတ်ကမယုံကြည်နိုင်စွာကြည့်ပြီးခင်ဗျာကျောက်ကဂျာပန်ကီယာပိုင်ရှင်ရဲ့ကိုရန်တော်ဆိုတာခင်ဗျာယုံကြည်ပြီလို့ထင်ပါတယ်။အဲ့ဒီချိန်ကျောက်စုကအရှိကိုလှမ်းထွက်လာပြီးနေပါအောင်ဂျာပန်ကီယာပိုင်ရှင်ကမိတ်ဆွေရဲ့အခက်အခဲကိုဘာကြောင့်များမကူညီနိုင်ရတာလဲဗျာကျေးဇူးပြုပြီးတော့ရှင်းပြပါလားကျောက်ရဲ့တခင်ဟာဘသူပဲဖြစ်ဖြစ်ဒုက္ခရောက်နေသူဆိုရင်ကူညီဖို့ဝင်မလေးပါဘူးဗျာအခုတော့ तू ဟာအကူအညီမပေးနိုင်တဲ့အခြေအနေရောက်နေလို့ပါဘာကြောင့်များလဲဗျာ तू ဟာသူ့ရဲ့စကားမစုံပြီးရုတ်တရက်စကားအတန်တစ်ခုလွင့်ပြန်လာတာကိုကြားလိုက်ရတယ်လီဟုတ်ဧည့်သည်တွေကိုခေါ်လာခဲ့ပါအတန်ရှင်ကိုမမြင်ရတော့လေစကားအတန်မှာကြည်လင်ပြတ်သားပြီးဩစာအာနာပြေဝတဲ့အတန်မျိုးပင်ဖြစ်တယ်။လီဟုတ်ရဲ့မျက်နှာမှာကြည်ညိုလေးစားသောအရေးအယံတွေပေါ်လွင်လာတယ်။ကောက်ထုံတို့ဘက်ကိုလှည့်ကောင်။ကဲမိတ်ဆွေတို့ကျောင်းနောက်ကိုလိုက်ခဲ့ကြပါဗျာ။သူတို့တုံးကဆိုရင်ရှီရှီဝေးဝေးစဉ်းစားမနေတော့ပဲနောက်မှလိုက်ပါသွားကြလေတော့တယ်။အနောက်ဘက်ဝင်းပေါက်မှာတဆင့်ဝင်သွားကြရာခြံဝင်းအတွင်ရှိအဆောက်အုံကြီးရဲ့အခန်းတစ်ခုအတွင်ကိုရောက်ရှိသွားကြတယ်။အခန်းအတွင်မှာအဖို့တရားကကျူဆိုနေတယ်။ကောက်ထုံတို့တုံးယောက်ဝင်ရောက်လာသည်ကိုတွေ့တော့အဖို့ကပြူပြူငငကျူဆိုလိုက်တယ်။ကဲထိုင်ကြပါအောင်ခွေ။သူတို့ဟာဆိုရင်ဂျာပန်ကီယာအတွင်ကိုရောက်ရှိနေကြပြီဖြစ်ကြောင်းနားလည်မိတယ်။လီဟုတ်မှာဂျာပန်ကီယာပိုင်ရှင်ရဲ့ကိုရန်တော်ဖြစ်ကြောင်းသိထားကြတော့လေအဖို့မိသူမိဝါဖြစ်မှန်းမသိကြသေးချေ။သူစဉ်လီဟုတ်ကအဖိုးအကူလက်နှစ်ဖက်ဆုပ်ကဥညူရင်တခင်ကြီးသူတို့ဟာတခင်ကြီးစီမှာအကူညီတောင်းဖို့ရည်ရွယ်ပြီးလာခဲ့ကြတဲ့သူတွေပါသူတို့ရဲ့အခက်ခဲသူရဲ့စကားမဆုံးမီအဖိုးအကလက်ကပြပြီးသူတို့ဘာကြောင့်ရောက်လာကြတယ်ဆိုတာကြောက်ရိပ်မိပါတယ်သူတို့မှာဘလို့အခက်ခဲရှိတယ်ဆိုတာကြောက်သိတယ်ဒါပေမဲ့ကြောက်ရင်ဆိုင်နေရတဲ့အခက်ခဲကိုတော့သူတို့ကိုပြောပြမှာဖြစ်မယ်တခင်ကြီးကြောက်နားလဲပါတယ်မင်းကြောက်ကိုမတားပါနဲ့တော့လီဟုတ်ပါဇက်ပိတ်ထားလိုက်တယ်။အဖိုးကကောက်ထုံတို့ကိုဝှေ့ကြည့်လိုက်ပြီးမင်းတို့ကကျောက်စီမှာလာပြီးအကူအညီတောင်းဖို့ကြံရွယ်ကြတယ်မဟုတ်လား။ကျောက်ကသူများအခက်အခဲကိုကူညီနေကြပါ။ဒါပေမဲ့အခုတော့ကျောက်ကိုယ်တိုင်အခက်အခဲဒုက္ခနဲ့ရင်ဆိုင်တွေ့နေရလို့မင်းတို့ကမကူညီနိုင်တာခွင့်လွှတ်စေချင်တယ်။ကောက်ထုံတို့ကြောင်အံ့အံ့ဖြစ်နေကြတယ်။တခဏကြာမှသတိဝင်လာကြပြီးထိုင်ရာမှထကအဖိုးကိုဂါရဝပြလိုက်ကြတယ်။သူတို့ရဲ့ရှေ့မှာအဖိုးအမဂျာပန်ကီယာပိုင်ရှင်ကိုတိုင်ဖြစ်နေသည်မဟုတ်ပါလားကျွန်တော်တို့အကူအညီတောင်းဖို့လာခဲ့ကြတာမှန်ပါတယ်ကီယာပိုင်ရှင်မှာအခက်ခဲရှိနေတယ်ဆိုရင်လေကူညီပြစီဘလို့အခက်ခဲများရှိနေတယ်ဆိုတော့အမေ့ရှိပါဗျာလီဟုတ်ပြောပြလို့မင်းတို့ရဲ့အခက်ခဲကိုကြောက်သိထားပြီးပါပြီကျဲလာဂိုင်းကျော်ဟူဟန်ဟာကျောက်ရဲ့မိတ်ဆွေတယောက်ပါပဲကျောက်သူ့ကိုကူညီချင်ပါတယ်ဒါပေမဲ့ကျောက်ကိုတိုင်ဒုက္ခရောက်နေတော့ကူညီဖို့မဖြစ်နိုင်တော့ဘူးပေါ့ကျောက်ရင်ဆိုင်နေရတဲ့အခက်ခဲကိုပြောပြရမယ်ဆိုရင်သွေးဝိညာဉ်ရှောင်းလန်းနဲ့ပတ်သက်နေရလို့ဆိုရမှာပဲ။ဂီယာပိုင်ရှင်ကြီးကိုယ်တိုင်ကလည်းသွေးဝိညာဉ်ရှောင်းလန်းနဲ့ပတ်သက်တဲ့ကိစ္စကြောင့်အခက်ခဲကြုံတွေ့နေရတယ်ဆိုတာအမှန်ပဲလားဗျာ။ဟုတ်တယ်။ဘလို့ပတ်သက်နေတယ်ဆိုတာမသိရဘူးလားခင်ဗျာ။ရှောင်းစုအဲ့လိုပြောလိုက်တော့အဖိုးကပြုံးကကျောက်ကလည်းပြောပြချင်းလို့မင်းတို့ကိုတမင်ခေါ်ခိုင်းလိုက်တာပေါ့။ကဲမင်းတို့တတိကျကျနားထောင်ကြပါ။ပြီးရင်ကျောက်ပြောပြတဲ့စကားတွေမပေါက်ကြအောင်လို့ထိန်းသိမ်းထားကြပါ။မင်းတို့ဟာကတိသစ္စာတီကြီးရဲ့လူတွေဆိုတာကြောက်ရွံ့ကြည့်ပါတယ်။စိတ်ချပါခင်ဗျာ။ဂီယာရှင်ကြီးရဲ့လှုပ်ဝက်ကိစ္စဘယ်သူမှမသိစေရဘူးလို့ကတိပြုပါတယ်။ကြောက်တို့အသက်နဲ့ထပ်တူလုံးချောင်းစောင့်ထိန်ပါမယ်။အဖိုးတပြင်းချလိုက်တယ်။အဲ့ဒီနောက်လှုပ်ဝက်စကားတစ်ခုကိုရှင်းလင်းပြောလိုက်တယ်။ကောက်ထုံကောက်ယုံနဲ့ကြောက်စုတို့ကငြိမ်သက်စွာနားထောင်နေကြတော့တယ်။နေဦးနီမှာအရှိတ်ဘက်မှထွက်ပေါ်လာပြီလေဖြစ်တယ်။နေရောင်ကြီးထွက်ပေါ်လာသည်နှင့်ဝင်းကျင်တစ်ခုလုံးတာယာလှပလာသည်ဟုဆိုနိုင်ပေတယ်။ဝေးမှာဖုန်ကပတင်းပေါက်မှာတစ်စိမ့်ဂျာပန်ရေကန်ကိုငေးမြော်ကြည့်လိုက်တယ်။ဂျာညိုနဲ့ရှူရှရင်သူ့ရဲ့တစ်ခုလုံးလန်းလန်းဆန်းဆန်းဖြစ်လာတယ်။အသက်ရွယ်ကြီးရင်လာပြီဖြစ်တော်လေလူငယ်လူရွယ်တယောက်နေမချတန်မာဖြစ်လာနေသည်မှာဂျာပန်ရေကန်အနီးမှာနေထိုင်ခဲ့ခြင်းကြောင့်ဟုသူ့ရဲ့ရှင်ထဲမှာစွဲနေတယ်။အိနီယာ၌အဆောက်အုံတိဆောက်ကအခြေချနေထိုင်ခဲ့သည်မှာနှစ်ပေါင်း30ကျော်ပြီလေဖြစ်တယ်။အိနီယာမှပင်အများအကျိုးတိုင်းလောကအကျိုးတည်ဖို့ဆောင်ရွက်ခဲ့တယ်။ဝေးမာဖုံကမနက်ခင်းလေပြီကိုအားရပါးရရှူရှိုက်ကအတွေးနေချက်နေစမှာပင်နောက်ကျောပတ်မှာပြေးလွှားလာတဲ့ခြေတံတွေကိုထွက်ပေါ်လာတာကိုကြားလိုက်ရတယ်။
ဝေးမှာဖုံလဲကြည့်လိုက်တဲ့အခါသူ့ရဲ့ကိုရံတော့လီဟုတ်ရောက်ရှိလာသည်ကိုတွေ့လိုက်ရတယ်။လီဟုတ်ဘာများအရေးကြီးလာလို့လဲ။တခင်ကြီးခြံဝင်းအပြင်မှာရန်သူရောက်လာပါတယ်။မမျော်လင့်တဲ့စကားကြားလိုက်ရတဲ့အတွက်ကြောင့်ဝေးမှာဖုံမျက်လုံးပြူးသွားတယ်။လီဟုတ်ကိုစိုက်ကြည့်ပြီးဘာရန်သူရောက်လာတယ်ဟုတ်လား။ဟုတ်ပါတယ်တခင်ကြီး။ဘယ်ဟာရန်သူလဲ။ကျုပ်ရဲ့ဂျာပန်ကိယာကိုလာပြီးရန်ဆောင်အောင်လာနေတဲ့တတိမဟုတ်ဘူးမင်းကတွေ့ပြီပြီလားဟုတ်ကဲ့တွေ့ပြီပါပြီလူငယ်ကလေးတယောက်ပါလူငယ်တရားဟုတ်လားတိုင်းလောကသားပဲလားမဟုတ်ပါဘူးမျက်နှာစိမ့်လူငယ်တယောက်ပါကျွန်တော်သူ့ကိုတခါမှမမြင်ဘူးဘူးဟေးတော်တော်ထူးဆန်းပါလားနာမည်မကျော်ကြားတဲ့မျက်နှာစိမ့်လူငယ်တယောက်ကကျုပ်ရဲ့ဂျာပန်ကိယာကိုလာပြီးရန်ဆောင်အောင်တည်းလားကောင်းပြီကျုပ်ကိုယ်တိုင်လိုက်ကြည့်မယ်သူပဲမလဲခြံဝင်းအပြင်ဘက်မှာတခင်ကြီးကိုစောင့်နေပါတယ်လေတဟူဟူတိုက်ခတ်နေတယ်။ဖြင်ကျန်းအင်ကြီးဝတ်ဆင်ထားတဲ့လူငယ်ကလေးတယောက်ဟာဆိုရင်ဂျာပန်ရေကန်ကိုမျက်နှာမူကရက်ထားတယ်။ဒါကြောင့်ဝေးမာဖုံတို့ထွက်လာတဲ့အခါကြောခိုင်းထားတယ်လို့ရှိနေတယ်။ဝေးမာဖုံချောင်းဟန့်လိုက်တယ်။သူ့ရဲ့ချောင်းဟန့်တန်ချာမှာလူငယ်လေးလှဲ့ကြည့်လာတယ်။ငယ်ရွယ်နှုတ်ဖြူပြီးတည်ကြည်သောရုပ်သွင်ရှိတဲ့လူငယ်လေးတယောက်ဖြစ်တယ်။ဖြင်ကျန်းအင်ကြီးတွေဝတ်ဆင်ထားပြီးခါမှဓာတ်လက်ချိတ်လိုက်တယ်။ဝေးမာဖုံထိုလူငယ်ကလေးကိုခြေဆုံးကောင်းဆုံးအကဲခတ်ကြည့်လိုက်ပြီးမင်းကကျုပ်ကိုတွေးချင်နေတယ်ဟုတ်လားခင်ဗျားကဂျာပန်ကိယာပိုင်ရှင်ဆိုတာဟုတ်တယ်လို့ပြောရမှာပဲကျုပ်ကဂျာပန်ကိယာပိုင်ရှင်ဝေးမာဖုံမယ်ကဲမင်းကဘာကြောင့်ကျုပ်ကိုတွေးချင်ရတယ်လဲဆိုတာပြောပါကျုပ်ကခင်ဗျားတို့လက်ချက်ကြောင့်အသက်ဆုံးရှုံးခဲ့ရတဲ့သွေးဝိညာဉ်ရှောင်လန်းအတွက်အကျွေးတောင်းလာခဲ့တာပါဘာရှောင်လန်းဟုတ်လားဟုတ်တယ်ခင်ဗျားသူ့ကိုမေ့နေပြီလားဗျစိတ်ချကျုပ်ဘယ်တော့မှမမေ့ဘူးရှောင်လန်းကတိုင်းလောကတစ်ခုလုံးကိုဒုက္ခအမျိုးမျိုးပေးခဲ့တာပဲနေပါဦးမင်းကသွေးဝိညာဉ်ရှောင်လန်းနဲ့ဘယ်လိုပတ်သက်နေသလဲကျုပ်ကသူ့ရဲ့သားရှောင်မူးပါလက်ဆက်တော့ရှောင်လန်းမှာမိဘမွေဆက်ခံနိုင်မဲ့သားတစ်ယောက်ကျန်ရစ်ခဲ့တာကိုကဲအချိန်ကြာတယ်ခင်ဗျားတို့တစ်ချိန်ကကျုပ်ရဲ့အမေကိုမတရားဝိုင်းပြီးတိုက်ခိုက်ခဲ့တဲ့အတွက်ကျုပ်ကအပြစ်ဒဏ်ခဲ့ရမှာပဲခင်ဗျားအသိပြင်ထားပြီးတော့သွေးဝိညာဉ်ရှောင်လန်းရဲ့သားဆိုတော့မင်းလည်းခေမှာမဟုတ်ဘူးထားပြီမဲ့ကျုပ်ကမင်းကိုမတက်ပြရစေနဲ့မင်းရဲ့မိခင်ကြောင့်တိတိကျကျလိုက်ပြီးတော့စုံစမ်းကြည့်ပါဦးပြီးမှကျုပ်စီကိုပြန်လာခဲ့ပါစုံစမ်းစရာမလိုပါဘူးဗျခင်ဗျားတို့လက်ချက်ကြောင့်ကျုပ်ရဲ့မိခင်အသက်ဆုံးရှုံးခဲ့ရတာပဲဒါကြောင့်ကျုပ်နဲ့ရင်ဆိုင်ဖို့တအသိပြင်ထားပါဗျာစကားဆုံးတာနဲ့ခါမှချိတ်ထားတဲ့ဒါကိုဆွဲထုတ်လိုက်တယ်လီဟုတ်ခံမြင်းသွားတယ်ရှေ့ကိုလှမ်းထွက်ရင်မင်းစကားပြောတာစင်စင်ပြောပါအဲလိုပြောရင်ဝင်တိုက်ခိုက်ဖို့ဟန်ပြင်လိုက်တယ်လီဟုတ်ရက်လိုက်စမ်းဝေးမာဖုံဟန်တားလိုက်တဲ့အတွက်လီဟုတ်ချက်ချင်းကိုရှိန်တက်ကရက်လိုက်တယ်။ "तू ကကြောက်ကိုတွေးချင်လို့လာတာပဲ။ကဲကဲမင်းနောက်ဆုတ်လိုက်ပါ။ तू စိတ်ကြည်နေတော့ကြောက်ရင်ဆိုင်လိုက်ပါမယ်။ခင်ဗျဒါမကင်ဘူးလား။ကြောက်ဒါမကင်တာနှစ်ပေါင်းအတော်ကြာပါပြီကွာ။သွေးဝိညာဉ်ရှောင်းလန်းကိုလည်းကြောက်ကလက်ကြည့်တသက်ရင်ဆိုင်ခဲ့ရတာပါပဲ။ကောင်းပြီလေကြောက်လေလက်ကြည့်တသက်ရှင်ပြန်ရတာပေါ့။ကဲတတိသာထားပေတော့။စကားဆုံးတာနဲ့ညာတစ်စင်းပမာဝေးမာဖုံထံကိုတဟုံတို့ပြေးဝင်တက်ခတ်လိုက်တယ်။ဝေးမာဖုံကလည်းချက်ချင်းပြန်လဲတက်ခတ်လိုက်တယ်။တာယာတဲ့မနက်ခင်းမှာပြင်းထန်တဲ့တိုက်ပွဲတစ်ခုဖြစ်ပွားလာချေပြီ။လီဟုံးကဆိုရင်တိုက်ပွဲကိုအကဲခတ်ကြည့်နေစမှာပင်လူရိုက်တွေပုကတ်သွားသည်ကိုတွေ့လိုက်ရတယ်။မရှိမနှောင်းမှာပင်ဆူးရှားစင်လာတဲ့အတန်တွေထွက်ပေါ်လာတယ်။လူရိုက်နှစ်ခု꽌သွားပြီးဝေးမာဖုံမှာအဝေးကိုလွှဲဆင်သွားခဲ့တယ်။လီဟုတ်ထိတ်လန့်သွားကတခင်ကြီးအော်ဟေးခေါ်ရင်ဝိမာဖုံထံကိုပြေးလွှားသွားလျော်တယ်ဝိမာဖုံချောင်းတဟို့ဆိုကသွေးတွေအံထုတ်လိုက်တယ်ဝိမာဖုံရှုံးနေသွားကြောင်းထင်ရှားစွာပေါ်လွနေပြီဖြစ်တယ်လီဟုတ်ခံမြင်းဒေါသထွက်ပြီးတိတ်ပြီးတော့ဝိမာဖုံထံပြေးသွားရမှလမ်းကြောင်းပြောင်းကရှောင်းမူးထံကိုပြေးဝင်တိုက်ခတ်လိုက်တယ်ရက်လိုက်စမ်းဝိမာဖုံရဲ့ကြယ်လောင်းနဲ့ဟန်တားတန်ထွက်ပေါ်လာတဲ့အတွက်လီဟုတ်တုန်ကနေရက်သွားတယ်။လီဟုတ်နောက်ဆုတ်လိုက်စမ်း။တခင်ကြီး။သူ့ရဲ့စကားမဆုံးမီဝိမာဖုံကကြောက်ရှုံးသွားပြီပဲ။မင်းဝင်တိုက်စရာမလိုတော့ဘူး။တော်ကြသူများပြောစရာဖြစ်လာလိမ့်မယ်။ထိုစကားကိုကြားတော့မှလီဟုတ်ခေါင်းငုံထားလိုက်လျော်တယ်။ဝိမာဖုံကရှောင်မွေးကိုကြည့်ကကြောက်ရှုံးသွားပြီ။မင်းကသွေးဝိညာဉ်ရှောင်လန့်အတွက်မကျေနပ်ဘူးဆိုရင်ကြောက်ကိုတက်ပြစ်နိုင်တယ်။ကျုပ်ကခမရကိုတက်ပြဖို့မရည်ရွယ်ပါဘူးဗျာ။ဘာ?မမျော်လင့်မဲကြားလိုက်ရတဲ့စကားကြောင့်ဝိမာဖုံအံ့ဩတော့ရတယ်။ရှောင်မွေးကိုငေးကြည့်ရင်။မင်းကျုပ်ရဲ့မိခင်ကိုဒဏ်ရာအကြီးကျယ်ရရှိပြီးတိတ်ဆုံးတော့အောင်ပြုလုပ်ခဲ့ကြတဲ့လူတွေကိုတောက်တင်ပြဖို့ကျုပ်မှာတာဝန်ရှိတယ်။
ဒါပေမဲ့ကျောက်ကလူတက်ရမှာဝင်လေးတယ်ခင်ဗျားကိုတိုင်းလောကမှာမတွေ့ပြရစေနဲ့ခင်ဗျားနာမည်လည်းမကြားပြရစေနဲ့တော့ကျောက်ပြောတာတိတိကျကျမှတ်ထားပါအဲဒီလိုစကားဆုံးတာနဲ့ခြာကနဲ့လှဲ့ကထွက်ခွာသွားလျော်တယ်ဝေးမှာဖုံးချောင်းတဟုတ်ဆိုလာတယ်လီဟုတ်မနေနိုင်တော့ဘဲဝေးမှာဖုံးကိုဖေးမလိုက်တယ်လီဟုတ်နဲ့တူကြာပန်းခေယာတွေကိုပြန်ဝင်သွားလိုက်တယ်။ကြာပန်းခေယာမှာထွက်လာခဲ့စဉ်အခြေအနေနဲ့ပြန်ဝင်သွားသောအခြေအနေလုံးဝကွဲပြားခြားနားနေပြီးတော့တယ်။ကြောက်စုတို့လူစုနိုင်နေကြတယ်။သူတို့ရှိမှထိုင်နေတဲ့အဖိုးအကိုငေးကြည့်နေမိကြတယ်။ထိုအဖိုးအကကြာပန်းခေယာပိုင်ရှင်ဝိမာဖုံဖြစ်နေပြီးတော့တယ်။ဝိမာဖုံချောင်းတစ်ချက်ကိုဟန်ကရှောင်းမှုကိုကြောက်ရှုံးသွားတယ်ဆိုတာဘယ်သူမှမသိပါစေနဲ့။မင်းတို့ဂတိပေးနိုင်ကြတယ်မဟုတ်လားကျွန်တော်တို့ဂတိပေးပါတယ်ဗျာရှောင်းမှုရဲ့တိုင်းပညာကြောက်စရာကောင်းအောင်ထက်မြက်နေတယ်သွေးဝိညာဉ်ရှောင်းလန်းထက်တောင်ပို့ပြီးတော့တာနေသေးတယ်ဒါပေမဲ့သူ့ရဲ့တိုင်းခွက်တွေဟာဘယ်အဖွဲကိုအခြေခံပြီးစဉ်သက်လာလဲဆိုတာကျွန်မပြောပြတတ်ဘူးကျုပ်သူ့ကိုရှုံးသွားပြီးရဲ့နောက်ပိုင်းတိုင်းလောကမှာမျက်နှာမပြရဲတော့လို့မိတ်ဆွေတင်ကားတွေကိုဖိတ်ကြပြီးတိုင်းလောကနှုတ်ထွက်ဖို့ဆုံးဖြတ်လိုက်တာပဲအဖိုးကိုဝေးမှာဖုံးအဲ့လိုပြောလိုက်တော့ကျောက်စုကလည်းတက်ပြင်းကိုချလိုက်ပြီးရှောင်းမှုကသွေးဝိညာဉ်ရှောင်းလန်းရဲ့သားဆိုပေမဲ့ရက်ဆက်ကြမ်းကြုတ်မှုတော့မရှိဘူးသူ့ကြောင့်သူတပားအသက်မသေးဆုံးရလျောင်ဂရုစိုက်တာတွေ့ရတယ်သူဟာကျယ်လာကိုင်းကျော်ဝူဟန်ကိုအနာယူလိုက်ပြီးမဲ့အသက်ချမ်းသာပြီးတိုင်းလောကနှုတ်ထွက်ဖို့ပဲပြောထားတယ်ဒါလည်းအကြောင်းတစ်ခုခုတော့ရှိမယ်ထင်တယ်ဟုတ်တယ်သူကသူများအသက်မသက်ချင်လို့လားဒါမှမဟုတ်အကြံစီတစ်ခုခုရှိနေလို့လားမစုံနိုင်ဘူးသူ့ကိုဟန်တားနိုင်မှာဖြစ်မယ်နို့မို့ရင်တော့မမျော်မှန်းနိုင်တဲ့အကျိုးဆက်တွေဖြစ်ပေါ်လာနိုင်တယ်သူ့ကိုဟန်တားဖို့တော့မလွယ်တော့ဘူးထင်ပါတယ်ခင်ဗျာသွေးဝိညာဉ်ရှောင်းလန်းဟာစိုးသွမ်းလွန်းလို့ကျောက်တူကစူပေါင်းတိုက်ခိုက်ခဲ့ကြတယ်အခုရှောင်းမှုကသွေးဝိညာဉ်ရှောင်းလန်းကိုတိုက်ခိုက်ခဲ့တဲ့လူတွေကိုလိုက်ရှာပြီးရင်ဆိုင်တိုက်ခိုက်နေတယ်ဒါဆိုရင်တနေ့မဟုတ်တနေ့နန်းချန်ဟန်နဲ့ရင်ဆိုင်တွေ့မှာပဲသူ့ရဲ့တိုင်းပညာဘလောက်ပဲတော်နန်းချဟန်ကိုအနိုင်ရဖို့မလွယ်ဘူးတကယ်လို့များနန်းချဟန်ကပါသူ့ကိုရှုံးသွားပြီဆိုရင်တော့ဒီပြဿနာကိုဖြေရှင်းပေးနိုင်တယ်လို့တယောက်ပဲရှိတော့မယ်မင်းတို့သူ့စီကိုတားပြီးအကူအညီတောင်းကြပါနန်းချဟန်ဆိုတာစာပေသမားကြီးကိုပြောတာလားဗျာဟုတ်တယ်စာပေသမားကြီးနန်းချဟန်ဟာတိုင်းလောကမှာကြော်ကြားလာပါတယ်သူကတော့သွေးဝိညာဉ်ရှောင်းလန်းကိုတုတ်တင်ရှင်းလိုက်ရမှာပါဝင်ခဲ့တယ်မဟုတ်လားဟင်ဟုတ်တယ်သူလည်းပါဝင်ခဲ့တာပဲဒါကြောင့်သာသွေးဝိညာဉ်ရှောင်းလန်းကိုအနိုင်ရခဲ့ကြတာပေါ့တို့မို့အနိုင်ရဖို့ဘယ်လွယ်ပါမလဲ။ကျောက်စုကစာပေသမားကြီးနန်းချန်ဟန်ထံကိုသွားရောက်ကအကူညီတောင်းဖို့ဆုံးဖြတ်လိုက်တယ်။ထို့စဉ်ဝိမာဖုံးကဆက်ပြောလိုက်တယ်။တကယ်လို့များနန်းချန်ဟန်ရှောင်းမှုကိုမနိုင်ဘူးဆိုရင်ရှောင်းမှုကိုဟန်တားနိုင်မယ်လို့တယောက်ပဲရှိတော့တယ်ကွ။အဲ့ဒီလူဘသူပဲဝါဆိုတာပြောပြပါလားဗျာ။ကျောက်ကလီဟုတ်ကိုပြောပြထားပြီးပါပြီ။တကယ်လို့မင်းတို့ရှောင်းမှုကိုဟန်တားကျင်နေဆိုရင်လီဟုံးနဲ့အတူအဲ့ဒီလူစီကိုလိုက်သွားပြီးအချိုးချောင်းပြောပြအကူညီတောင်းကြပါ။ तू ကကူညီမယ်မကူညီနိုင်ဘူးဆိုတာတော့ကျုပ်လည်းတတိကျမပြောနိုင်ဘူး။ဒါပေမဲ့မင်းတို့တတိကျကျရှင်းလင်းပြောပြနိုင်ရင်တော့ကူညီမယ်လို့ထင်တယ်။ကဲအပြင်မှာကျုပ်မိတ်ဆွေတွေစောင့်နေကြပြီ။ကျုပ်သူတို့ကိုထွက်တွေ့လိုက်အောင်မယ်။မင်းတို့လည်းဒီကပြန်ကြပြီတော့။လီဟုတ်လိုက်ပို့လိုက်ပါ။သူတို့သုံးကဆိုရင်အလိုက်တိစွာဖြင့်လက်နှစ်ဖက်ဆုပ်ကအယုတ်သေးပြုတ်လိုက်ကြပြီးထိုင်ရာမှထကထွက်လာခဲ့ကြတော့တယ်။လီဟုတ်ကသူတို့ကိုခြံဝင်းအပြင်ဘက်ကိုလိုက်လံပို့ဆောင်ပေးတယ်။ခြံဝင်းအပြင်ဘက်ကိုရောက်တော့လှဲ့မပြန်တော့ဘဲကြောက်စုတို့နဲ့လိုက်ပါလာခဲ့တယ်။ဒါကြောင့်ကြောက်စုအန်အောကခင်ဗျားလဲကြွတုနဲ့လိုက်မယ်မဟုတ်လား။ဟုတ်ပါတယ်။ခင်ဗျားကိုကြာပန်းကြီးရပိုင်ရှင်ကအပြစ်တင်နေပါအောင်မေဗျာ။ကိစ္စမရှိပါဘူး။သူကိုယ်တိုင်ကြောက်ကိုခွင့်ပြုလိုက်တာပါ။ဒါထက်နန်းချန်ဟန်ကမဟန်တားနိုင်ဘူးဆိုရင်ဟန်တားနိုင်မယ့်လူစီကိုသွားမယ်လို့ခင်ဗျားပြောခဲ့တယ်နော်။ဟုတ်တယ်လေအဲ့လူဘသူလဲဆိုတာပြောပြနိုင်ပြောပြပါလားဗျာကျောက်တူကမိတ်ဆွေတွေဖြစ်နေပြီပဲဘာကြောင့်ပြောမပြနိုင်ရမှာလေဗျာအဲ့လူကိုတိုင်းလောကသားတွေကဓာတ်လို့ခေါ်ကြတယ်ဗျာအဲ့ဒီစကားကိုကြားရတော့ကျောက်စုပါဇက်ဟောင်းသားဖြစ်သွားတယ်လီဟုတ်ကိုမယုံကြည်နိုင်စွာကြည့်ရင်ဓာတ်ဟုတ်လားဟုတ်ပါတယ်ဒီနာမည်ကိုကြားဖို့ပါတယ်ဒါပေမဲ့လူဘယ်မှာနေထိုင်နေဆိုတာဘသူမှမသိကြဘူးလို့ဆိုကြတယ်မဟုတ်လားဗျာဓာတ်လို့အမည်ရထားတဲ့လူဟာအင်မတန်လှုပ်ဝက်တဲ့လူတယောက်ပဲတိုင်းလောကနဲ့ကင်းကင်းရှင်းရှင်းနေတာမို့သူဘယ်မှာနေထိုင်နေဆိုတာဘယ်သူမှမသိကြတာပေါ့ဒါပေမဲ့တိုင်းလောကမှာထူးခြားတဲ့ကိစ္စတွေဖြစ်ပေါ်လာရင် तू ဟာအလိုလိုထွက်ပေါ်လာတတ်တယ်မဟုတ်လားကျောက်တို့သူ့ကိုမရမနေလိုက်လံရှာဖွေရမှာပေါ့သူ့ကိုတွေ့ရနဲ့ရှာမှုရဲ့အနေအကိုကြောက်စရာမလိုတော့ဘူးပေါ့အခုလောလောဆယ်တော့
နန်းချန်ဟာစီကိုတွားတွေ့ဖို့အရေးကြီးတယ်။နန်းချန်ဟန်ကသာရှောင်မွေးကိုဟန်တားနိုင်မယ်ဆိုရင်ကျောက်တို့ထားကိုလိုက်ရှာစရာမလိုတော့ဘူးပေါ့ဗျာ။သူတို့လေးဦးဟာဆိုရင်မိတ်ဆွေအရင်ချမြားကဲ့သို့ဖြစ်သွားပြီးအတူတကွာခရီးထွက်ခွာသွားကြလေတော့တယ်။နေရောင်ကြီးတွေဖျားကြနေတယ်။မိုင်းညို့တော့တောင်တန်းကြီးများတခြားဆိုင်းလန်းတော့တက်တော့အုပ်တွေဖုံးလွှမ်းလျက်ရှိနေတယ်။ တောင်တန်းနေရှင်ပြီးဖြောင်ဖြူတော့လန်ကလေးရှိနေတယ်။လန်ကလေးတန်းလူတယောက်ခရီးနေနေတယ်။ထိုလူမှာရှောင်မူးပင်ဖြစ်နေတယ်။ရှောင်မူးကကောင်းငိုက်ဆိုင်ချကခြေလမ်းမမှန်ဖြစ်ရှောက်သွားနေတယ်။တွားရင်ဝမ်းရှာပြောလိုက်တဲ့စကားတွေကိုစဉ်းစားနေမိတယ်။ဝမ်းရှာကလူလေးယောက်ကိုရင်ဆိုင်တိုက်ခိုက်ပြီးတုတ်တင်ပြစ်ဖို့မှာကြခဲ့လေတယ်။သို့တော်လေတကယ်တမ်းသူ ဟူဟန်နဲ့ဝိမာဖုန်ကိုအနိုင်ယူပြီးတဲ့နောက်တိုင်းလောကမှာနှုတ်ထွက်စေခဲ့တယ်။တုတ်တင်ရှင်းလင်းခြင်းကမပြုခဲ့ချေ။ဒါကြောင့်ဝမ်းရှာသူ့ကိုအပြစ်တင်ပြောဆိုမိကိုစိုးရိမ်ပူပန်နေမိတယ်။မြည်သူဆိုစေလူတယောက်ကိုတုတ်တင်ပြရမိကတူစိတ်မပါချေ။လူလူချင်းတန်ဖိုးထားပြီးညတာထောက်ထားရမိဟုသဘောပိုက်ထားတယ်။ဝမ်းရှာစေခိုင်းလိုက်သည့်အတိုင်းလိုက်လံရင်ဆိုင်ခဲ့ရာလူနှစ်ယောက်ကိုရင်
ခါဝမ်းရှာနဲ့ပြန်လည်တွေ့ဆုံရမည်မဟုတ်ပါလားရွှေသာအာမခံဌာနရွှေသာအာမခံဌာနဟုရေးသားထားတဲ့စိုင်းပုံမှာခံကြားတဲ့အဆောက်အအုံဝင်ဝါမှာထဲဝါစွာချိတ်ဆွဲထားတယ်အဆောက်အအုံဝါမှာကိုကျဲအင်းကြီးဝတ်ဆင်ထားတဲ့အဆောက်နှစ်ယောက်ကလန်ရှေရီကိုကင်ဆောင်ကစောင့်ကြည့်နေကြတယ်မြင်းခွတန်တွေထွက်ပေါ်လာတယ်မြင်းစီသမား၁၀ယောက်ခြံရံပြီးမြင်းလဲတစည်းပါဝင်တဲ့အာမခံအဖွဲ့တစ်ခုမှရွှေသာအာမခံဌာနအဆောက်အအုံရှိကိုရောက်ရှိလာခဲ့တယ်အဆောက်အအုံရှိကိုရောက်တဲ့နေ့ရွှေဆောင်မှာမြင်းစီသမားတွေကမင်းပေါ်မှာခေါင်းဆင်းလိုက်ကြတယ်အဆောက်နှစ်ယောက်အနက်တစ်ယောက်ကဟောဆရာလောင်ရင်တို့ရောက်လာကြပြီလားဟေးဘလို့လဲအေးချမ်းချမ်းမယ်လားအေးချမ်းချမ်းရှိပါတယ်ဆရာလောင်ရင်ကောင်းတယ်ကျုပ်တို့လည်းအာမခံပစ္စည်းကိုချောချောမောမောပို့ပေးနိုင်ခဲ့တယ်လမ်းမှာဘလို့အနောက်ရှက်မျိုးနဲ့မှမကြုံတွေ့ရလို့အခုလိုမြင်းမြန်ဆက်ဆက်ပြန်လာနိုင်တာဒါထက်တခင်ကြီးကတခင်ကြီးရှိပါတယ်ဒီနေ့ဆရာလောင်ရင်တို့ပြန်ရောက်နိုင်တယ်လို့တောင်ပြောနေသေးတယ်တခင်ကြီးကတော့အင်မတန်မှတွေးခေါ်မျှော်မြင်မှုရှိတာပဲကဲကဲကျုပ်တို့ကိုတွားပြီးတော့ကရဝပြူလိုက်အောင်မယ်စကားဆောင်တာနဲ့ရွှေသားအာမခံဌာနအဆောက်အအုံကိုခြေလန်းကြက်ကြက်ဖြင့်လမ်းဝင်သွားတယ်လုံရင်မင်းပြန်ရောက်လာပြီလားအခန်းရှိကိုရောက်တဲ့နေ့အခန်းတွင်မှစကားတန်ထွက်ပေါ်လာတာကိုကြားလိုက်ရတယ်လုံရင်ရဲ့မျက်နှာမှာအတန်ရှင်ကိုယုံကြည်လေးစားသည့်အရေးအယောင်တွေထွက်ပေါ်လာတယ်အတန်ရှင်ဟာဆိုရင်လူမမြင်ရသေးတော့လေခြေတံကြောင်ယုံဖြစ်မိသူမိဝါဖြစ်ကြောင်းသိရှိထားသည်မဟုတ်ပါလားလုံရင်အခန်းတွင်းကိုခတ်တွက်တွက်ကလေးလမ်းဝင်လိုက်တယ်အခန်းတွင်းကိုရောက်တော့အဖိုးတို့တယောက်ကဇပွဲတစ်လုံးရဲ့နောက်မှာထိုင်ကဇပွဲပေါ်မှာပစ္စည်းတစ်ခုကိုစိတ်ဝင်စားစွာကြည့်ရှုနေသည်ကိုတွေ့မြင်လိုက်ရတယ်လုံရင်ကလက်နှစ်ဖက်ကိုဆက်ကကရဝပြူရင်အာမခံပစ္စည်းတွေကိုချောချောမောမောပို့ဆောင်ပေးခဲ့ပြီပါမိတခင်ကြီးမင်းကိုကြုံမြော်နေတာဒီလိုလာစမ်းပါဦးစပွဲရှိမှာကလက်ထိုင်တလုံးရှိတော့လေလုံရင်းကမထိုင်ပဲမတက်ရက်နေလိုက်တယ်စပွဲပေါ်မှာတက်တာကလေးတလုံးရှိတယ်တက်တာဖွင့်ထားရတက်တာတွေမှာအယောင်တစ်ဖက်ဖက်တောက်ပနေတဲ့အဖိုးတန်ကြောင်မြေရတနာတွေအပြည့်ရှိနေသည်ကိုတွေ့လိုက်ရတယ်လုံရင်းရင်ထိတ်သွားတယ်ရွှေသားအာမခံဌာနဟာဆိုရင်လူတီများပြီးတိုင်းလောကမှာကြော်ကြားလာနေတော့လေတံပိုးများသောအာမခံပစ္စည်းတွေလာရောက်အနှံချင်းပို့ဆောင်ပေးရခြင်းမျိုးမရှိသေးချေအလွန်ဆုံးငွေ3သိန်းခန့်တန်ဖိုးရှိတဲ့ပစ္စည်းများတောင်လင်းပို့ဆောင်ပေးခဲ့ဘူးတဲ့အခုတတကလေးတွေမှာကြောက်မြတ်ယတနာတွေကိုတွေ့မြင်ရတဲ့တိမ်ပေါင်းများစွာတန်ဖိုးရှိနေကြောင်းတွက်ဆမိကရင်ထိတ်သွားခြင်းဖြစ်တဲ့မြည်တို့ဆိုစီစုမကြောက်ရဲ့အမိကရွှေသားအာမခံဌာနဒုတက်အောင်မြင်လာစီဖို့ကောင်းစွာအထောက်ကူပြုနေပေးတယ်အခုပင်အဖိုးတန်ကြောက်မြတ်ယတနာများတွေ့မြင်နေရပြီမဟုတ်ပါလားတဆုံတယောက်ကလာရောက်အနံ့သွားခြင်းဖြစ်သည်ဟုလုံရင်နားလည်ထားတယ်။စုမာကြောက်ကလုံရင်အမိတ်ရှိပါသခင်ကြီးဒီပစ္စည်းတွေတန်ဖိုးဘလောက်ရှိမယ်လို့မင်းထင်တယ်လဲ။သိန်းပေါင်း20လောက်တော့တန်ဖိုးရှိမယ်ထင်ပါတယ်သခင်ကြီး။မင်းမဆိုဒီပစ္စည်းတွေကိုခြံအမ်းမြူရောင်ပို့ဆောင်ပေးဖို့ကျောက်တောင်ဝင်လက်ခံလိုက်တယ်။ဒီပစ္စည်းတွေပို့ဆောင်ပေးကငွေ2သိန်းတိတိကျောက်တို့ရမယ်။ရွှေသားအာမခံဌာနကိုတို့ချေဖို့လုံလောက်သွားတာပေါ့ပစ္စည်းတွေကတန်ဖိုးများလို့အနေရများမယ်ဆိုတာကြောက်သိတယ်ဒီပစ္စည်းတွေကိုကြောက်အတန်းနဲ့ရှင်ပြီးပို့ဆောင်ပေးရမှာပဲမင်းကဘယ်လိုသဘောရလဲ
ကျွန်တော်တို့အောင်မြင်မြင်ပို့ဆောင်ပေးနိုင်မှာပါ။ရွှေသားအာမခံဌာနကလည်းမခေဘူးဆိုတာအားလုံးသိသွားကြမှာပေါ့။မင်းသဘောတူတယ်ပေါ့။ဟုတ်ကဲ့သဘောတူပါတယ်။ကဲကျုပ်တို့တိတ်ပြီးတော့လှုပ်လှုပ်ရှားရှားလုပ်ရရင်အခွင့်အရေးစောင့်နေတဲ့လူတွေရိတ်မိသွားနိုင်တယ်။ဒါကြောင့်စိတ်ချရတဲ့လူ3-4ယောက်လောက်ပဲခေါ်သွားကြမယ်။တာမန်ခီးသွားတဲ့သဘောမျိုးဖန်နေကြမယ်။ဘယ်နဲ့လဲကျုပ်ကြံမကောင်းဘူးလား။ကောင်းပါတယ်သခင်ကြီး။ကဲဒါဆိုရင်မင်းစိတ်ကြိုက်လူ3-4ယောက်လောက်ကိုရွှေ့လိုက်ပါနောက်3ရက်မြောက်နေ့မှာတို့ခရီးထွက်ကြတာပေါ့ဟုတ်ကဲ့မင်းလည်းပင်ပန်းလာပြီသွားပြီးတော့အနားယူလိုက်ပါဦးမနေ့ပြန်ကြရင်လူရေးပေါ့မကောင်းဘူးလားလုံရင်လက်နှစ်ဖက်ဆောက်ကဥညွတ်လိုက်တယ်အဲ့ဒီနောက်အခန်းထွေမှထွက်သွားဖို့ခြေလမ်းပြင်လိုက်စင်အပြင်ဘက်မှာဆူရှာတဲ့အော်ရဲတန်တွေထွက်ပေါ်လာတာကိုကြားလိုက်ရတယ်လုံရင်မျက်လုံးပြူးသွားတယ်တို့တော်လေချက်ချင်းတတိဝင်လာပြီးအခန်းထွေမှာတဟုံတို့ပြေးထွက်သွားတယ်။စုမကြောက်ကလည်းထိုင်ရမဟုံးနဲ့ထိုင်ရလိုက်တယ်။ဇပွဲပေါ်မှာကြောင်မြင့်ရဏာတွေထည့်ထားတဲ့တတားကလေးကိုအဖုံးပေးလိုက်တယ်။ပြီးတော့အခန်းထွေမှာပြေးထွက်လာခဲ့လေတော့တယ်။စူးရှားတဲ့အဝေးတန်တွေစက်တိုက်ထွက်ပေါ်လာတယ်။လုံရင်အပြင်ကိုရောက်ရှိသွားတော့အဆောင်ဆယ်ယောက်စမ်းပြင်ပေါ်လဲကျနေတာကိုတွေ့လိုက်ရတယ်။အောင်မခန့်အဖွဲသားတွေကလူ3ယောက်ကိုဝိုင်းရံတိုက်ခိုက်နေကြတယ်။သို့တော်လည်းထိုလူ3ယောက်ရဲ့လက်ချက်ကြောင့်အောင်မခံဌာနသားတွေတယောက်ပြီးတယောက်လဲကျသွားကြလေတယ်။လုံရင်ဒေါသထွက်သွားပြီးရက်လိုက်စမ်း။သူတို့ကညာတန်ပြီးရင်ရန်သူ3ယောက်ကိုဝိုင်းရံတိုက်ခိုက်ကြလေတော့တယ်။ရန်သူ3ယောက်မှာခန္ဓာကိုယ်ထွားချိုင်းတန်မာတဲ့လူတန်ကြီးများဖြစ်တယ်။အစင်းရောင်ဝိယုံတွေလွှမ်းခြုံထားကြပြီးအပြားကြီးသောဓာရီကိုကင်ဆောင်ထားတယ်။ဓာတာချင်းထိတွေ့မိတဲ့အတန်တွေကြဲလောင်စွာထွက်ပေါ်လာတော့တယ်။အစိမ်းရောင်ဝိယုံလွှမ်းချောင်ထားတဲ့လူတန်ကြီးကရွှေသားအာမခံဌာနလူတွေကမစွန့်ပါလားဒါနဲ့မြန်အာမခံဌာနတီထောင်ကျင်သေးတယ်ဒီကနေ့မြို့လယ်ပိုင်းကတထေးကြီးတယောက်အဖိုးတန်ကြောက်မြင့်ရတနာတွေလာအံ့နံတော့တာကျုပ်တို့သိတယ်အေးစေးစေးထုတ်ပေးကောင်းမယ်ခင်ဗျားတို့လိုချင်တာရမယ်ထင်သလားအဲ့လိုပြောရင်ရှေတိုးတိုက်ခတ်လိုက်တယ်သို့တော်လည်းနှစ်ယောက်သားရင်ဆိုင်တွေးမိတဲ့နဲ့သူ့ရဲ့ဓာမှာလူတန်ကြီးရဲ့ဓာချက်ကြောင့်ထပ်ပိုင်းကျိုးသွားရချက်ချင်းနောက်ကိုပြန်ဆော့လိုက်ရတယ်စူရှာတဲ့အဝေးတန်တွေထွက်ပေါ်လာပြီးအောင်မခံဖွဲသားချို့လဲကျသွားသည်ကိုတွေ့မြင်လိုက်ရတယ်။လုံရင်ဒေါသချောင်းချောင်းထွက်နေတော့လဲမိတို့များမတန်နိုင်ပဲရှိနေလေတယ်။အားလုံးရက်လိုက်ကြစမ်း။ရုတ်တရက်ကြေလောင်တဲ့ဟန်တာတန်ထွက်ပေါ်လာတယ်။ထိုစကားကြားရတော့လုံရင်ဝမ်းသာသွားတယ်။အတန်ရှင်မှာစူမာကြောင်ဖြစ်ကြောင်းသိရှိထားတယ်။စူမာကြောင်ရောက်လာရင်တော့ရန်သူ၃ယောက်ကိုဆုံးမနိုင်တော့မည်ဟုယုံကြည်ထားတယ်။သူလမ်းကြည့်လိုက်စဉ်လူရိတ်တစ်ခုတိုက်ပွဲတွင်းကိုရိတ်ကနေပြေးဝင်လာသည်ကိုတွေ့မြင်လိုက်ရလေတော့တယ်။လူရိတ်တစ်ခုပြေးဝင်လာသည်နှင့်အတန်တချက်ထွက်ပေါ်လာပြီးလုံရင်းရဲ့ရှေ့မှာအစိမ်းရဝတ်ဆင်ထားတဲ့လူတန်ကြီးမှာနောက်ဖက်ကိုလွင့်ဆင်သွားလေတော့တယ်။စူးမကြောက်ခိုတိုင်းတိုက်ပွဲတွင်းကိုဝင်လာပြီးဖြစ်လို့ထပ်မံပြီးပြင်းထန်တဲ့တိုက်ပွဲတွေဖြစ်ပေါ်လာပြန်တယ်။စူးရှားတဲ့အဝေးတန်တွေပြန်လေထွက်ပေါ်လာပြန်တယ်။အာမခံအဖွဲသားချို့မှာလက်နက်ပုံထိမှန်ကလဲကျသွားကောင်းကြတယ်။ကြံလူတွေကလည်းဆက်ပြီးမတိုက်ခိုင်းဝင်ကြတော့ပဲနောက်ဆောက်သွားတယ်။ပြင်းထန်စွာတိုက်ခိုက်နေတဲ့အခိုက်မှာဓားလွတ်လိုက်စမ်း။အော်ငေါ့တန်ထွက်ပေါ်လာတယ်။အော်ငေါ့တန်နဲ့တူလူရဲတစ်ခုလျှက်တစ်ပြက်ပြေးဝင်လာပြီးလူတန်ကြီး၃ဦးကိုတိုက်ခိုက်လိုက်တယ်။အဲလိုတိုက်ခိုက်လိုက်တဲ့နဲ့လူသုံးဦးမှာအနောက်ဖက်ကိုလွင့်ဆင်သွားလိုက်တော့တယ်။မမျော်လင့်မဲအသက်ပြေးမှကင်းဝေးသွားရတဲ့အတွက်စုမကြောင့်ပါဆက်ဟောင်းသားဖြစ်နေတယ်။ဂျားဝင်လာသူကိုတန်အန်တော်ကြည့်နေမိတယ်။ဂျားဝင်လာသူမှာဖြင့်ချန်းအင်ကြီးဝတ်ဆင်ထားတဲ့လူငယ်တယောက်ဖြစ်တယ်။ရန်သူသုံးယောက်ဟာဆိုရင်စူးရှားတဲ့အဝေးတန်တွေနဲ့အတူနောက်ကိုဆုတ်သွားကြလိမ့်တယ်။သူတို့ကင်ဆောင်ထားတဲ့ဓားတွေကကျမ်းပြင်ပေါ်ပြတ်ကျနေပြီလည်းဖြစ်တယ်။သူတို့ရဲ့ခန္ဓာကိုယ်မှာဓာတ်တံရတစ်ချက်စီရရှိထားပြီဖြစ်တယ်။သူတို့သုံးယောက်စလုံးလူငယ်ကလေးကိုပြူးကျဲသွားမျက်လုံးတွေဖြင့်ငေးကြည့်နေကြတယ်။လူငယ်ကလေးက"ကဲ၊ခင်ဗျားတို့ထွက်သွားကြတော့မယ်မဟုတ်လား"မင်းကဘာတူလဲ"ကျုပ်ကရှောင်မူ"ကောင်းပြီ၊မင်းတတိထားပါ။ကျုပ်တို့မင်းကိုဒီကနေ့အတွက်လာပြီးရင်ဆိုင်ဖြည့်ရှင်းအောင်မယ်။ကဲ၊သွားကြစို့"အဲဒီလိုပြောပြီးသူတို့သုံးဦးဟာဆိုရင်လူငယ်ကလေးခေါ်ရှောင်မူကိုလုံးဝမကြည့်မနှက်ကြည့်ကနောက်ကိုပြန်လှည့်သွားကြတော့တယ်။သူတို့သုံးယောက်ပြေးထွက်သွားကြပြီးတခဏအတွင်းမြေခွေမှ꽌ပြောက်သွားလေတော့တယ်။မြေခွေကြီးနောင်သုံးဘော်ကထွက်ခွာသွားကြပြီလေဖြစ်တယ်။စုမာကြောက်ကရှောင်းမူးကိုကြည့်လိုက်တယ်။ရှောင်းမူးမလုံးမရှက်ရက်ပြီးသူ့ကိုစိုက်ကြည့်နေတယ်။ရှောင်းမူးရဲ့ကြည့်မှာအေးဆက်မှားကြောင်းနေတယ်။စုမာကြောက်ရင်ထိတ်သွားတယ်။သို့တော်လေလက်နှစ်ဖက်ဆောက်ကဂျေဆုတင်စကားပြောလိုက်တယ်။
ရွှေသာအာမခံဌာနကိုလာပြီးနှောက်ယှက်တဲ့ရန်သူတွေကိုမောင်းထုတ်ပြီးလို့အထူးပဲကျေးဇူးတင်ပါတယ်ဗျာ။ကျုပ်ကခင်ဗျားတို့အာမခံဌာနအတွက်သူတို့ကိုမောင်းထုတ်လိုက်တာမဟုတ်ပါဘူး။ဟင်ဒါဖြစ်ရင်ကျုပ်အတွက်သူတို့ကိုမောင်းထုတ်လိုက်တာပဲ။မင်းဘာလို့ဆိုလိုတာလဲကျုပ်ကိုရှင်းပြပါလား။သူတို့ကခင်ဗျားကိုတက်ပြစ်လိုက်ကျုပ်ကခင်ဗျားကိုမတက်ရမှာစိုးရိမ်လို့ပေါ့ဗျာ။ဘာ?မင်းကကျုပ်ကိုတက်မလို့ဟုတ်လား?ဟုတ်တယ်။နေပါဦး။မင်းကိုလည်းကျုပ်မသိရပါလား။ကျုပ်ကမသိပေမဲ့ကျုပ်ရဲ့အမေရှောင်းလန်းကိုတော့ခင်ဗျာသိမှာပါ။ရှောင်းလန်း၊သွေးဝိညာဉ်ရှောင်းလန်းဟုတ်လား?ဟုတ်တယ်။မင်းကသွေးဝိညာဉ်ရှောင်းလန်းရဲ့သားဟုတ်လား?ဟုတ်တယ်။ခင်ဗျားတို့တွေကျုပ်မေကိုဝိုင်းပြီးတော့တိုက်ခိုက်ခဲ့ကြလို့ကျုပ်မေသေဆုံးသွားခဲ့ရတယ်။ဒါကိုခင်ဗျားတို့မေ့ထားနိုင်ပေမဲ့ကျုပ်ကတော့မမေ့နိုင်ဘူးဗျ။ခင်ဗျားဟာကျုပ်မေကိုတိုက်ခိုက်ခဲ့ရမှာပါဝင်ခဲ့လို့ခင်ဗျားစီကိုကျုပ်လာခဲ့တာပဲ။ရှောင်းမူရဲ့တိုင်းပညာထက်မြက်လာကြောင်းမျက်မြင်ကိုတွေ့ဖြစ်ရာစုမကြောင်းမှထိတ်လန့်တောင်းလို့သွားတော့တယ်။ရှောင်းမူကကဲကျုပ်မိအတွက်သွေးကြွေးပြန်ဆက်ဖို့တာစိတ်ကူးထားပြီးတော့ကျုပ်တိုက်ခိုက်တော့မယ်။မင်းကရှောင်းလန်းရဲ့သားဆိုတော့ရှောင်းလန်းလိုလူဆိုးလူယုံမတယောက်လူအများကိုဒုက္ခပေးမဲ့လူတယောက်ဖြစ်လာအောင်ပါပဲ။ဒီတော့ကျုပ်အသက်သေးချင်းသေးပါစေ။မင်းကိုရင်ဆိုင်ရလိမ့်မယ်။ဘသူကစုံမနိုင်မလဲဆိုတာကြီးကြသေးတာပေါ့ဗျာ။စကားဆုံးတာနဲ့ရှောင်းမှုစတဲ့တိုက်ခိုက်လိုက်လေတော့တယ်။စုမကြောင့်လဲဓာတ်တလက်ကိုဆွဲကင်ကပြန်လဲတိုက်ခတ်လိုက်တယ်။သူတို့နှစ်ဦးရင်ဆိုင်မိလိုက်တဲ့ကျေလောင်တဲ့အတန်တွေထပ်ပေါ်လာတယ်။ဆူမာကြောင့်လက်ထဲမှာဒါထပ်ပိုင်းကျိုးသွားတယ်။ဆူမာကြောင့်ရဲ့ရာဘက်ပခုံး၌ဒံယာရကသွေးတွေစီးကြလာသည်ကိုတွေ့လိုက်ရတယ်။တိုင်းကွက်တကွက်ရှင်ပြန်ယုံဖြင့်ဆူမာကြောင့်ရှုံးသွားခဲ့ပြီလည်းဖြစ်တယ်။ခံပြင်းဒေါသထွက်တဲ့အခြေဖြင့်ရှောင်းမူးကိုကြည့်နေတယ်။ရှောင်းမူးကသူ့ရဲ့ဒါကိုတအိမ်ထဲကိုပြန်လဲထိုးသွင်းလိုက်တယ်။မင်းကြောက်ကိုမတက်ဘူးလား?မတက်ဘူး။ဒါဖြစ်ရင်ဒီကနေ့ကစပြီးတော့တိုင်းပညာကိုဆွန့်လွတ်လိုက်ပါတော့။တိုင်းသမားဘဝကိုစွန့်လိုက်ပါတော့ဗျာ။မင်းဆိုလိုတဲ့သဘောကကျုပ်ကိုဒဏ်ခတ်လိုက်တဲ့သဘောပေါ့ဟုတ်လား။မင်းကျုပ်ကိုတက်ပြစ်ချင်တက်ပြစ်လိုက်ပါ။အသက်ရှင်နေပေမဲ့ဘဝတည်နေတဲ့ဘဝမျိုးကိုတော့ကျုပ်မလိုချင်ဘူး။ကျဲလာကန်းကျော်ဟူဟန်နဲ့ဂျာပန်ခရပိုင်ရွှေဝေးမှာဖုံးတို့တော့တိုင်းလောကကိုကြောခိုင်းသွားကြပြီဗျ။ခမရကတော့ကျုပ်ပြောတာကိုသဘောမတူနိုင်ဘူးဆိုရင်တော့ကျုပ်အပြစ်မရှိတော့ဘူးပေါ့။သူ့ရဲ့စကားကိုကြားလိုက်တော့စုမကြောင့်မျက်လုံးပြူသွားပြီ။မင်းကသူတို့စီကိုရောက်ပြီပေါ့ဟုတ်လား။ဟုတ်တယ်။သူတို့ဟာအခြေအနေကိုနားလေသဘောပေါက်ကြတဲ့လူတွေပေါ့ဗျာ။ဒါကြောင့်လေကျုပ်ပြောတာကိုလက်ခံလိုက်ကြတာပေါ့။ဆူမာကြောင့်ငိုင်းကြတော့တယ်။အာမခံဖွဲ့သားတွေနဲ့လုံရင်တို့ကမလန်းမကန်မှာရက်နေကအခြေအနေကိုအကဲခတ်ကြည့်နေကြတယ်။ရှောင်မှုကသူတို့ကိုအခက်အခဲဘေးဒုက္ခမှာကယ်တင်ခဲ့တော့လေဆူမာကြောင့်ကိုရင်ဆိုင်အနိုင်ယူလိုက်ပြန်တယ်။ဒါကြောင့်အန်ဩကငေးကြည့်နေကြခြင်းပင်ဖြစ်တယ်။အတန်ကလေးကြာမှဆူမာကြောင့်တပ်ပြင်းကိုချလိုက်ပြီးမင်းပြောတာအမှန်ပဲနော်။ကျုပ်ကလိန်ပြောနေတယ်များမှတ်လို့လားဗျ။ကောင်းပြီ။မင်းစကားကိုကျုပ်ရှုံနေ။ဒါဖြစ်ရင်ခင်ဗျသဘောတူပြီပေါ့။ဟုတ်တယ်။ကျုပ်မျက်နှာကိုတိုင်းလောကမှာဘယ်တော့မှမမြင်စေရဘူး။ရွှေသားအာမခံဌာနဆိုတာလည်းမရှိစေရတော့ဘူး။သူ့ရဲ့စကားအစုံမှာရှောင်မှုသဘောကျစွာပြောလိုက်တယ်။ပြီးတော့ခြာကနဲ့ကြောခိုင်းထွက်ခွာသွားလေတော့တယ်။စုမာကျောက်ကသူ့ရဲ့နောက်ကျောက်ကိုငေးဆိုင်ကြည့်ရင်ကြံ့ရစ်ခဲ့လေတော့တယ်။လေပြေလေငင်းဝေရန်တိုက်ခတ်နေတယ်။ပင်ရံထက်မှရော်ရက်တွေတဖြုတ်ဖြုတ်ကျွေကျလာတယ်။ရောင်စောင်းဖူးပွင့်နေတဲ့ပန်းကလေးတွေနဲ့အတူရိမ့်နှွဲ့လှုပ်ရှားသွားလေတယ်။တောအုပ်ကလေးနဲ့လွင်ပြင်အဝေးမှာတွေ့ရတဲ့မှိုင်းညူတီတောင်တန်းတွေကလည်းလိုက်ဖက်တင့်တယ်ပနာရလှပပေးတယ်။သို့တော်လည်းတဘာဝအလှပတွေကိုဖျက်ဆီးသူများရှိနေပါ၏။လူနှစ်ယောက်ဟာဆိုရင်တောကလေးရဲ့ရှိမှာတယောက်နဲ့တယောက်ပြင်းထန်စွာတိုက်ခိုက်နေကြတယ်။လူ၃ယောက်ကရှေ့ဘက်တစ်ပင်များအကြားပုံကွယ်ကတိုက်ပွဲကိုကြည့်နေကြတယ်။ထို့သို့ပင်အနောက်ဘက်ရှိတစ်ပင်များအကြားမှလည်းလူတယောက်ပုံကွယ်ကတိုက်ပွဲကိုကြည့်နေတယ်။သူတေကိုတေရင်ဆိုင်တိုက်ခိုက်နေသူ၂ယောက်ကချုံမော်လှပါတဲ့မိန်းကလေးတယောက်နဲ့ယောက်ျားလေးပီတာသောရုပ်သွင်ရှိသူတယောက်တို့ဖြစ်ကြလေတယ်။မိန်းကလေးရဲ့တိုက်ကွက်တွေကကြောက်မက်ဖွယ်ကောင်းအောင်ပြင်းထန်လှပီးတယ်။လူရဲကသူမရဲ့တိုက်ခွက်တွေကိုရှောင်တန်းရင်ခုခံခြေဖြတ်နေတယ်။မိန်းကလေးရဲ့တိုက်ခိုက်မှုတစားထက်တစားပြင်းထန်လာသလိုလူရဲကလည်းညီမြအောင်ပြင်းပြင်းထန်ထန်ပြန်လဲခုခံနေရတယ်။ဒါကြောင့်သူတို့နှစ်ယောက်ရဲ့တိုက်ပွဲမှာကြောက်မက်ဖွယ်ကောင်းအောင်ပြင်းထန်လာတော့တယ်။ထို့မိန်းကလေးတီကတိုင်းလောကမှာနာမည်ဆိုးဖြင့်ထင်ရှားကြော်ကြားနေတဲ့သွေးဝိညာဉ်ရှောင်းလန်းဖြစ်လေတယ်။ရှောင်းလန်းရဲ့လက်ချက်ကြောင့်တေဆုံးရသူမနေတော့ချေအဖြူရောင်ထိတ်တီးတိုင်းသမားများပင်လျင်ရှောင်းလန်းနှင့်ရင်ဆိုင်ရမည့်အရေးတွေးကစိုးရွံ့ထိတ်လန့်ကြတယ်။
ရှောင်းလန်းအောင်ရင်ဆိုင်ဟုန်သူတနေ့တခြားရှာပါလာလျော်တယ်။ရှောင်းလန်းနဲ့ရင်ဆိုင်တိုက်ခိုက်နေသူကတူအိမ်ရှုံးပင်ဖြစ်တယ်။တူအိမ်ရှုံးသွားဆိုရင်ရှောင်းလန်းရဲ့တဲ့င်ကိုကြားသိပြီးတဲ့နောက်လိုက်လံရှာဖွေကရင်ဆိုင်ခဲ့ခြင်းပင်ဖြစ်တယ်။အခုလဲရှောင်းလန်းနဲ့တူအိမ်ရှုံးတို့ပြင်းပြင်းထန်ထန်တိုက်ခိုက်နေကြပြီလဲဖြစ်တယ်။သူတို့၃ယောက်ရဲ့ရင်ဆိုင်တိုက်ခိုက်ပွဲကိုအရှိတ်အဟတ်သစ်ပင်တွေကြားမှချောင်းချီနေသူ၃ယောက်ကဟူဟန်ဝိမာဖုံနဲ့စုမာကြောက်တို့ဖြစ်ကြတယ်။သူတို့ဟာဆိုရင်တူအိမ်ရှုံရဲ့မိတ်ဆွေများဖြစ်ကြတယ်။ရှောင်းလန်းအောင်ရင်ဆိုင်ဖို့တူအိမ်ရှုံနဲ့အတူလာခဲ့ကြခြင်းပင်ထိုနည်းတူအနောက်ဘက်သစ်ပင်တွေအကြားမှာချောင်းကြည့်နေသူကတန်ယူချမ်းပင်ဖြစ်ပေတယ်။တန်ယူချမ်းကသွေးဝိညာဉ်ရှောင်းလန်းရဲ့မိတ်ဆွေဖြစ်ပေတယ်။သူတို့ဟာဆိုရင်တိုက်ပွဲကိုအကဲခတ်ကြည့်ရင်သူတို့ဟာဆိုရင်တိုက်ပွဲကိုအကဲခတ်ကြည့်ရင်မိမိရဲ့မိတ်ဆွေဘက်မှအချိန်မရွေးဝင်ရောက်ကူညီတိုက်ခိုက်ဖို့အသင့်ပြင်ထားကြလေတော့တယ်။တူအိမ်ရှုံရဲ့ရင်နဲ့ပေါ်မပြနိုင်တဲ့ခံစားချက်တွေဖြစ်ပေါ်လို့နေတယ်။ရှောင်းလန်းနဲ့တိုက်ခိုက်နေရတော့လေတကယ်တမ်းမှာနောက်ဆုတ်ရှောင်းတိန်သွားလို့တယ်။ရှောင်းလန်းတစုံတစ်ခုဖြစ်သွားမှကိုသူလုံးဝမလူလားပါချေ။သူ့ကြောင့်ရှောင်းလန်းဒုက္ခရောက်သွားရင်သူတစ်သက်လုံးဖြေသိမ့်နိုင်တော့မည်မဟုတ်ချေ။ဒါကြောင့်လေတိုက်ခိုက်ခြင်းမပြုဘဲရှောင်းလန်းရဲ့တိုက်ွက်တွေကိုခြေဖြတ်ခုခံနေခြင်းသာဖြစ်တယ်။ဒါကြောင့်တိုက်ခိုက်ရင်ညီမတိုက်ခိုက်မှုကိုရပ်လိုက်ပါတော့။ရှင့်ကိုတက်ပြီးမှရက်မယ်ရှင်။အဲလိုပြောရင်ပို့၍အရှိန်အဟုန်မြင့်ကတိုက်ခိုက်လိုက်လေတဲ့။တိုက်ပွဲရက်ကရှောင်းလန်းကိုဖြောင်းဖျဖို့စိတ်ကူးမိလေတဲ့။ရှောင်းလန်းကိုဖြောင်းဖျနိုင်ရင်တိုင်းလောကမှာနောက်ထပ်ထိတ်လန့်တောင်လောက်ဖွယ်ရအဖြစ်ပြက်တွေကိုထပ်မံပေါ်ပေါက်လာတော့မှလည်းမဟုတ်ချေ။တူအိမ်ရှုံကအဲလိုတွေးပြီးနောက်ကိုလျှက်တစ်ပြက်ဆောက်လိုက်တဲ့။ဤတွင်ရှောင်းလန်းကရှင့်ထွက်ပြေလို့လွတ်မယ်ထင်သလား။ညီမကျေလောင်တဲ့အတန်တစ်ချက်ထွက်ပေါ်လာတယ်။တူအိမ်ရှုံနဲ့ရှောင်းလန်းတို့နောက်ကိုခြေတလန်းစီပြိုင်တူဆုပ်လိုက်တယ်။ရှောင်းလန်းရဲ့လက်ထံမှာဒါကထပ်ပိုင်းချိုးသွားလေတယ်။တူအိမ်ရှုံကညီမရှင်ကျမကိုညီမလို့မခေါ်နဲ့တူအိမ်ရှုံနောက်ဆုတ်ရှောင်းတန်းလိုက်ပြန်တယ်။ဤတွင်ရှောင်းလန်းကဒီတခါတော့ရှောင်းလို့လွတ်မယ်မထင်နဲ့ရုပ်ချင်းလက်ထဲမှာဒါကိုပြစ်လွှတ်လိုက်တယ်။တူအိမ်ရှုံရှောင်းတော့လေမလွတ်နိုင်တော့ချေရှောင်းလန်းကဒါဖြစ်ပြက်ပေါက်လာပြီးမထင်မိခဲ့ချေဒါဟွေရန်ကခောက်ချလိုက်တော့လေမထီပဲရှောင်းလန်းရဲ့ဓာသည်သူ့ထံကိုတန်တန်မတ်မတ်တိုးဝင်လာလျော်တယ်။တူအိမ်ရှုံရင်ထိတ်သွားတယ်။ညီမတဆက်ထဲမှာပြီးလှုပ်ခနဲ့အွန်လိုင်းပြီးတယ်။အချောင်းကရှောင်းလန်းရဲ့ဓာသည်သူ့ရဲ့ဝဲဘက်ပခုံးမှာစိုက်ဝင်သွားပြီးမဟုတ်ပါလား။တူအိမ်ရှုံရဲ့ခန္ဓာကိုယ်ရိုင်းရိုင်းကနောက်ကိုဆုပ်သွားလျော်တယ်။ရှောင်းလန်းသဘောကျစွာရီမောလိုက်တယ်။ရှင်လောက်အောင်မရှောင်းနိုင်ဘူးမဟုတ်လား။တဆက်ထဲမှာပင်တူအိမ်ရှုံထံကိုပြေးဝင်တိုက်ခိုက်လိုက်ပြန်တယ်တူအိမ်ရှုံနောက်ကိုဆုတ်လိုက်တယ်သို့တော်လည်းမလွတ်နိုင်တော့ဘဲရှောင်းလန်းရဲ့ခြေထောက်ကန်ချမ်းမိကအဝေးကိုလွင့်ဆင်သွားလျော်တယ်သူမရဲ့မျက်နှာဟာဆိုရင်ကြောက်မက်ဖွယ်ကအောင်ခက်ထန်တဲမာနေတယ်တူအိမ်ရှုံကမြေပေါ်မှာလူးလိမ့်ထရင်ပြောင်းလိုက်ပြီးညီမအခုကိုတတ်မယ်ဆိုရင်တတ်ပစ်လိုက်ပါအခုသေးရဲပါတယ်ဒါပေမဲ့ညီမကိုအသက်ထက်ဆုံးဟန်တားတော့ရမှာပဲရှင်ကဟန်တားလို့ရမလားရောင်ဟန်တားမှာပေါ့ဒါမှညမကိုကယ်တင်နိုင်လိုက်မယ်နူးမော်ရင်တော့ညမဟာတသက်လုံးလူဆိုးကြီးဘွားနဲ့နေသွားရတော့မှာပဲကျမရှောက်ရမယ်လမ်းကိုကျမရွေးတာရှင့်ပုံပါပါဘူးကျမပါတာဘာပဲဖြစ်ဖြစ်ရှင်နဲ့မဆိုင်ဘူးကောင်းပြီကျုပ်ကိုတက်ပြစ်လိုက်ပါကျုပ်အသက်ရှင်နေညမကိုတားဆီးဖို့ကြိုးစားမိမှာပဲဒါကြောင့်ကျုပ်ကိုသာအရင်ဆုံးတက်ပြစ်လိုက်ပါစိတ်ချပါရှင်သိစေရမယ်စကားဆုံးတာနဲ့ရှောင်းလန်းကလက်ငါးချောင်းဖြင့်တူရဲ့ရှုံရဲ့ဥကောင်းပေါ်ကိုကောက်ချဖို့ဟန်ပြင်လိုက်တယ်ထိုးစင်မှာပင်ရက်လိုက်စမ်း။အော်ငေါတန်တွေထပ်ပေါ်လာတာကိုကြားလိုက်ရတယ်။တဆက်ထဲမှာပင်တစ်ပင်နောက်ကမှလူရိတ်သုံးခုပြေးထွက်လာပြီးဝိုင်းရံတိုက်ခိုက်ကြလျော်တယ်။တစ်ပင်ချာမှလူသုံးယောက်ရိတ်ကနေပြေးထွက်လာကြတယ်။ထိုလူသုံးယောက်မှာဝိမာဖုံ၊ဟူဟန်နဲ့စုမာကျောက်တို့ဖြစ်ကြတယ်။သူတို့ဟာဆိုရင်တူအိမ်ရှုံအချိန်နဲ့မဟန်မှန်းသိတော့လက်နက်ကိုစီဆွဲကထွက်လာခြင်းပင်ဖြစ်ပြီးတော့တယ်။သူတို့သုံးယောက်ပြေးထွက်လာကြတော့ရှောင်းလန်းလည်းတူအိမ်ရှုံကိုတိုက်ခိုက်ဖို့မစင်စားတော့ချေအမန်တော့လည်းတူအိမ်ရှုံကိုတက်ပြည့်ရန်လုံးဝစိတ်မကူပါချေသူမဆိုရင်ရန်သူအယောက်တရာကိုရင်ဆိုင်တိုက်ခိုက်တုတ်တင်လို့တော့လေတူအိမ်ရှုံကမတက်လို့ချေဒါကြောင့်နောက်ကိုခေါင်းဆုပ်ပြီးဟူဟန်တို့နဲ့ရင်ဆိုင်လိုက်လီတော့တယ်သူတို့သုံးယောက်ပြေးဝင်တိုက်ခိုက်လာတဲ့နဲ့အနောက်ဘက်သစ်ပင်တွေကြားမှာပုံးကွယ်ချောင်းမြောင်နေတဲ့ထန်ယူချမ်းလည်းမနေနိုင်တော့ပဲရက်လိုက်ကြစမ်းအဲလိုအောင်ငေါကပြေးထွက်လာတယ်။ထန်ယူချန်းရှောင်းလန်းကိုဝိမာဖုံတို့ရင်ဆိုင်နိုင်ခြင်းမရှိကြောင်းသိ၍တမင်ပြေးထွက်ကကူညီခြင်းပင်ဖြစ်ပေတော့တယ်။
သူကိုညီလျင်ရှောင်းလန်းကသူ့ကိုကျေးဇူးတင်မိမဟုတ်ပါလား။ထံယူချံကဓာတလက်ကိုဝေရန်ကဝိမာဖုံးတို့ကိုဝင်ရောက်တိုက်ခိုက်လိုက်လျော်တယ်။ရှောင်းလန်းပြုံးလိုက်ပြီးရှင်ရောက်လာတာကိုဟုတ်တယ်ခမရကကြောက်မိတ်ဆွေဖြစ်နေပြီလေခမရကိုသူများတွေတိုက်ခိုက်နေကြတာကျုပ်ကဘလို့လို့လက်ပိုက်ကြည့်နေနိုင်မှာလဲဗျခမရကိုထင်ကျုပ်လူတွေအားလုံးတယောက်မကျန်တိတ်ဆုံးသွားကြပါစေဝင်ပြီးတော့ကူညီရမှာပဲဗျရှင်ကဘယ်ဆိုးလို့လဲခမရကိုဒုက္ခပေးတဲ့လူတွေကျုပ်တို့ကြောင့်ကောင်းကောင်းကြီးတိတ်သွားစေရမယ်ဗျအဲ့လိုပြောရင်လေချွန်တန်းပေးလိုက်တယ်ဆူရှာတဲ့လေချွန်တန်ပေးလိုက်တဲ့တစ်ပင်တွေကြောင့်မျက်နှာဖုံးဆွတ်ထားသူတွေအရှူရှူထွက်လာကြတယ်။တန်ယူချန်ကဟေ့တယောက်မှမလွတ်စင်နဲ့ဝိုင်းပြီးတော့တိုက်ခိုက်ကြစမ်းဆူရှာတဲ့အော်ဟစ်တန်တွေဇက်တိုက်ထွက်ပေါ်လာတယ်။ဟူဟန်တို့ရဲ့တိုက်ခိုက်မှုကြောင့်မျက်နှာဖုံးဆွတ်ထားသူတွေမရှင်နိုင်ပဲတယောက်ပြီးတယောက်လဲကျသွားတယ်။ပြင်းထန်တဲ့တိုက်ပွဲကြောင့်မျက်နှာဖုံးဆွတ်ထားသူတွေချက်ချင်းနောက်ကိုဆုတ်သွားရလေတော့တယ်။ထို့စဉ်တေပေတော့အော်ငေါတန်တချံထွက်ပေါ်လာပြီးလူရဲတစ်ခုမှတူအိမ်ရှင်ရဲ့နောက်ကျောပတ်မှာရိတ်ကနေပြေးဝင်လာတယ်။တူအိမ်ရှင်ရင်ထိတ်သွားတယ်။ချက်ချင်းနောက်လေကဓာဝေရန်တိုက်ခိုက်လိုက်တယ်။အဲလိုတိုက်ခိုက်လိုက်တဲ့နေ့ဆူရှာတဲ့အော်ရဲတန်တွေပေါ်ထွက်လာတယ်။ပြေးဝင်လာသူမှမြေပေါ်ပုံလျက်သားလဲကျသွားတယ်။တူအိမ်ရှင်ထိုလူကိုတောက်တင်ရှင်းလင်းဖို့ဟန်ပြင်လိုက်တယ်။သို့တော်လည်းထိုလူကိုတိတိကျကျကြည့်လိုက်တော့ဟင်ညီမမှန်ပါတယ်မြေပေါ်လဲနေသူကရှောင်းလန်းပင်ဖြစ်တယ်အမတ်မတင်တိုက်ခိုက်လိုက်ရာရှောင်းလန်းကိုထိသွားခြင်းဖြစ်ပြီးတော့တယ်တူအိမ်ရှင်ရဲ့ခန္ဓာကိုဆက်ကနေတုန်ခါသွားတယ်ညီမအဲလိုအော်ခေါ်ရင်ထွေးပွေးဖို့ပြေးသွားတယ်ထို့စဉ်ရှောင်းလန်းခုန်ထလာတယ်သူမရဲ့ရှင်ဝမှာဆိုရင်သွေးချင်းချင်းနေရနေတယ်သူမရဲ့ခန္ဓာကိုရိမ့်ရိုင်နေတယ်ရှောင်းလန်းကရှင်ရှင်ညီမအကူကညီမမမသိလို့နောက်ဆုံးတော့လေရှင်းလက်ချက်နဲ့ကျမတေရတော့မယ်ပေါ့ဟုတ်လားအဲလိုပြောပြီးခြာကနဲ့လှဲ့ကပြေးထွက်သွားလိတော့တယ်ညီမရှောင်းလန်းလှဲ့မကြည့်တော့ပါသူ့အိမ်ရှင်ကိုအေးမဆိုင်ပဲတအားပြေးထွက်သွားလိတော့တယ်ဝိမာဖုံစုမာကြောင့်နဲ့ဟူဟန်တို့ကပြေးလိုက်သွားဖို့ဟန်ပြင်လိုက်ကြတော့လေသူတို့ရဲ့ရှေ့မှာသူ့အိမ်ရှင်ကလမ်းပိတ်ဟန်တားလိုက်တယ်ဟူဟန်ကတငယ်ချင်းသူလွတ်သွားတော့မယ်ကွာသူသွားပါစီတော့ရှောင်းလန်းထွက်ပြေးသွားရဘက်ကိုငေးမောကြည့်နေတယ်။ဝိမာဖုံနဲ့စုမာကျောက်တို့ကဝိုင်း၍ဖြောင်းဖြားလိုက်ကြတယ်။သူတို့ထွက်ပြေးသွားလို့လည်းအကြောင်းမဟုတ်ပါဘူးကွာ။ရှောင်းလန်းဒဏ်ရာပြင်းထန်ရသွားပြီပဲ။ဟုတ်တယ်။ရှောင်းလန်းမကြခင်တည်သွားတော့မှာပါ။သူတည်သွားပြီဆိုရင်တိုင်းလောကအတွက်အနည်းငယ်ကင်းသွားပြီပေါ့။တူအိမ်ရှင်ရဲ့ဓာတ်ချက်ဟာဘလောက်အစွမ်းထက်တယ်လဲဆိုတာမင်းသိပါတယ်။ရှောင်းလန်းအတွက်စိတ်ပူစရာမလိုတော့ဘူးပေါ့။သူတို့ရဲ့စကားတွေကြားလိုက်တော့တူအိမ်ရှင်ရဲ့ရင်ထဲမှာနာကျင်လာတယ်။သူရှောင်းလန်းကိုတမန်တက်တက်တိုက်ခိုက်လိုက်ခြင်းမဟုတ်ပါချေအမတ်တမန်မှုသာပြန်လဲတိုက်ခိုက်လိုက်မိခြင်းဖြစ်ပေတော့တယ်သို့တော်လည်းသူ့ရဲ့တိုက်ခိုက်မှုကရှောင်းလန်းကိုတေလူမျိုးပါဖြစ်အောင်ထိခိုက်ဒဏ်ရာရသွားစေခဲ့ပြီးမဟုတ်ပါလားသူ့ရဲ့ဓာတ်ချက်ထိလျင်မိတို့ရှိမိကိုသူကောင်းစွာသိထားပါ၏ရှောင်းလန်းကမိတို့များအသက်ရှင်သန်လွတ်မြောက်နိုင်မည်မဟုတ်ချေရှောင်းလန်းကတေဆုံသွားပေလိမ့်မည်သူ့လက်ချက်ကြောင့်တိဆုံးသွားရလိမ့်မည်မဟုတ်ပါလားနေရအလီလီကုံဆုံးသွားပြီလေဖြစ်တယ်တူအိမ်ရှင်အိမ်မထွက်သွားသည်မှာဆယ်ရက်ခန့်ရှိပြီဖြစ်တယ်ဒါကြောင့်တူအိမ်ရှင်အတွက်ရင်ရင်စိတ်ပူလာလေတယ်မိတို့ဆိုစီမိဖွားပြီးသည်မှာမကြသေး၍လိုင်လံရှောက်ဖွေခြင်းမပြုနိုင်ပေအိမ်မနေရွေးသာစောင့်နေရတယ်တူအိမ်ရှင်သည်တိုင်းလောကသားတစ်ယောက်ဖြစ်ရာရင်ဆိုင်တိုက်ပွဲများမကြခဏဆင်နွှဲခဲ့ရလေတယ်တိုက်ပွဲများမှာတစုံတရာဖြစ်သွားမိကိုသူမစိုးရိမ်ပူပန်နေမိတယ်။သို့တော်လည်းတူအိမ်ရှင်ရဲ့တိုင်းပညာမှာထိတ်တန့်အဆင့်ထက်တာလွန်နေပြီဖြစ်လို့ရှုံးနေစရာအကြောင်းနေပါလာပြီမည်။ထို့သူတွေးမိမှဖြေသိမ့်နိုင်ခဲ့ခြင်းဖြစ်ပေတော့တယ်။တနေ့မိုးဆင်ဆင်လင်းတည်နေရင်ရင်တို့သားမိအိမ်ယာမှာနိုးလာကြလိမ့်တယ်။ရင်ရင်ကမနှက်စာစားတော့ပြီးကလေးကိုနိုးတိုက်ကျွေးနေတယ်။အဲ့ဒီနောက်နေပူစာလောင်ဖို့ပန်းဥယျာဉ်ထဲကိုဆင်းလာခဲ့လိုက်တယ်။ဒါအမိနှစ်ယောက်ပန်းဥယျာဉ်အတွင်းနေပူစာလောင်နေကြစဉ်မိဖြုတ်မိမိရုတ်တရက်ကျေလောင်တဲ့အော်ရဲတံတွေထပ်ပေါ်လာတာကိုကြားလိုက်ရတယ်။ရှင်ရင်ထိတ်လန့်သွားတယ်။လမ်းမျောကြည့်လိုက်တဲ့အခါတောင်ဘက်အဆောင်မှာမိကိုလုံးတွေထပ်ပေါ်လာနေသည်ကိုတွေ့လိုက်ရတယ်။ဒုက္ခပဲအဆောင်ထဲမှာအကိုကြီးအမတ်တရတင်းဆဲထားတဲ့ရှေးဟောင်းပစ္စည်းတွေရှိနေတယ်။မိလောင်သွားရင်တော့အကိုကြီးကဖြစ်တယ်တော့မှာပဲ။မှန်ပြီတယ်မိကိုလုံးတွေထွက်ပေါ်နေတဲ့တောင်ဘက်ဆောင်မှာသူတို့ဇနီးမောင်နဲ့နေထိုင်တဲ့အဆောင်ပင်ဖြစ်တယ်ရှင်ရင်တွေးတောနေစဉ်အထင်းတော်မိန်းကလေးတယောက်ပြေးလာနေသည်ကိုတွေ့လိုက်ရတယ်တခင်မအဆောင်ထဲမှာမိလောင်နေပါတယ်
อีตาลิวขนาดจีท่าสันเชียงยิงชีมกายมีและมกายมีเชตัวบีแซงเอ็งแบกกูตีลวนตัวลีเองเมิงลีกาเลยกลีกูชูบีใจแคลีโรเองลูรีเต้นยีและยีวายอ๋อยังเตะไหลเชนจังมีเงินตัวลีโรเองอดเวนแบกสังกูไม่ยาวไปอพยันแบกเดินตาอันเนอเจนลองจวนตัวเจนเป็นเชปีเองตีตีชาชาเซซีจีเดคาป้อสายลองเจมาหอบไปจะส่งเรียกกับเตมินตัดแต่ช่วยแกเจนเพจังด้วยชียาลีโรเองมิชูติเดียกันกูชาวเฟซซีต่อเลยมาตรียาบาเชมิชูตุชีติอัตราชาวเวนอัตเวงกูยันตุยาวชีเนจาเตจานิกะเชบิงเอลโลตรีมิโรเชียนเลยกลิ้งแอตราไซบูกาแปนอุยันสิกูอับยีทวลาเกลายเดย์แปนอุยันกูเชชามิตินเนยักเข็นบอมาเลจานิเดอัทเทนโอเมงลีกูตรีลายาเดย์ทูเมงลีเอปีมากลิ้งเทเกเดเตตาจงเลกลิเลเลจานิเดย์ကလေးငယ်အတွက်ပြုလုပ်ထားတဲ့ကစားစရာပစ္စည်းတွေကမျက်ခင်းပြင်ပေါ်မှာပြောင်းလဲနေပြီတော့တယ်။တာတားလေးရှင်ရင်အထိတ်တလန့်អော်လိုက်တယ်။ထို့စဉ်မျက်ခင်းပြင်ပေါ်လဲကျနေတဲ့မိန်းကလေးလူးလွန်လှောက်ရှားလာတယ်။ရှင်ရင်ကပြောစမ်းကလေးပြန်ပါလဲကလေးဘယောက်သွားပြီလဲ။ကလေးကိုခေါ်သွားကြပြီ။ဘာဘသူခေါ်သွားတာလဲပြောစမ်း။လူတယောက်ပါဘသူလဲ။ကျမလည်းမသိဘူးသူ့မျက်နှာပေါ်မှာမျက်နှာပေါင်းဆွတ်ထားပါလေတခင်မ။ရင်ရင်ရင်တွေတထိတ်ထိတ်ခုန်လာတယ်။တစုံတယောက်ကအထင်းတော်မိန်းကလေးကိုတိုက်ခိုက်ကာကလေးကိုခိုးယူသွားခြင်းဖြစ်ပေတော့တယ်။ပြောစမ်းသူ့ဘယ်ကိုပြေးသွားတာလဲ။အရှိမကိုပြေးသွားပါလေတခင်မ။သူမရဲ့စကားမစုံမီရင်ရင်ကအရှိဘက်ကိုပြေးထွက်သွားပြီလေဖြစ်တယ်။သူတို့လူစုခွဲကလိုက်လံရှာဖွေကြပါတော့လေ။ကလေးနဲ့ခိုးယူသွားသူတို့ရဲ့အရေးရောများပင်မတွေ့ရတော့ပါချင်။ရင်ရင်ငိုကြွေး၍မဆုံးတော့ပြီသူ့အိမ်ရှုံပြန်ရောက်လာလျင်သူမမိတို့ရှင်းပြရမည်နည်းသူတို့ရဲ့ရှင်သွေးမှာကံကြမ္မာလှည့်စားမှုကြောင့်သူတစ်ပါးလက်ကိုပါသွားရချေပြီးပျောက်ဆုံးသွားသောသားငယ်ကိုမိတိအချင်းပြန်တွေ့ရပါမည်နည်းသူတီမဟုတ်တသက်လုံးခွဲရတော့မည်လားမိသူကအဘဲ့သူသောအညိုဖြင့်အခုလိုကြံစီလှုပ်ဆောင်ခဲ့ရပါသည်ကလေးပြောင်းဆုံးသွားပြီးနောက်တနေ့မှာတော့သူ့အိမ်ရှုံအိမ်ကိုပြန်ရောက်လာခဲ့လေတော့တယ်။အကိုအနောက်ဖက်မှာခေါ်တန်ထွက်ပေါ်လာတယ်။အတွေးရည်ရင်ကြောင့်နေမျောနေတဲ့သူ့အိမ်ရှုံတတိဝင်လာတယ်။နောက်ကိုလှက်ကြည့်လိုက်တော့အခန်းတွင်းကိုရှင်ရင်ဝင်ရောက်လာတာကိုတွေ့လိုက်ရတယ်။ရှင်ရင်ရဲ့လက်ထက်မှာကလေးအဝတ်စားတွေနဲ့ကစားစရာအယောက်တွေပါလာတာကိုတွေ့လိုက်ရတယ်။ရှင်ရင်ကအကိုဒီမှာညီမတင်ထားတဲ့တားလိပစ္စည်းတွေဒီကနေ့သားလေးမွေးနေ့မှာကောင်းမကုသို့ပြုလုပ်တဲ့အနေနဲ့ရွာထဲကကလေးတွေကိုဝင်ငှပေးလိုက်ရင်ကောင်းမယ်နော်အခုဘယ်လိုသဘောရလဲရင်ကောင်းပါပြီညီမရေပေးလိုက်ပါကုသို့ရတာပေါ့နောက်ပြီးဒီအချိန်သားလေးသာရှင်လူယူပေါက်ဖြစ်နေရောပေါ့ဒီအဝတ်စားတွေဘယ်တော်တော့ပါမလဲဟုတ်သားပဲသားလေးအတော်ကြီးဖြစ်နေရောပေါ့ဟုတ်တယ်ညီမသွားပြီးလိုက်မယ်အခုကောလိုက်အောင်မလားရင်ရှင်ရင်ကတန်းကလေးပျောက်ဆုံးသွားချိန်မှစပြီးအိမ်ထဲမှအိမ်ပြေမထွက်တော့ချေရွာထဲသို့ပင်မထွက်တော့ချေယနေ့မှထူးထူးဆန်းဆန်းရွာထဲကိုသွားကအဝိအစားတွေဝေငှပေးမည်ဆိုတဲ့ကြောင့်သူ့အိမ်ရှုံအံ့ဩနေမိရောတယ်တတော်ထူးခြားပါလားရှင်ရင်ကိုကြည့်ရတာဒီနေ့တတော်ရှင်ရှင်လန်းလန်းရှိတယ်။တားလီမွေးနေရစိတ်ချမ်းမြေ့စရာကောင်းတဲ့နေ့တစ်နေ့ဖြစ်မှာပဲအဲ့ဒီချိန်မှာပင်အခန်းဝကိုလူတယောက်ရောက်ရှိလာတာကိုတွေ့မြင်လာရတယ်။ထို့လူမှာအိမ်ဒိန်းကြီးပင်ဖြစ်တယ်။အိမ်ဒိန်းကြီးရဲ့မူယာကိုကြည့်ရုံဖြင့်အရေးကြီးသောကိစ္စတစ်ခုခုရှိနေပြီဖြစ်ကြောင်းရှိမိလိုက်တယ်။ဒါကြောင့်ညီမခဏနော်။အဲလိုပြောပြီးခတ်သွက်သွက်လမ်းသွားပြီးအိမ်ဘဝကိုရောက်တော့အိမ်ဒိန်းကြီးကတခင်ကြီးအပြင်မှာဧည့်သည်ရောက်လာပါတယ်။ဧည့်သည်ဟုတ်လား။ဟုတ်ပါတယ်။ကျုပ်စီကိုဧည့်သည်မလာတာအတော်ကြာပြီ။ဘယ်ဟာဧည့်သည်ရောက်လာတာလဲထူးဆန်းလိုက်တာ။အဲ့ဒါတော့မသိပါဘူး။ဟေးမသိဘူးဟုတ်လား။ဟုတ်ပါတယ်။ဘယ်သူဘယ်ဝါဘာကိစ္စကြောင်ရောက်လာလဲဆိုတာမေးလို့မရဘူး။တခင်ကြီးကိုတွေးကျင်တယ်လို့ပဲတွင်တွင်ပြောနေပါဗျ။ကောင်းပြီလေကြောက်ထွက်လာခဲ့လိုက်မယ်။ဧည့်သည်ကိုကောင်းကောင်းမွန်မွန်အိတ်ခံထားလိုက်ပါ။ဟုတ်ကဲ့တခင်ကြီး။အိမ်ဒင်းကြီးချက်ချင်းထွက်သွားတယ်။တူအိမ်ရှုံရွင်ရင်ဘိုက်ကိုလှည့်ကြည့်လိုက်တယ်။ရွင်ရင်ကသူ့ကိုစူးစမ်းတော့အကြည့်ဖြစ်ကြည့်နေတာကိုတွေ့မြင်လိုက်တယ်။ညီမဧည့်သည်ရောက်လာတယ်ဆိုလို့အကိုထွက်တွေးလိုက်အောင်မယ်ညီမအလုပ်ဆရာရှိရာဆက်လုပ်လိုက်ပေါ့ဟုတ်လားကောင်းပြီလေတူအိမ်ရှုံသူမကိုကြောက်ခိုင်းကအပြင်ထွက်ခွာလာခဲ့တော့တယ်အိမ်နှင်းကြီးအောင်ဆိုရင်ဧည့်သည်ကိုလူလေသေးမရှိကျူစူအိတ်ခံထားခြင်းဖြစ်ပေတယ်သို့တော်လည်းဧည့်သည်ကလက်ဖျားနေပင်မတူချီဒ
ထိုင်ကုန်မလေးမထိုင်ပဲလက်နှစ်ဖက်နောက်ပြစ်ကအခန်းထဲမှာမမမမရှန်နေတယ်။အဲ့ဒီမှာလူငယ်တယောက်ဖြစ်ပေးတယ်။သူ့အိမ်ရှုံဧကန်းထဲကိုလမ်းဝင်သွားတယ်။အိမ်ထဲကြီးကသူ့ကိုစီးကျူလိုက်ပြီးတခင်ကြီးကြွပါအဲ့ဒီမိတ်ဆွေလေးစောင့်နေပါတယ်။သူ့ဝင်လာတာကိုတွေ့တော့လူငယ်ကလေးကမျက်တာမကန်စိုက်ကြည့်နေတယ်။လူငယ်ကလေးရဲ့မျက်ဝန်းအဆုံမှာဝင်းလက်တောက်ပြောင်နေပြီးစူးရှာထက်မြက်တဲ့ဓာဘာကလေးနှစ်လက်ပမာရှိနေသည်ဟုထင်မှတ်ရလေတယ်။လူငယ်လေးကရံလူသောအခြေဖြစ်ကြည့်နေခြင်းပင်ဖြစ်ပေတယ်။သူ့အိမ်ရှုံးမှာကလူငယ်ကလေးကိုတွေ့တဲ့နဲ့ရင်ထဲမှာဖော်မပြနိုင်တဲ့ခံစားချက်တွေဖြစ်ပေါ်လာတယ်။လူငယ်ကလေးနဲ့ရင်းရင်းနှီးနှီးခင်မင်လိုစိတ်တွေလည်းဖြစ်ပေါ်လာတယ်။အဖေကြောင့်ထို့သူဖြစ်ပေါ်ခံစားလာရသည်ကသူဝေခွဲမရချေ။လူငယ်ကလေးကိုခြေဆုံးကောင်းဆုံးအကဲခတ်ကြည့်လိုက်ပြီးမင်းကကြက်ကိုတွေ့ပေါ်လာခဲ့တာလားခမရတူရင်ရှုံလားဟုတ်တယ်ကောင်းပြီခမရဓာထုတ်လိုက်ပါဘာကြက်ကလက်နဲ့မရှိတဲ့လူတယောက်ကိုမတက်ချင်ဘူးဗျမင်းကဘသူပဲဝါဆိုတာပြောပြအောင်ပါပေါ့ကြက်ကရှောင်မူရှောင်မူဟုတ်လားဟုတ်တယ်မင်းနာမည်ကြက်မကြားဘူးပါလားမင်းနဲ့ကြက်ရန်ညိုးရန်စာမရှိဘူးထင်တယ်ခမရပြောတာမှန်ပါတယ်ခမရကြက်ကိုမသိတယ်လို့ကြက်ကလည်းခမရကိုမသိဘူးဒါဖြင့်ခမရကြက်မိကိုတော့သိမှာပေါ့မင်းမရဘသူများလဲပြောပြပါအောင်ခင်ဗျလက်ချက်ကြောင့်တိတ်ဆုံးသွားရတဲ့ရှောင်းလန်းပေါ့ဘာမမျော်လေးနဲ့စကားကြားလိုက်ရတဲ့အတွက်ကြောင့်သူ့ရဲ့ရှောင်းပစက်ဟောင်းတာဖြစ်သွားလိမ့်တယ်သူ့ရဲ့ခန္ဓာကိုတုန်ခါသွားတယ်ရှောင်းမှုကိုစိုက်ကြည့်ရင်မင်းကရှောင်းလန်းရဲ့တာဟုတ်လားဟုတ်တယ်ရှောင်းလန်းပဲမှာလဲသူ့သိပြီဘာသူ့ရဲ့ရှောင်းရဲ့မျက်နှာဖြူပဲဖြူရောဖြစ်သွားတယ်အတော်ကလေးကြောင့်စကားမပြောနိုင်ပဲဖြစ်သွားတယ်ကဲခင်ဗျဓာတ်ထုတ်ပြီတော့ကျောက်ဓာတ်မကင်တာ16နှစ်တိုင်ခဲ့ပြီကွဓာတ်ကိုအပီးတိုင်ဆက်လွှတ်လိုက်ပြီးဆိုပါတော့ကွသူ့ရဲ့လေသံအားဆိုရင်ဝမ်းနဲ့ဆွေးမြေ့တဲ့အရေးအယောင်တွေအထင်သာပေါ်လွင်နေတယ်မှန်ပါတယ်သူ့ရဲ့လက်ချက်ကြောင့်ရှောင်းလန်းဒဏ်ရာရရှိသွားသည့်နေ့မှစပြီးသူဓာတ်ကိုဆက်လွှတ်လိုက်ခြင်းပင်ရှောင်းမှုကြောင့်အန်းအန်းဖြစ်သွားပြီခင်ဗျဓာတ်မကင်ဘူးဟုတ်လားဟုတ်တယ်อืมဒီလိုဆိုရင်ကျုပ်လည်းဓာတ်ကင်လို့မဖြစ်တော့ဘူးပေါ့ဗျာစကားဆုံးတာနဲ့ခါမချိတ်ထားတဲ့ဓာတ်ကိုဖြုတ်ကကျမ်းပြေမှာကိုပြစ်ချလိုက်လေတော့တယ်။ရှောင်းမူးကလည်းလက်နက်မဲ့တိုက်ခိုက်ဖို့အသင်ပြင်ထားလိုက်တယ်။သူ့အိမ်ရှောင်းတက်ပြင်းချကရှောင်းလန်းကစက်ကိုတက်ပြစ်ဖို့မင်းကိုမှားသွားတယ်မဟုတ်လား။ဟုတ်တယ်။သူ့အမားကိုအခုထိသူမသိသေးပါလား။ဒါရီကြုံနားမလဲဘူးဗျ။ကြုံသိတာခင်ဗျားကိုရှင်ပြန်တိုက်ခိုက်အနိုင်ယူဖို့ပဲ။ကဲတိုက်ခိုက်ဖို့အသင်ပြင်ထားပြီတော့။ခဏနေပါဦး။ခင်ဗျားဘာပြောမလို့လဲ။ရှောင်းလန်းကအိမ်တော်မပြူရသေးဘူးဒါကြောင့်သူ့မှာကလေးမရှိဘူးလို့ကြောက်ထင်တယ်မင်းကကြောက်ကိုညာပြောတာမဟုတ်ပါဘူးနော်ဘာကြောက်ကညာပြောတယ်ဟုတ်လားကြောက်ကအဖြစ်မှန်ကိုပြောပြတာလေရှောင်းလန်းဟာကြောက်လက်ချက်ကြောင့်တေလူမျိုးပါတရားရတော့တာမှန်ပါတယ်ဒါပေမဲ့သူ့ဘယ်တော့ကအိမ်တော်ပြူလိုက်တယ်လဲသူ့ရဲ့ခင်မောင်းတဲ့ကဘာတူလဲဒါတွေကြောက်မသိဘူးလားဒီတော့မင်းပြောစကားကိုယုံကြည်ဖို့ခက်နေတယ်ခင်မလက်ချက်ကြောင့်ကြောက်ဖေကောအမေကောတည်ခဲ့ရတာပဲခင်မအခုမှခေါင်းရှောင်စင်လို့ဘယ်ရမလဲဗျဟာကျုပ်ကရှောင်းလန်းရဲ့ခင်မို့တုတ်တင်ခဲ့တယ်ဟုတ်လားကျုပ်ရဲ့မိဘနှစ်ပါးစလုံးကိုခင်ဗျတက်ပြစ်ခဲ့တာပဲနေဦးမင်းကိုဘယ်သူပြောတာလဲဒေါ်လေးဝမ်းရှာပြောတာဝမ်းရှာဟုတ်လားဟုတ်တယ်သူ့အိမ်ရှောင်းမျက်မှောင်ကျုပ်သွားတယ်အတော်ကလေးကြောင့်စဉ်းစားလိုက်တော့လေဝမ်းရှာဆိုသူမှာမိသူမျိုးဝါဖြစ်ကြောင်းသူမသိချင်တခုခုတော့မှားနေပြီကွာဘာမှားတာလဲဗျမင်းလည်းမပြောဘူးဆိုရင်ဝမ်းရှာလည်းပြောတာပဲဖြစ်ရမယ်ဘာဗျဟုတ်တယ်မင်းပြောတာနဲ့တကယ်အဖြစ်ပြက်ကွာခြားနေတယ်ကွကျုပ်ကကိုယ်တိုင်တွေ့ကြုံခဲ့ရတဲ့လူဆိုတော့ကောင်းကောင်းသိတာပေါ့ကျုပ်ကရှောင်းလန်းကိုတားဆင်မမျော်လင့်မဲသူတရားရတော့တာပါသူ့ကိုကျုပ်ကနှစ်ပေါင်းများစွာကြောင်းလိုက်ရှာခဲ့ပါသေးတယ်ဘာပဲဖြစ်ဖြစ်သူဟာကျုပ်သက်ကိုကယ်တင်ခဲ့တဲ့ယေရှုရှင်မို့သူ့အတွက်ကျုပ်အသက်ပေးဆပ်ဖို့ဝမ်းမလေးပါဘူးကွဒါဖြစ်ရင်လေခင်ဗျတေဖို့သာပြင်ထားပြီးတော့ပြောပြောဆိုဆိုရှောင်းမှုကတိုက်ခိုက်ဖို့ရှေ့ကိုတိုးလာတယ်သူ့အိမ်ရှုံးလက်ကပြလိုက်တယ်ခဏနေပါဦးခင်ဗျဘာပြောမလို့လဲကျုပ်ကဝမ်းရှာနဲ့တွေ့ခွင့်မရနိုင်ဘူးလားဘာပြောတယ်ဗျကျုပ်သူနဲ့တွေ့ချင်တယ်သူနဲ့တွေ့ပြီးမင်းကြိုက်တယ်လို့လုပ်ပါကျုပ်လည်းစိတ်ခံပါမင်းဝမ်းရှာနဲ့တွေ့ပြီးမင်းကျုပ်ကိုကြိုက်တယ်လို့လုပ်ပါကဲဘယ်နဲ့လဲကျုပ်သူနဲ့တွေ့ခွင့်ရနိုင်မလားခင်ဗျသူ့ကိုဘာကြောင့်တွေ့ချင်ရတာလဲမေးစရာရှိလို့ပါဘာမေးမှလဲရှောင်းလန်းဘယ်တော့ကအိမ်အောင်ကြတာလဲဘသူနဲ့လဲဘယ်တော့ကတိတ်ဆုံးသွားတယ်လဲဆိုတာပါပဲခင်ဗျမိကအပူတွေပဲဗျဘာဖြစ်လို့လဲမေးစရာမှမလိုတော့တာခင်ဗျကြောင့်ကျုံမိပါနှစ်ပါးစလုံးတိတ်ဆုံးသွားရပြီခင်ဗျကကျုပ်တော်လေးဝမ်းရှာကိုသွားတွေ့ပြီးဒုက္ခပေးမလို့မဟုတ်လား
ဒီလိုလည်းလို့ဖေးရမလဲကဲတိုက်ခိုက်ဖို့သာပြင်ထားပြီတော့ရှောင်းမူအောင်ဖြောင်းဖြပြောဆို၍ရမည်မဟုတ်ကြောင်းသူ့အိမ်ရှုံကောင်းစွာနားလေသဘောပေါက်မိတယ်။ဒါကြောင့်ရှောင်းမူကအနိုင်တိုက်ခိုက်ပြီးမှစစ်စေးမင်းမြန်ရဆုံးဖြတ်လိုက်တယ်။ဝမ်းရှာနဲ့တွေ့ရင်မရှင်မလင်းဖြစ်နေသည့်ကိစ္စအလုံးရှင်းရှင်းလင်းလင်းဖြစ်သွားမည်ဟုယုံကြည်ထားလိုက်တော့တယ်။ကောင်းပြီလေမင်းကတိုက်ခိုက်ဖို့ဆရာထက်တန်နေရဆိုရင်လည်းကြုတ်လိုက်ရောရမှာပေါ့။ဒါပေမဲ့ကြုတ်တို့နှစ်ယောက်စီးကန့်ဆက်လေးတစ်ခုတော့ထားကြရင်ကောင်းမယ်ထင်တယ်။ဘာလဲဗျ။မင်းနိုင်သည်ဖြစ်စေ၊ကျုံနိုင်သည်ဖြစ်စေ၊ရှုံးတဲ့လူဟာနိုင်တဲ့လူရဲ့စကားကိုနားထောင်ရလိမ့်မယ်။ကဲ၊ဘယ်နဲ့လဲ။ခင်ဗျားရဲ့စကားရီဖို့တော့ကောင်းလိုက်တာဗျာ။ကောင်းပြီလေ၊ကျုပ်သဘောတူပါတယ်။နောက်မှဂတိမဖြတ်နဲ့။စိတ်ချ၊ကျုပ်ကဘယ်တော့မှစကားဂတိကိုမဖြတ်ခဲ့ဘူးဆိုတာမင်းသိစေရမယ်။ရှာမူဟာဆိုရင်သူ့အိမ်ရှုံးကိုအနာရမည်ဟုကျင်းတည်ယုံကြည်ထားတယ်။ဒါကြောင့်ကဲ၊တေဖို့သာပြင်ထားပြီတော့။စကားဆုံးတာနဲ့လျှက်တစ်ပြက်ရှေ့ကိုခုံတိုးကတိုက်ခိုက်လိုက်လေတယ်။သူ့အိမ်ရှုံးကလည်းပြန်လေတိုက်ခိုက်လိုက်တယ်။ဧကန်တွဲမှာဆိုရင်ပြင်းထန်တဲ့တိုက်ပွဲတစ်ခုရုပ်ချင်းဖြစ်ပွားလာလျော်တယ်။နှစ်ယောက်စလုံးအမားမခံဝင်ပဲတတိကြီးစွာထားကတိုက်ခိုက်လိုက်ကြတယ်။အိမ်ဒိန်းကြီးကတိုက်ပွဲကိုကြီးကထိတ်လန့်ကြောက်ရွံ့နေတယ်။နောက်ကိုတပြေးပြေးဆုတ်သွားပြီးဧကန်ပြင်ဘက်ကိုရောက်တော့ခြာကနဲ့လှိတ်ကထွက်ပြေးသွားလျော်တယ်။အိမ်ဒိန်းကြီးပြေးထွက်သွားပြီးမရှိမနှောင်းမှပင်လူတယောက်ဧကန်နဲ့ကိုဝင်လာတယ်။ထိုလူမှာရှင်ရင်ဖြစ်တယ်။ရှင်ရင်ဟာဆိုရင်ပြင်းထန်တဲ့တိုက်ပွဲကိုတွေ့တော့ခြေလမ်းရက်ကကျဉ်နေလိုက်လျော်တယ်။သူမဟာဆိုရင်ခံစားချက်ကင်းမဲ့နေသူတယောက်အလားရှိနေတယ်။သူ့အိမ်ရှင်ကထိတ်သီးတိုင်းသမားတယောက်ဖြစ်တည်နေအညီရင်ဆိုင်တိုက်ပွဲများမကြာခဏဆင်နွှဲခဲ့တယ်။သူမအတွက်မကြာခဏစိုးရွတ်ထိတ်လန့်မှုတွေဖြစ်ပေါ်လာခဲ့ရသည်ဆိုပေမဲ့ကြာတော့ခံနိုင်ရည်ရှိလာတယ်။ပြင်းထန်တဲ့တိုက်ပွဲတွေ့ရတော့လဲမဖြုံတော့ချေ။နောက်ဆုံးသူ့အိမ်ရှုံသည်သာအနိုင်ရသည်ကြည့်မဟုတ်ပါလား။အခုလဲသူ့အိမ်ရှုံသာအနိုင်ရလိမ့်မည်ဟုယုံကြည်ထားလိမ့်တယ်။သူမငေးကြည့်နေစမှာပင်ကြဲလောင်တဲ့အတန်တစ်ချက်ထွက်ပေါ်လာတယ်။တူအိမ်ရှုံနဲ့ရှောင်းမူးတို့နောက်ကိုပြိုင်တူဆုတ်လိုက်ကြတယ်။တူအိမ်ရှုံကရှောင်းမူးကိုကြည့်ကဥကောင်တဆက်ဆက်ငိမ့်လိုက်ပြီးမင်းဘယ်ဆိုးလို့တော့ရှောင်းလိုင်းရဲ့ပညာအကုန်ရထားတာပဲကို။ဘာ?ကျုပ်ကရှောင်းလိုင်းရဲ့ပညာအကုန်ရထားတယ်ဟုတ်လား?ဟုတ်တယ်။မင်းတိုက်ခိုက်တဲ့တိုက်ကွက်တွေဟာရှောင်းလိုင်းအသုံးပြုခဲ့တဲ့တိုက်ကွက်တွေကြီးပဲ။ဒါကျုပ်တော်လေးဝိုင်းရှာတင်ပေးတာဗျ။ဟေး?ဘာလဲ?ကျုပ်လိန်ပြောတယ်လို့ခင်ဗျပြောမှလား?မင်းကိုဝိုင်းရှာတင်ပေးတာဟုတ်လား?ဟုတ်တယ်။ဝမ်းရှာနဲ့ရှောင်းလိုင်းကဘလို့ပတ်တန်နေလို့လဲ။ဒေါ်လီကကျုပ်အမေအမပေါ့။ဘာ?ဘာလဲ?ခင်ဗျအံဩသွားပြန်ပြီလား?ဟုတ်တယ်။ဘာဖြစ်လို့လဲ?ဒါအံဩစရာမဟုတ်ပါဘူး။ရှောင်းမူမင်းတော့သူများရဲ့လှည့်ကွက်တဲ့ရောက်နေပြီကွာ။ဘာပြောတယ်?ကျုပ်တကယ်ပြောတာမင်းစဉ်းစားပါအောင်။ဘာမှစဉ်းစားစရာမလိုဘူး။ကျုပ်ကမင်းမိရဲ့ချောင်းကိုကောင်းကောင်းသိပါတယ်။မင်းမိသားမကဘူး။မင်းအဖိုးကိုတော့သိတယ်ကွာ။ဗျာ။တကယ်ပြောတာကျောက်ကမင်းဖိုးရဲ့အိမ်မှာတလားလောက်နေခဲ့ဘူးတဲ့ဆိုရင်မင်းယုံမလားခင်ဗျာခင်ဗျာတကယ်ပြောတာလားကျောက်ကဘာဖြစ်လို့လိန်ပြောရမှာလဲခင်ဗျာကိုကျောက်တော်ဝိုင်းရှာကသိရလို့လည်းမပြောပါလားဘယ်ပြောမလဲ तू ကမင်းတော်မှာမဟုတ်တာဗျာဗာလေမင်းအံ့ဩနေသလားရှောင်းလဲမှာအဖေကလွဲပြီးတခြားညီကိုမောင်နှမဆွေမျိုးဆိုတာမရှိဘူးခင်ဗျာပြောတာကျောက်မယုံဘူးဘာဖြစ်လို့လဲကျောက်ကအမှန်တွေပြောပြနေတာပဲမင်းမယုံရင်စုံစမ်းကြည့်ပါလားစုံစမ်းစရာမလိုပါဘူးဗျာ။ကျုပ်ကဒေါ်လေးဝိုင်းရှာရဲ့စကားလွယ်ပြီးဘသူစကားကိုမှမယုံနိုင်ဘူးဗျာ။ဒါတော့မင်းသဘောထားကျင်းမြောင်တာပေါ့။ဒါတော့ကျုပ်နားမလည်ဘူး။ကျုပ်သိရကဒေါ်လေးဝိုင်းရှာကိုကတိပေးခဲ့တဲ့အတိုင်းခင်ဗျားကတုတ်တင်ဖို့ပဲ။မင်းဟာလူတယောက်ရဲ့အသုံးချမှုကိုကောင်းကောင်းကြီးခံနေရတာပါပဲလား။ကဲဝိုင်းရှာဘဲမှရှိတယ်ဆိုတာပြောပါ။ကျုပ်သူနဲ့သွားတွေ့ပြီးဖြေရှင်းမယ်။ဒါလွယ်ပါတယ်။ကျုပ်ကိုနိုင်အောင်တိုက်ဖို့မင်းကိုညှာနေတယ်ဆိုတာမှတ်ထားစမှာကွာ။ကောင်းပြီလေ။ခင်ဗျားဘလောက်ထိလေလုံးထွားနိုင်လဲကြည့်ကြသေးတာပေါ့ဗျာ။စကားဆုံးတာနဲ့ရုတ်ချင်းရှေ့ကိုခုံတို့ကတိုက်ခိုက်လိုက်လေတော့တယ်။သူ့အိမ်ရှင်လည်းမတက်တာပဲပြန်လေတိုက်ခိုက်လိုက်ရတယ်။သူတို့နှစ်ဦးရင်ဆိုင်မိတည်နဲ့ပြင်းထန်တဲ့တိုက်ပွဲတစ်ခုဖြစ်ပေါ်လာပြန်လေတော့တယ်။ရှင်ရင်တိုက်ပွဲကိုငေးချင်နေမိတယ်။နောက်ဆုံးသူ့အိမ်ရှင်ရဲ့လက်ချက်ကြောင့်လူငယ်ကလေးရှုံးနိမ်သွားရမည်ဟုသူမယုံကြည်ထားလေတယ်။လူငယ်ကလေးကိုကြည့်ကသူမရဲ့ရင်ထဲပေါ်မပြနိုင်တဲ့ခံစားချက်တွေဖြစ်ပေါ်ခံစားနေရလေတယ်။ငါသားကလေးသာရှင်ဒီရွယ်ရောက်နေရောပေါ့အဲဒီလိုရှင်ထဲမှာတီတူမြည်တမ်းမိလေတယ်တားပြောင်မိခင်တယောက်ရဲ့ရှင်ထဲမှာဝေဒနာကိုမြည်တူသောစေဝါဖြင့်ကုသနိုင်ပါမည်နဲ့ရှောင်းမူးကိုကြီးကသူမရဲ့သားကလေးသာဖြစ်လိုက်တော်ဟုအကျိတ်ပြီးဆုတောင်းနေမိတယ်
အဲ့လိုတွေ့ရင်တွေ့ရင်သူအိမ်ရှုံလက်ချက်ကြောင့်ဒုက္ခရောက်မိကိုမလိုလားနိုင်ပဲဖြစ်လာလေတယ်။သူမရဲ့ခြေလမ်းတွေရှေ့ကိုအလိုလိုလှမ်းသွားပြီးတော့တိုက်ပွဲနဲ့တစားတစားနှိကက်သွားတယ်။သူ့အိမ်ရှုံရဲ့အော်ငေါက်တံထွက်ပေါ်လာတယ်။သူ့ရဲ့လက်နှစ်ဖက်အဆိုရင်ရှောင်းမူးရဲ့လက်တွေကိုတွန်းထုတ်ကာလျှက်တစ်ပြက်ရိုက်ချလိုက်လေတော့တယ်။ထိုတိုက်ကွက်ဟာဆိုရင်ပွဲသိမ်းတိုက်ကွက်ပင်ဖြစ်နေပေတယ်။ရှောင်းမူးထိတ်လန့်သွားတယ်။နောက်ဆုတ်ဖို့ဟန်ပြင်လိုက်ဆင်မှာပင်သူ့ရဲ့လက်တွေပုတ်ထုတ်ခြင်းခံရသလိုသူ့အိမ်ရှုံရဲ့လက်ဝါးသည်သူ့ရဲ့ရှင်ဝါးကိုရောက်ရှိလာလေတော့တယ်။ထိုဆင်မှာပင်ရှင်ရင်ရဲ့ဆူဆူဝါးဝါးအော်တံထွက်ပေါ်လာတယ်။သူ့အိမ်ရှုံတုန်ငနေရက်သွားတယ်။သူ့ရဲ့တိုက်ကွက်လည်းနှေးကွေးသွားတယ်။ရှင်ရင်ရဲ့အော်တံဖြစ်ကြောင်းသိလိုက်ရတဲ့အတွက်တိုက်ခိုက်မှုအရှင်ကိုချော့ချလိုက်ခြင်းဖြစ်တယ်။ဒါကြောင့်လဲရှောင်းမှုတက်တာသွားတယ်ဟုဆိုရပေမည်။သူ့အိမ်ရှုံရဲ့လက်ဝါးဟာဆိုရင်ရှောင်းမူးရဲ့ရှင်ဝါးကိုရိုက်ချလိုက်လေတယ်။ကျေလောင်တဲ့တံထွက်ပေါ်လာပြီးရှောင်းမူးအနောက်ဖက်ကိုလွင့်ဆင်သွားလေတော့တယ်။သူ့အိမ်ရှုံကမင်းရှုံးသွားပြီ။ဟုတ်တယ်ကျုပ်ရှုံးသွားပြီ။ဒီလိုဆိုကျုပ်တို့နဲ့ရောဂတိစကားထားခဲ့ကြတာမင်းမှတ်မိမှာပေါ့။ကျုပ်ကတင်ရမှာကြောက်တဲ့လူမဟုတ်ဘူး။သူများကိုဒုထောက်အညံ့ခံပြီးသူများပြုသမျှနှူးရမယ်လူမဟုတ်ဘူးဗျ။စကားဆုံးတာနဲ့ကျမ်းပြေပေါ်မှာပြစ်ချထားတဲ့ဓာတ်ကိုခြေတော်ဖြင့်ခတ်တင်ကဖမ်းဆွဲလိုက်တယ်။အဲဒီနောက်ဓာတ်ကိုလျှက်တစ်ပြက်ဆွဲထုတ်ကသူ့ရဲ့ရှင်ဝါကိုထိုးသွင်းလိုက်လေတော့တယ်။အဖြစ်အပျက်ကမြန်ဆန်လွန်လာတယ်။ရှောင်းမှုထိုးသွို့ပြုလုပ်လာလိမ့်မည်ဟုသူ့အိမ်ရှုံမထင်မိပါချေ။ဒါကြောင့်ဟန်တားရန်နောက်ကျသွားချေပြီ။ထိုးစင်မှာပင်မမျော်လင့်မဲအဖြစ်အပျက်တစ်ခုပေါ်ပေါက်လာတယ်။မလုံးနဲ့အော်ငေါက်တန်နဲ့တူလူရဲတခုရုတ်ချင်းပြေးဝင်သွားပြီးရှောင်းမူရဲ့လက်ကိုတော့ဖယ်လိုက်တယ်။မမျော်လေးနဲ့အတွက်ကြောင့်ရှောင်းမူရဲ့ခန္ဓာကိုရိမ့်ရိုင်သွားတယ်။သူ့ရဲ့ထားမှလည်းရှင်ဝါကိုလွဲချော်ကပခုံးပေါ်ကိုစိုက်ဝင်သွားလိမ့်တယ်။သူ့အိမ်ရှုံကရှောင်းမူပါရှင်ရိတ်ကိုနားမလည်နိုင်စွာကြည်နေကြတယ်။ရှောင်းမူကခင်ဗျာတာတာလေးဒီလိုမလုပ်ပါနဲ့ကွယ်။သူ့အိမ်ရှုံရဲ့ခန္ဓာကိုဆက်ကနေတုန်ခါသွားတယ်။ရှင်ရင်နဲ့ရှောင်းမူကိုမျက်လုံးပြုကကြည့်နေမိတယ်။ရှင်ရင်ကရှောင်းမူကိုပြစ်ဖက်ရင်းတာလီဘာကြများကိုတက်ကိုတံပိုးမထားရတာလဲဟင်ဆိတ်လျှော့လိုက်ပါသားရဲ့ရှောင်းမူလည်းအံ့ဩသွားရတယ်။ရှင်ရင်ကိုကြည့်ရင်ရှင်ထဲမှာပေါ်မပြနိုင်တဲ့ဝေဒနာတွေခံစားလာရတယ်။ရှင်ရင်ကလာတာမိမိဆေးထည့်ပေးမယ်အဲ့လိုပြောရင်ရှောင်းမူးရဲ့လက်ကိုဆွဲခေါ်လိုက်တယ်။ရှင်ရင်ကိုရှောင်းမူကအန်ဒီယံပြုမီကိုသူ့အိမ်ရှောင်းစိုးရိမ်နေမိတယ်။ဒါကြောင့်ညီမတတိထောင်ခင်ဗျာဘာတူလဲတားလေးရဲ့မိမိလေးဗျာမိမိဟာတားလေးရဲ့မိမိပါကွယ်ခင်ဗျာရင်ရင်ကိုကြည့်ရင်ရှောင်းမူမျက်လုံးတွေပြဝေသွားတယ်လက်ဆန့်ထုတ်ရင်ခန္ဓာကိုယ်ရိမ့်ရိုင်ကဒူးကွေညှို့ရဲလဲကျသွားတယ်တားလေးရင်ရင်အော်ခေါ်နေစဉ်သူ့အိမ်ရှုံအနီးကိုရောက်ရှိလာတယ်ညီမနောက်ဆုံးလိုက်ပါစိုးရိမ်ပူပန်တဲ့လေတံဖြင့်အော်ပြောလိုက်တယ်။သို့တော်လည်းရှင်ရင်ကနောက်မဆုတ်ပဲရှောင်းမူးကိုဖွေးထူလိုက်တယ်။ရှောင်းမူးကတတိလေးမေးမျောနေပြီလေဖြစ်တယ်။ညင်းညူတန်တဲ့သူရှောင်းမူးတတိရလာတယ်။မျက်လုံးဖွင့်ကြည့်လိုက်တဲ့အခါကျယ်ဝန်းတဲ့ခန်းတစ်ခုအတွင်းကိုရောက်ရှိနေသည်ကိုတွေ့မြင်လိုက်ရတယ်။သူ့ရဲ့တကူလုံးဆေးတွေလိမ့်ထားသည့်ဖြင့်ဒဏ်ရာရထားတဲ့ဝဲဘက်လက်မှာပတ်တီးတွေစီးနှောင်ထားတယ်။ဒါအပြင်ဆေးချိုချက်တဲ့အနံ့တွေကလည်းတင်းပြန်နေသည့်ကိုရှူဆိုင်မိတယ်။ရှောင်းမူကတင်ပေါ်မှလူးလိုက်ထားလိုက်တယ်။တကူလုံးနာကျင်နေတဲ့အတွက်ကြောင့်စောက်သက်ညင်းညူနေမိတယ်။အဲ့ဒီချိန်ခြေတံတွေထွက်လာတာကိုကြားလိုက်ရတယ်။ရှောင်းမူလှမ်းကြည့်လိုက်တဲ့အခါမှာအခန်းတွင်းကိုလူတစ်ယောက်လမ်းဝင်လာတာကိုတွေ့လိုက်ရတယ်။ထိုလူမှာရှင်ရင်ပင်ဖြစ်တယ်။ရှင်ရင်ရဲ့လက်ထက်မှာစားသောက်ခွေရာတွေထည့်လာတဲ့လေမန်းတစ်ချက်ကင်ဆောင်ထားတယ်။ရှင်ရင်ရှောင်းမွေးကိုတွေ့တော့ဝမ်းသာအောင်ရဖြစ်သွားပြီ။ဟောတားလီနိုးနေပြီလား။တားလီဘိုက်စာနေရောပေါ့။ကဲလာလာဒီမှာစားလိုက်ပါအောင်။အဲ့လိုပြောကရှောင်းမွေးရဲ့လက်ကိုဆွဲခေါ်လိုက်တယ်။ရှောင်းမွေးလိုက်ပါသွားပြီးထိုင်ကုန်တစ်လုံးဆွဲကထိုင်ချလိုက်လေတော့တယ်။ရှင်ရင်ကကဲစားတားလီမိမိကိုယ်တိုင်ချက်ပြုတ်ထားတာ။ရှောင်းမွေးမှာဝမ်းပိုက်စားလောင်နေပြီဖြစ်လို့ဟမ်မဆောင်နိုင်တော့ပဲအာပါတရစားတော့လိုက်တယ်။ရှင်ရင်ကပြုံးရွှင်သောမျက်နှာထားဖြင့်ဘေးမှထိုင်ကျင်းနေတယ်။ဒေါ်တော်ကောမစားဘူးလား။သူ့ကိုဒေါ်တော်ဟုခေါ်လိုက်တဲ့အတွက်ရှင်ရင်ရဲ့မျက်နှာပြတ်သွားတယ်။သို့တော်လည်းမျက်နှာမူရချက်ချင်းပြင်ပြီးမိမိစားပြီးပါပြီတားရဲ့။ကျွန်တော်ကကဲစကားနောက်မှပြောပါစားစရာရှိတာအရင်စားလိုက်အောင်ဟုတ်ပြီလား။တကနာကြမှာတော့ရှောင်းမူစားတော့ပြီးစီသွားလိမ့်တယ်။ရှောင်းမူကလက်နှစ်ဖက်ဆောက်ကဥညွရင်ကျွန်တော်အခုလိုကြွေးမွေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။အ
โอ้ดารีเปียวเสียไม่รู้บ่าวตาลีตะตาตัวละเว้ยมิมิวันตาละบ่าวตอตอตุ๋ยไอ้ชงเป็นมาเลยบ้าရှင်ရဲ့ခန္ဓာကိုစက်ကနဲ့တောင်းခါသွားတယ်။ရှောင်းမှုကိုမျက်လုံးပြူကြည့်ပြီး"တာဒီလိုမခေါ်သင့်"သူမစကားတဝက်တစ်ပြက်ဖြင့်ရပ်တန့်သွားလေတယ်။ရှောင်းမှုက"သူကကျွန်တော်ကိုအနိုင်တိုက်ခတ်ပြီးစစ်စေးမင်းမြတ်မှုစိုက်ကူးထတာပဲ။ကျွန်တော်လက်မခံနိုင်ဘူး။သူ့အတွက်ဘာမှပြောမပြနိုင်ဘူး။ကျွန်တော်သိတာသူ့ကိုတုံ့တင်ပြစ်ဖို့ပဲ။ကျွန်တော်သူ့ကိုနောက်ထပ်တစ်ချိန်ပြန်ပြီးတော့ရှင်းဆိုင်မယ်။ဒီတစ်ခါသူ့ကိုကျိန်းသည့်အနိုင်ရမှာပါ။ကျွန်တော်ကိုကြွေးမွေးပြူးစုဆောက်ရှောက်ခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။ကျွန်တော်သွားပြရစီတော့"တာမသွားရဘူး"တာတာမမေတို့နဲ့အတူတူနေပါလားဟင်ဗျာတာမမေတို့နဲ့နေပါဘယ်မှမသွားပါနဲ့နော်ဟာမဖြစ်ဘူးကျွန်တော်လောက်ဆရာတွေရှိသေးတယ်ရှာမှုမှာရင်ရင်ကိုခင်မင်ရင်းနှီးလူစိတ်တွေရှိနေပါတယ်သို့တော့ရင်ရင်မှာတာသမီယူယူနေသူဖြစ်သည်ဟုတွေးမိထားတယ်ဒါကြောင့်အရေးမဆိုင်တော့ပဲထွက်လာခဲ့လိုက်တယ်တာတာမသွားပါနဲ့ရင်ရင်အောက်ခေါ်တော့လဲရှာမှုခက်သက်သက်လှန့်ထွက်သွားတယ်တာရှင်ရင်လိုက်လာသည်ကိုတွေ့တော့အနည်းဆုံးပတင်းပေါက်ကိုလှမ်းသွားပြီးအပြင်ဘက်ကိုခုန်ထွက်သွားလိတော့တယ်သူ့အိမ်ရှောတပြင်းချလိုက်တယ်ရှောင်မှုထွက်သွားပြီကိုသူကောင်းစွာသိထားတယ်ဒါကြောင့်ဂျိုတင်ပြင်ဆင်ထားခြင်းဖြစ်ပေတယ်ရှောင်မှုထွက်သွားတဲ့နေကွမ်းကြုံရှာအဲ့လိုအခေါ်လိုက်တော့သူ့ရှိကိုလူငယ်တယောက်ချက်ချင်းပြေးလွှားရောက်ရှိလာတယ်ထိုလူငယ်ကလေးမှာတီတီခံရသောရုပ်သွင်ရှိပြီးအဝတ်အစားတွေတတရရဝတ်ဆင်ထားတယ်အမေရှိပါစရာသူထွက်သွားပြီမဟုတ်လားဟုတ်ပါတယ်ကောင်းပြီအစီအစဉ်တိုင်းလုပ်ပြီတော့ဟုတ်ကဲ့ကွမ်းကြုံရှာထွက်သွားဖို့ခြေလမ်းပြင်လိုက်စင်ခဏနေရောသူကတိတ်ပြီးတော့ပါနေတယ်သူ့နောက်ကိုမင်းလိုက်နေတယ်ဆိုတာသူမသိပါစေနဲ့ဟုတ်ပြီလားဟုတ်ကဲ့သူတစုံတစ်ခုဖြစ်သွားမှာကိုကြုံမလို့လားဘူးမင်းသူ့ကိုစောင့်ရှောက်ပါစိတ်ချပါစရာမင်းရဲ့တဲ့တင်ကိုအဆက်မပြတ်ပေးဖို့ပို့လဲလိုလိမ့်မယ်တကယ်လို့သူကဖိုးနဲ့မြက်ကန်းကိုဥတီသွားပြီဆိုတာနဲ့ကြုတ်ကိုချက်ချင်းပို့ပြီတော့ဆိုင်ချပါစရာကောင်းပြီမင်းသွားတော့ကွမ်ကြံရှာဆိုရင်ဥညွတ်ပြီးခက်သက်သက်ကလေးထွက်ခွာသွားလေရောတယ်အမှန်တော့အထက်ပါစကားတွေကကြိုတင်မှားကြားထားပြီးလဲဖြစ်တယ်အခုကွမ်ကြုံရှာထွက်သွားတော့မည်ဖြစ်လို့မမေမယော့အောင်ထက်ခါထက်ခါမှားကြားလိုက်လေတယ်ကွမ်ကြုံရှာထွက်သွားတဲ့အခါတပြင်းချကကလက်ထိုင်ပေါက်ကိုထိုင်ချလိုက်တယ်ထို့စဉ်ခြေတံတွေထွက်ပေါ်လာပြီးရင်ရင်ဝင်ရောက်လာတာကိုတွေ့မြင်လာရတယ်ဟင်ညီမပါလားအကိုပြောပါညီမ तू ထွက်သွားပြီညီမရေ तू ဟာရှောင်းလိုင်းရဲ့သားပဲ तू ထွက်သွားမှာပေါ့ကွယ်အကို तू ဟာညီမ तू ဟာအကိုတို့ရဲ့သားလေးမှမဟုတ်တာအချိန်တိုင်း तू လမ်းသူသွားတော့မှာပေါ့မဟုတ်ဘူးလားအကို तू ဟာကျမတို့သားမဟုတ်ဘူးဆိုရင်ကျမတို့သားကဘယ်မှာလဲယင်ဒါတော့သူ့အိမ်ရှုံလေးဘာမှမပြောတာပဲဖြစ်သွားရလေတယ် तू ဤသားနေတိနေရရောက်ရှိနေပါတည်း။သူ့ရဲ့သားကလေးသာအသက်ထင်ရှားရှိနေသည်ဆိုရင်တော့ရှောင်းမှုရဲ့အရွယ်ရှိမည်မဟုတ်ပါလား။ရှောင်းမှုကသူ့ရဲ့သားဖြစ်ခဲ့ပါလိမ့်။သူ့အိမ်ရှုံခေါင်းကိုခိုင်ရမ်းလိုက်တယ်။အေးရှောင်းမှုကငါသားဘယ်နည်းနဲ့မှဖြစ်နိုင်မလို့။ထိုစဉ်ရင်ရင်ကအကိုသူ့ကိုပြန်ခေါ်ပြီးပါလာရင်သူ့ကိုကျမတို့ငွေစားကြရင်မကောင်းဘူးလား။ညီမညီမပြောတာအကိုဘယ်လိုသဘောရလဲယင်။ तू ဟာညီမသားလေးဖြစ်လိုက်ဘယ်လောက်ကောင်းမလဲ။ तू ကိုခေါ်ပေးပါနော်။ညီမယင် तू ကမနေချင်းလို့ထွက်သွားတာပဲ။အိုး तू ထွက်သွားတာမဟုတ်ဘူး။ तू ဟာညီမရှင်းအကိုညီမ तू ကိုတွေ့ချင်တယ်မဟုတ်လား။ဟုတ်ပါတယ်အကို။ကောင်းပြီ။အကိုသူ့နောက်ကိုလိုက်ပြီးတော့ဖြောင်းဖြောက်ခေါ်ပေးမယ်ဟုတ်ပြီလား။အကိုတကယ်ပြောတာနော်။တကယ်ပေါ့။အကိုကသူ့နောက်ကိုလိုက်သွားဖို့ကွမ်းကြုံရှာကိုအမိန်ပေးလိုက်တယ်။ကွမ်းကြုံရှာကသူ့ကိုမျက်ချိမပြတ်စောင့်ကြည့်နေလိမ့်မယ်။သူအခက်ခဲဒုက္ခဖြစ်တဲ့အခါကူညီလိုက်မယ်။ဒါဆိုကွမ်းကြုံရှာလိုက်သွားပြီဟုတ်လား။သူထွက်သွားကြတယ်လိုက်သွားပါပြီကွယ်။ရင်ရင်ဟာဆိုရင်တူအိမ်ရှုံရဲ့ရင်ခွင်ထဲကိုတိုးဝင်လိုက်တယ်။တူအိမ်ရှုံကလည်းအလိုက်နဲ့ပြန်လဲပွေဖက်ထားလိုက်တယ်။အကိုပြောပါညီမ။ညီမစိတ်ထဲမှာ तू ဟာညီမရဲ့သားလေးလိုပဲထင်နေမိတယ်။ညီမရဲ့ရှင်ရင်ဟာဆိုရင်ကလေးပြောက်ဆုံးသွားချိန်မှာစာ၍မစားနိုင်မအိမ်နိုင်တရှောင်ရှောင်ဖြစ်နေခဲ့ရလေတဲ့တစ်ချိန်လုံးကလေးကိုတန်းတားကမှိုင်တွေငေးငိုင်နေခဲ့လေတဲ့အခုရှောင်းမွေးကိုတွေ့မှလှလှရှာရှာဖြစ်လာခဲ့ခြင်းပင်ရှောင်းမွေးကိုရှင်ရင်လွန်စွာချစ်ခင်မျက်နှာသွားပုံရလေတော့တယ်ညီမစိတ်ချနေပါသူမကြခင်ပြန်ရောက်လာမှာပါကွယ်အဖေကြောင့်ထို့သူပြောမိသည်ကိုသူ့အိမ်ရှုံသူကိုယ်တိုင်ပင်မသိခဲ့ပါချင်လေပြေလေငင်းဟွေရန်တိုက်ခတ်လာလေတယ်။
လေးပြေမှာမွေးကြိုင်တင်မြန်နဲ့ပယင်းနံတွေပါဝင်လာတယ်။ပဝင်းချင်မှာစိမ့်လန်းတဲ့တောအုပ်တွေ၊လေကွင်းတွေနဲ့အဝေးမှာမိုင်းညူနေတဲ့တောင်တန်းကြီးတွေလည်းတွေ့နေရပါသေးတယ်။အရှိတ်ကောင်းတဲ့သစ်ပင်ကြီးတစ်ပင်အောင်မှာရှောင်မှုထိုင်နေတယ်။ခံစားနေရတဲ့ဝေဒနာတွေကသက်သာပြောက်ကင်းသွားပြီလေဖြစ်တယ်။သို့တော်လည်းကုသမရနိုင်တဲ့ဝေဒနာတစ်ရက်ကရင်ထဲမှာကိန်းအောင်ခံစားနေရပြီ။ရင်းဝေဒနာကရှုံးနေခြင်းပင်ဖြစ်တယ်။သူဟာဆိုရင်ဟူးဟန်ဝေးမှာဖုန်နေစုမကြောက်တို့ကိုအနိုင်ရရှိခဲ့ပြီလေဖြစ်တယ်။တူအိမ်ရှုံကကအနိုင်ရလျင်အိမ်ပြန်နိုင်ပြီဖြစ်ပေတယ်။အခုတော့တူအိမ်ရှုံအားရှုံနေသွားခဲ့ရပြီပြီမဟုတ်ပါလား။သူဒေါသဖြစ်စွာတောက်တစ်ချက်ကိုခောက်လိုက်တယ်။သူ့ရဲ့တောက်ခောက်တန်ကျေလောင်စွာထွက်ပေါ်လာတယ်။ထိုစင်မှာပင်မိတ်ဆွေဘာများအလိုမကျဖြစ်နေတာလဲ။ရုပ်တရက်စကားတန်တစ်ချက်ထွက်ပေါ်လာတာကိုကြားလိုက်ရတော့ရှောင်မူရဲ့ခန္ဓာကိုဆက်ကနေတုန်ခါသွားတယ်။စကားတန်ထွက်ပေါ်လာရစီကိုချက်ချင်းလမ်းကြည့်လိုက်တဲ့အခါလူတယောက်လမ်းလာနေရကိုတွေ့လိုက်ရတယ်။ထိုလူမှာအစိမ်းရောင်အဝတ်စားတွေကိုဝတ်ဆင်ထားပြီးလက်ထဲမှာလည်းရက်တောင်တစ်ချောင်းကင်ဆောင်ထားတယ်။ရှောင်မူမျက်မှောင်ကျုပ်ကစိုက်ကြည့်လိုက်ပြီးမင်းကဘာတူလဲ။ထိုလူကအနီးကိုရောက်လာပြီးရှောင်မူရဲ့ဘေးမှာထိုင်ချလိုက်တယ်။ကျုပ်နာမည်ကကွမ်းကြုံရှာလို့ခေါ်ပါတယ်ဗျာ။ကွမ်းကြုံရှာဟုတ်လား။ဟုတ်တယ်ခင်ဗျကော။ကျုပ်ဘာတူပဲဖြစ်ဖြစ်မင်းနဲ့မဆိုင်ပါဘူး။မိတ်ဆွေကဘာရီမြအလိုမကျဖြစ်နေတာလဲဗျခင်ဗျားနဲ့မဆိုင်ပါဘူးမိတ်ဆွေကစိတ်တူတတာကိုစိတ်ဆိုးလိုတဲ့လူကအစင်မပြေမှုတွေနဲ့ရင်ဆိုင်ရလေးရှိတာပေါ့ဗျာချက်ကိုကြည့်ပါလားပျော့ပျော့နေတယ်ဘာကူမှအေးမဆိုင်ဘူးဒါကြောင့်ဘလို့ကိစ္စမျိုးမှမတွေ့ကြုံရဘူးဗျဘာမင်းမစိတ်ညစ်စရာကိစ္စမရှိဘူးဟုတ်လားဟုတ်တယ်မင်းကစိတ်ညစ်စရာမရှိဘူးဆိုရင်အတော်ကံကောင်းတာပေါ့မင်းမိဘတွေကရှိသလားဟွန်းဟွန်းဘာဟုတ်တယ်တယောက်မှမရှိတော့ဘူးဗျသူတို့တေကုန်ပြီပေါ့ဟုတ်တယ်ကျုပ်ငယ်ကလူစိုးတမယောက်ရဲ့လက်ချက်ကြောင့်တေဆုံးသွားခဲ့ရတယ်ကျုပ်ကမိဘမဲ့တကောင်ချက်တယောက်ပေါ့ကွမ်းကြောင်ရှာရဲ့ဘဝနဲ့သူ့ဘဝဆင်းဆင်းတူနေပေတယ်ရှောင်မှုစိတ်ဝင်စားသွားလေတော့တယ်လက်ဆက်သက်တော့မင်းကလည်းတကောင်ချက်တယောက်ကိုဟုတ်တယ်နေပါဦးခင်ဗျားကိုကြည့်ရတာတခွခုကြောင့်စိတ်ထိခိုက်နေပုံရတယ်ပြောစမ်းပါဦးဗျဘယ်လိုကိစ္စမျိုးလဲမင်းနဲ့ပါဆိုင်လို့လဲကျုပ်နဲ့မဆိုင်ဘူးဆိုတာတော့ကျုပ်သိပါတယ်ဗျာခင်ဗျားမှာအခက်ခဲဒုက္ခရောက်နေပြောစမ်းပါကြုတ်ကူညီနိုင်ကူညီပြရစီဗျာရှောင်မူသူ့ရဲ့စကားကိုပြောသိမပြောသိစဉ်းစားစဉ်းကျင်နေတယ်ကွမ်းကြုံရှာကကဲပြောလေကောင်းပါပြီကြုတ်ကမိဘတွေအတွက်လူလေးယောက်ကိုတုတ်တင်ရှင်းလင်းနေတယ်ကြုတ်ကလူမတက်ချင်ဘူးလူသုံးယောက်ကိုအနိုင်ယူပြီးစမ်းမြုပ်ခံလိုက်တယ်ခင်ဗျားလူမသေးပေမဲ့နာမည်သေးအောင်လုပ်လိုက်တယ်ဆိုတဲ့သဘောပေါ့ကောင်းပါလေသူတို့ဟာလူသာတည်သွားကြင်ကြလိမ့်မယ်အခုတော့ပိုဆိုးတာပေါ့ဗျာထားပါတော့လေလူ၃ယောက်ကိုခမရတုတ်တင်ရှမ်းလင်းပြစ်ပြီးပဲထားပါတော့နောက်တစ်ယောက်ကောရှောင်မူရဲ့မျက်နှာခံမြင်းဒေါ်သာထွက်သည့်အရေးရောင်တွေပေါ်လွင်လာတယ်ဒီလူကိုလည်းကျုပ်အနာရမယ်လို့မျှော်လင့်ထားတာပဲဒါပေမဲ့တကယ်တမ်းရင်ဆိုင်တဲ့ကကျုပ်ရှုံးသွားတယ်ဗျာဩဒါကခမရမကြည်မနှက်ဖြစ်နေတာပေါ့ဟုတ်တယ်၄ယောက်မှာ၃ယောက်ကိုနိုင်ပြီးတစ်ယောက်ပဲရှုံးတာဘာရေးလဲဗျာခမရဘက်ကကြည့်အမျက်ထွက်ပါတယ်ဘာဘာဗျာကျုပ်ပြောတာမဟုတ်ဘူးလားကျောက်ကလေးယောက်စလုံးကိုတုတ်တင်ရှင်းလင်းပြစ်မယ်လို့ဂတိပေးခဲ့တာဗျ။အိုးဂတိပေးတိုင်းဖြစ်ဖို့ကတော်တော်မလွယ်တဲ့အလုပ်ပဲ။အဓိကကတော့ဂတိပေးတဲ့အတိုင်းဖြစ်မြအောင်လုပ်ဖို့ကြိုးစားဖို့ပဲမဟုတ်လား။ခင်ဗျကြိုးစားပြီးပြီးတာပဲ။ခင်ဗျတာဝန်ချေပြီပေါ့။ဘာပြောလဲ။ကျောက်တာဝန်ချေပြီဟုတ်လား။ဟုတ်တယ်။ခင်ဗျတာဝန်ချေနေပြီ။ခင်ဗျကကို့လူရင်စံတာမပြေတိုင်းမကြည်မနှက်ဖြစ်နေတာကိုကျောက်ပြောတယ်လို့တာဝန်ချေပြီလို့ယူဆလိုက်။ခင်ဗျစိတ်ချမ်းသာသွားမှာပေါ့ဗျာ။ဒါကခင်ဗျပြောတဲ့ဖြစ်ရှင်နေဟုတ်လား။ဟုတ်တယ်။ဒါဆိုဘာမှမထွေဘူးအပူပဲဗျ။ဘာဖြစ်လို့လဲ။ကျုပ်ကသူ့ကိုမနိုင်နိုင်အောင်တိုက်ခိုက်ရမှာပဲဗျ။ဒီလိုဆိုရင်နောက်ထပ်နီးလန့်တစ်ခုကိုတောင်းရတော့မှာပေါ့။ဘယ်လိုနီးလန့်လဲ။နေုံဒီနီးလန့်ကနည်းနည်းတော့ရှုပ်ထွေးတယ်။တခုတော့ရှိတယ်။ခင်ဗျားရဲ့ရန်သူကိုအနိုင်လိုချင်နေဆိုရင်ကျုပ်ပြောတဲ့အတိုင်းလိုက်နိုင်ရလိမ့်မယ်။ဘာပြောတယ်။ဟုတ်တယ်ကျုပ်ပြောတဲ့စကားကိုခင်ဗျားနားထောင်ရလိမ့်မယ်။မင်းကတော့အပိုင်ပြောနေတာပဲ။တကယ်ရောအနိုင်ရပါမလား။အိုးကျုပ်စကားကိုနားထောင်ရင်တေစာပေါက်နိုင်ရမှာပေါ့တကယ်နော်တကယ်ပေါ့ဗျာကောင်းပြီလေဒါဆိုရင်ခင်ဗျသဘောတူတယ်ပေါ့ဟုတ်လားဟုတ်တယ်ကောင်းတယ်ခင်ဗျသဘောတူတယ်ဆိုရင်ခင်ဗျရန်သူကိုကျင်းသိအနိုင်ရစေရမှာပေါ့ဗျာကဲခင်ဗျရန်သူကဘသူပဲဝါဆိုတာအရင်ပြောပါအောင်တူအိမ်ရှုံးဆိုတဲ့နာမည်ကိုမင်းကြားဘူးတလားအဲ့ဒီစကားကိုကြားလိုက်တော့ကွမ်းကြုံရှာသဘောကျစွာပြောလိုက်တယ်ကြားဘူးတာပေါ့ဗျာဒီလူကထိတ်တီးတိုင်းပညာရှင်တယောက်ပဲဗျာသူကကျုပ်ရဲ့ရန်သူပဲလက်ဆက်သက်တော့ခင်ဗျသူ့ကိုရှုံးခဲ့တာကိုဒ
ဒီအတွက်စိတ်ထိခိုက်เสียမလိုပါဘူးဗျာသူ့အိမ်ရှင်ကဒီကနေ့ထိရှုံးပွဲမရှိတဲ့လူပဲဗျာဘာကြောက်ပြောတာမယုံဘူးလားမင်းကိုကြည့်ရတာသူ့အိမ်ရှင်ကိုအတော်အထင်ကြီးလေးစားနေပုံရတယ်အိုးသူ့အိမ်ရှင်ကိုတိုင်းလောကသားတိုင်းကလေးစားကြတာပဲဗျာကြုံလေးစားတာမဆန်းပါဘူးမင်းသူ့ကိုလေးစားတယ်ဆိုရင်သူ့ကိုအနိုင်ရဖို့နီးလန်းမင်းပြောနိုင်ပါအောင်မလားဘာဆိုင်လို့လဲဗျာဒါဖြစ်ရင်ပြီးတာပဲကဲကြောက်တို့သွားကြစို့ဘယ်သွားမှာလဲသူ့အိမ်ရှင်ကိုအနိုင်ရဖို့နီးလန်းဖော်ထုတ်မယ်လေသူတို့နှစ်ဦးကဆိုရင်ပခုံးချင်းရှင်ကအရှိတ်ကိုရှောက်သွားချလိတော့တယ်အဲ့ဒါရောက်လာပါတယ်တခင်ကြီးရောက်တဲ့အိမ်တော်သားတယောက်အစီရင်ခံလိုက်တဲ့အတွက်သူ့အိမ်ရှင်မျက်မှောင်ကျုပ်သွားတယ်ကျုပ်ထွက်လာခဲ့မယ်အဲ့ဒါကိုအိမ်ခံထားလိုက်ပါအိမ်တော်တိန်ချက်ချင်းထွက်သွားတယ်သူ့အိမ်ရှင်တပြင်းချကထိုင်ရာမှထားလိုက်ပြီးသူ့ကိုကြည့်နေတဲ့ရှင်ရင်ကိုပြောင်းပြရင်အကူသွားတွေ့လိုက်အောင်မင်းအဲ့လိုပြောပြီးထွက်လာခဲ့လိုက်တယ်။ဧကန်းဆောင်လမ်းဝင်လိုက်ပြီးတော့လူသုံးယောက်အစီအထိုင်နေကြသည်ကိုတွေ့မြင်လာရတယ်။သူ့အိမ်ရှင်ကခက်သွက်သွက်လမ်းဝင်သွားပြီးကျုပ်တို့ဇနီးမောင်နဲ့ထမင်းစားနေတော့ရောက်လာကြတာမို့ချက်ချင်းထွက်မတွေ့နိုင်တာခွင့်လွတ်ပါဗျာ။သူရောက်လာတာကိုတွေ့လိုက်တော့ဧည့်သည်သုံးယောက်ထိုင်ရာမှထားကဥညွတ်အယူသည်ပြုလိုက်ကြတယ်။ကျုပ်ကကြောက်စုပါဆရာကြီးဟူဝါရဲ့တပည့်တယောက်ပါ။ကျန်တဲ့ယောက်ကလည်းကျုပ်ကကောက်ထုံမှာသူကတော့ကောက်ယုံလို့ခေါ်ပါတယ်။ကျောက်စုကောက်ထုံနဲ့ကောက်ယုံတို့၃ယောက်ကသူ့အိမ်ရှုံထံကိုဥတီလာခဲ့ကြခြင်းဖြစ်တယ်။သူတို့၄ယောက်လာခဲ့ကြတော့လေလမ်းခီးမှာအရက်သမားခေါ်လုံးရင်ကလမ်းခွဲထွက်ခွာသွားလေတယ်။သူမဟုတ်ရင်သူတို့နဲ့အတူလုံးရင်ပါလာမိဖြစ်လေတယ်။သူ့အိမ်ရှုံမျက်မှောင်ချုပ်ကကျင်လာအမခန့်ဌာနကျောက်စုမဟုတ်လား။ဟုတ်ပါတယ်။ဟူဟန်ကောနေထိုင်ကောင်းရဲ့လား။ဆရာကြီးဟူဟန်ဒုက္ခိတဖြစ်သွားပါပြီ။ဘာကျောက်စုကရန်သူတယောက်ရောက်ရှိလာပြီးတိုက်ခိုက်လိုက်ခြင်းကြောင့်ဟူဟန်မှာဒုက္ခိတဖြစ်နေခဲ့ကြောင်းဒါကြောင့်တိုင်းပညာစွန့်လွတ်ကတိုင်းလောကမှာဇက်မြုပ်နေရတော်မူဖြစ်ကြောင်းပြောပြပြီးသူ့အိမ်ရှင်ကိုအကဲခတ်ကြည့်လိုက်တယ်။သူ့အိမ်ရှင်တက်ပြင်းချလိုက်ပြီးဟူဟန်ကိုဒုက္ခပေးသွားတာရှောင်မှုမဟုတ်လား။ဟုတ်ပါတယ်။ဆရာကြီးကဘယ်လိုလုပ်သိရလဲ။ဝိမာဖုံနဲ့စုမာကြောက်ကော။သူတို့လည်းရှုံးသွားကြပါတယ်။ရှောင်းမှုကသူတို့၃ယောက်ကိုအနိုင်ယူတိုက်ခိုက်ခဲ့တာကို။ဟုတ်ပါတယ်။သူဟာမကြခင်ဆရာကြီးစီကိုလာပြီးတော့ဒုက္ခပေးအောင်ပါသူ့ကိုတုတ်တင်ပြစ်ပါလို့တောင်းမှမရစေဗျာကျုပ်သူ့ကိုတုတ်တင်မှာမဟုတ်ဘူးဗျာဟုတ်တယ်သူ့ကိုကျုပ်ချမ်းသာပေးလိုက်ပါပြီအဲ့ဒီစကားကိုကြားလိုက်တော့သူတို့သုံးဦးကဆိုရင်စိတ်ပြတ်သွားကြတယ်ကျောက်စုကမကြည်မနှက်ဖြစ်ဆရာကြီးသူဟာသွေးဝိညာဉ်ရှောင်းလန်းရဲ့သားဖြစ်ပါတယ်သူအသက်ရှင်နေတဲ့မြာကာလပတ်လုံးတိုင်းလောကသားတွေဒုက္ခရောက်ကြရပါလိမ့်မယ်သူကဟူဟန်ကိုတုတ်တင်သွားသလားတတ်တော့မတတ်ပါဘူးတိုင်းလောကကနှုတ်ထွက်ဖို့သာပြောပါတယ်ဒါဆိုစုမာကြောင့်နဲ့ဝိမာဖုံးကောဒီတိုင်းမှာပဲဒါဖြစ်ရင်သူကသွေးဝိညာဉ်ရှောင်းလန်းထက်ပို့ပြီးတော့ရက်ဆက်ကျန်းတုပ်တယ်ကြောက်စရာကောင်းတယ်လို့ဆိုနိုင်မှာလားကြောက်စုပါးစပ်ပိတ်ထားလိုက်တယ်မှန်ပြီတယ်ရှောင်းမှုမှာကြောက်စရာကောင်းသူဖြစ်တော့လေသွေးဝိညာဉ်ရှောင်းလန်းခဲ့သူရက်ဆက်ကျန်းကျုပ်သူမဟုတ်ပါချင်သွေးဝိညာဉ်ရှောင်းလန်းတာလေစိတ်မထင်လေမထင်သလိုရက်ဆက်ကြမ်းကြုတ်စွာပြုမှုကျင့်ကြံခြင်းသာဖြစ်တယ်။ရှောင်မှုကစဉ်စားဆင်ခြင်မှုရှိပြီးလူတတ်လူစိတ်မရှိကြောင်းထင်ရှားနေပြီးတော့တယ်။ကြောက်စုဘာမှမပြောနိုင်တော့ပဲပါးစပ်ပိတ်ထားလိုက်တယ်။သူကြောက်စီကိုရောက်ခဲ့ပြီးပါပြီကွာ။မင်းတို့မရောက်ခင်ကပဲဒီဟောက်ထွက်သွားတာမကြသေးဘူး။ဒါဖြစ်ရင်သူရှုံးသွားတယ်ပေါ့။ဟုတ်တယ်။သူထွက်သွားတာတော့ကြပြီလား။တိုက်တော့မကြသေးဘူး။ဆရာကြီးသူ့ကိုလွှတ်ပေးလိုက်တာမမှားဘူးလား။မမားပါဘူးသူ့မှာစဉ်စားဆင်ခြင်ညာရှိပါတယ်သူ့ကိုတုတ်တင်ရှင်းလင်းပြစ်စရာမလိုပါဘူးသူဟာစိတ်ထားပြောင်းလဲသွားပြီးလူကောင်းတယောက်ဖြစ်လာမယ်ဆိုရင်အများအတွက်အကျိုးရှိနိုင်တာပေါ့ဒီလိုဆိုရင်ကျွန်တော်တို့ကိုပြန်ခွင့်ပြုပါအောင်ခင်ဗျာဟူဟန်ကိုတွေ့ရင်ကျုပ်ကတတိရပါတယ်လာပြီးလဲပတ်ပါအောင်လို့ပြောလိုက်ပါကဲမင်းတို့သွားမယ်ဆိုရင်သွားနိုင်ပါပြီကျောက်စုကောက်ထုံနဲ့ကောက်ယုံတို့ကဥညွတ်ခရဝပြုလိုက်ကြလေတယ်အဲ့ဒီနောက်အခန်းတွင်မှခက်သွက်သွက်ကလေးထွက်သွားကြတော့တယ်အခန်းတွင်းမှာဆိုရင်မီးရောင်ဖျားချနေတယ်။ဝါကျင်ကျင်မီးရောင်ကအခန်းတစ်ခုလုံးလင်းထိန်သွားအောင်မစွမ်းဆောင်နိုင်ကြပါချေ။အခန်းရံလေးရှိစပွဲတစ်လုံးမှာအဖိုးတို့တယောက်ထိုင်ကအရက်တောင်းနေတယ်။အိမ်ကလေးအတွင်းမှာအဖိုးတို့တယောက်တည်းသာရှိနေတယ်။အဖိုးအဝါဆိုရင်တစ်ဖက်သေးသောလက်ဖြင့်အရက်တောင်းနေခြင်းပင်။အရက်တောင်းလိုက်စားတောက်ဖွဲ့ရာတွေကိုစားလိုက်ဖြင့်ရှိနေတယ်။အပြင်ဘက်၌အမောင်တို့လွမ်းမိုးနေပြီလေဖြစ်တယ်။အဖိုးရဲ့မျက်လုံးတွေမှုံမှုံဝါးဝါးဖြစ်လာတယ်။
အရက်တခုကြောင့်မျက်လုံးတွေရီဝေလာခြင်းဖြစ်ပေတယ်အဖိုးအရက်ခွက်ကိုစပွဲပေါ်ချလိုက်ပြီးတော်တော်ပြင်းတဲ့အရက်ပါလားအရက်မူးရီလာတဲ့နေအမြတခုလုံးပေါ်ပါလန်းဆန်းလာတဲ့ကိုထင်မှတ်ရတယ်အဖိုးအထိုင်ရမှထားလိုက်တော့သူ့ရဲ့ခန္ဓာကိုရိမ့်ရိုင်သွားပြီးလဲကြမတော့အောင်မနှဲထိန်ထားလိုက်ရတယ်အရက်ပြင်းပြင်းမတော့ရတာတော်တော်ကြာပြီကောင်းလိုက်တဲ့အရက်နောက်တအိုးလောက်ထပ်တောက်လိုက်ရရင်တော့အားလုံးကိုမေ့သွားတော့မှာပဲအဲဒီလိုပြောပြီးသူ့ရဲ့မျက်နှာရှုပ်မိသွားတယ်ခေါင်းကိုငုံကဝဲဘက်လက်ကိုကြည့်မိတယ်ဝဲဘက်လက်ကပခုံးရင်းမှနေပြီးတိတိရိရိပြက်နေတယ်အဖိုးအမချက်ချင်းအမူးပြေသွားတယ်ဟုခံစားလိုက်ရသည်ညီတို့ပင်မူးရင်နေပါစေလက်တစ်ဖက်ပြက်သွားရသည့်အကြောင်းကိုကသူမေ့နိုင်မည်မဟုတ်ပါချင်လက်တစ်ဖက်အဖိုးတတို့တို့ရေရွလိုက်တယ်မှန်ပြီတယ်လက်တစ်ဖက်ပြတ်သွားပြီးရဲ့နောက်ပိုင်းသူ့ရဲ့ဘဝကိုအရက်တောက်ကမေးလျော့ဖို့ကြိုးစားနေခဲ့ရသူမဟုတ်ပါလားအချိန်ကြာလေလေရစ်ထုတ်ကြီးတယောက်ဖြစ်မှန်းမသိဖြစ်လာလျော့တယ်အဖိုးဒေါသဖြစ်ကကြံလက်တစ်ဖက်ဖြင့်စပွဲပေါ်မှာအရက်အိုးကိုရိုက်ချလိုက်တယ်သူ့ရဲ့လဝါအာမကြောက်စရာကောင်းအောင်ပြင်းထန်နေတယ်အဖိုးကတနေ့မင်းကိုလဝါတစ်ဖက်ထင်းနဲ့တုတ်တင်ရှင်းလိုက်ပြစ်လိုက်မယ်ဒါပေမဲ့စကားတစ်ပိုင်းတစ်စောက်ရက်သွားတယ်အဖိုးရဲ့မျက်ဝန်းအစုံမှာမျက်ရည်တွေစီးကျလာတယ်ခန္ဓာကိုရိမ့်ရိုင်ကကျန်းပြင်ပေါ်ဒုထောက်ကျသွားတယ်ငါတိုင်းပညာအတော့မပြုတ်ဘူးလို့ဂတိပေးပြီးငါဂတိကိုငါပြန်ဖြတ်ရမှာလားငါဘာလုပ်ရမှာလဲတတော်ကလေးကြောင်ကျန်းပြင်ပေါ်ကိုဒုထောက်ကနိုင်နေမိတယ်သူ့ရဲ့မျက်ဝန်းအစုံမှာမျက်ရည်တွေစီးကျနေစေထိုးစင်မှာပင်ရုပ်တရက်ရီမောတန်တွေထပ်ပေါ်လာတာကိုကြားလိုက်ရတယ်။အဖိုးရဲ့ခန္ဓာကိုဆက်ကနေတုန်ခါသွားတယ်။ဘာတူလဲ။အဲလိုမေးရင်ရီမောတန်ထပ်ပေါ်လာရစီကိုလမ်းကြည့်မိလိုက်တယ်။အဲဒီကလေတိုက်ခတ်မှုကြောင့်အင်္ဂလိပ်တကားဟော်လာဟင်းလင်းပွင့်နေပြီးတကားရက်နှစ်ခုလှုပ်ရမ်းနေတီကိုတွေ့လိုက်ရတယ်။ဘာတူလဲ။သူ့ရဲ့စကားတန်နဲ့မရှိမနာမှာပင်ရီမောတန်တွေထပ်ပေါ်လာပြန်တယ်။အခုတစ်ချိန်ရီမောတန်မှာသူ့ရဲ့နောက်ကျောဘက်မှာထွက်ပေါ်လာခြင်းပင်အဖိုးအိုခြာကနဲ့လှည့်ကြည့်လိုက်တယ်။စိတ်လှုပ်ရှားမှုကြောင့်လကောက်မူးရည်နေခြင်းကြောင့်လကောက်မျက်နှာတစ်ခုလုံးချွေးတွေဆူရွှဲနေလျော်တယ်။ဟေးမင်းနေရမကြားဘူးလားဘာတူလဲ။နောက်ကိုလှည့်ကြည့်လိုက်တော့အင်္ဂလိပ်အတွင်းဘက်မှာအမောင်ရိတ်ထဲမှာစူးရှာတောက်ပါတဲ့မျက်လုံးနှလုံးကသူ့ကိုစိုက်ကြည့်နေသည်ကိုတွေ့လိုက်ရတော့အဖိုးအိုထိတ်လန့်ကဟေးမင်းနေရမကြားဘူးလားဘာတူလဲ။ဘသူလို့ရှင်ထင်တယ်။မင်းရှင်ကျမရဲ့အတန်ကြားတော့မမှတ်မိဘူးလား။မင်းကထိုစဉ်အမောင်ရိတ်မှာစူးရှာတောက်ပါတဲ့မျက်လုံးအစုံကရှေ့ကိုတွေ့ရွေ့တူးလာတယ်။တဖြည်းဖြည်းလူလုံးမြင်လာတယ်။ထွက်လာသူကအမျိုးသမီးတစ်ယောက်ပင်။ထိုအမျိုးသမီးဟာဆိုရင်မှုံဝါဝါမီးရောင်အောင်မှာအလွန်ချောမောလှပသူတစ်ယောက်ဖြစ်ကြောင်းသိမြင်နိုင်နေတယ်။ထိုအမျိုးသမီးကိုတွေ့တော့အဖိုးရဲ့မျက်နှာဖြူပတ်ဖြူရွာဖြစ်သွားတယ်။အရက်တောက်ထားဒီမှာချက်ချင်းပျောက်သွားချေပြီ။မင်းသွေးဝင်းရှင်ရှောင်းလမ်းမဟုတ်လား။ရှင်ကျမကိုမှတ်မိသေးတာကိုဟုတ်ပါရဲ့ရှင်ကျမဟာသွေးဝင်းရှင်ရှောင်းလမ်းမှာပဲ။မင်းဘယ်လိုလုပ်ဒီကိုရောက်လာတာလဲ။ရှင်ကိုတတ်ဖို့လေ။ဘာ။ရှင်တို့ကကျမကိုဝိုင်းပြီးတော့တောက်တင်ခဲ့ကြတယ်မဟုတ်လား။ဒါကိုမကြည့်နဲ့လို့ကျမပြန်လာခဲ့တာပေါ့ရှင်။မင်းတူအိမ်ရှင်ရဲ့လက်ချက်ကြောင့်တည်သွားပြီမဟုတ်လားဟုတ်တယ်လေဒါဖြစ်ရင်ကျမမကြည်နဲ့လို့ရှင်တို့ကိုတောက်တင်ဖို့လာခဲ့တယ်လို့ပြောပြပြီမဟုတ်လားရှင်အမေကတစ်မျိုးတားကတစ်မျိုးမင်းရဲ့တားရှောင်မူးရဲ့လက်ချက်ကြောင့်ကျုပ်ကဒေါခိတာဘွားကိုရောက်ရပြီအခုမင်းရောက်လာပြန်ပြီကောင်းတယ်လာခဲ့မင်းကိုကျုပ်တောက်တင်ရှင်းလင်းပြစ်မယ်ကွာအဲ့လိုအော်ပြောရင်ရှောင်းလန်းထန်ကိုပြေးဝင်သွားလိမ့်တယ်ရှောင်းလန်းကတိုက်ခိုက်ခြင်းမပြုဘဲအตาရာရှောင်းတိန်ပေးလိုက်တယ်။အဖိုးအိုမှာအရှိန်လုံးကကျဲပြင်ပေါ်ကိုလဲကျသွားလျော်တယ်။ရှောင်းလန်းသဘောကျစွာရီမောလိုက်တယ်။မင်းထွက်မပြေးနဲ့ဒီတစ်ခါမင်းကျုပ်လက်ကပြေးမလွတ်တော့ဘူးဆိုတာမှတ်ထား။အဲလိုပြောပြီးပြေးဝင်တိုက်ခိုက်လိုက်ပြန်တယ်။သူ့ရဲ့ခန္ဓာကိုယ်ပင်သူမထိန်နိုင်ပါချေ။ရှေ့ကိုပြေးဝင်သွားလင်ရှေ့ကိုပြေးဝင်သွားတော့ရှောင်းလန်းကလက်တစ်ဖက်ကိုရှေ့ဆန့်ထုတ်လိုက်တယ်။သူမရဲ့လက်ဟာဆိုရင်အဖိုးရဲ့လက်ပင်ကိုတိုးဝင်သွားတယ်။ရှောင်းလန်းကအားဖြင့်ညှစ်ယူကဆွဲကောက်လိုက်တယ်။အဖိုးရဲ့ခန္ဓာကိုဆက်ကနဲ့တုန်ခါသွားတယ်။သူ့ရဲ့မျက်လုံးတွေပြူးထွက်လာကဆူဆူရှာရှာအော်ရလိုက်လျော်တယ်။ရှောင်းလန်းလက်လွတ်လိုက်တယ်။
အဖိုးရဲ့ခန္ဓာကိုရိမ့်ရိုင်ကနှောက်ဆုပ်သွားတယ်။လယ်ဘေးမှာရိုစီးကျလာတဲ့သူတွေဟာဆိုရင်သူ့ရဲ့ရှင်ဘက်မှာရွှဲရွှဲဆူနေတယ်။ရှောင်းလန်းကိုလက်ညှိုးငေါငေါထိုးကောင်းမင်းမင်းသူ့ရဲ့အတန်တီမပီသားတော့ချင်းဘလုံးပထွေးမသိမ်းမကွဲပေါ်ထွက်လာသလိုဒူးတွေကွေကကျမ်းမြေမှာကိုဟုံးကနဲ့လဲချသွားလိတော့တယ်။ထိုအချိန်မှာရှောင်းလန်းသဘောကျစွာရှီမောလိုက်လိတော့တယ်။အဖိုးငြိမ်သက်သွားမဟူဟန်ရှင်သွားနဲ့ရှင်းနောက်ကိုမကြခင်စုမကြောင့်ဝေးမဖုံနဲ့တွေ့ရင်ရှုံလို့လိုက်လာကြလိမ့်မယ်။အဲလိုပြောပြီးကျမ်းမြင့်ပေါ်ခြေတစ်ချက်ဆောင်ကခုံထွက်သွားလိတယ်။သူ့ရဲ့ခန္ဓာကိုယ်သည်မိโกတန်းတစ်ဖွဲပတင်းပေါက်မှတစ်စိမ်အပြင်ကိုရောက်ရှိသွားလိတော့တယ်။အင်္ဂလိပ်အတွင်းမှာဆိုရင်ငြိမ်သက်နေတယ်။ဟူဟန်ကသူ့ရိုင်တဲလေးကတိတ်ဆုံးနေပြီလဲဖြစ်တယ်။အသက်တိတ်ဆုံးသွားတဲ့အချိန်ရှောင်းလန်းမှာလူလုံးနာနာဘဝလောသူမခွဲခြားနိုင်ခဲ့ပါချေမိတို့ဆိုစေရှောင်းလန်းဆိုရင်လူဖြစ်ဖြစ်နာနာဘဝဖြစ်ဖြစ်သူကတုံ့တင်ဖို့ကြိုးစားမိတာဖြစ်လေတယ်မြင်းဖြူဘုံကျောင်းမြင်းဖြူဘုံကျောင်းဟာဆိုရင်လာရောက်အောင်မှာတိတ်ဆိတ်ငြိမ်သက်စွာတည်ရှိနေတယ်ညအချိန်ရောက်နေပြီဖြစ်လို့အဆောင်အဖိုးအိုမှာမီးများနှိမ့်ကအိတ်ဆက်အနားယူနေပြီလည်းဖြစ်တယ်မြင်းဖြူဘုံကျောင်းရှိကိုလူနှစ်ယောက်ရိတ်ခနဲရောက်လာကြတယ်တို့လူနှစ်ယောက်မှာရှောင်းမှုနဲ့ကွမ်းကြုံရှာလို့ဖြစ်ကြတယ်။သူတို့နှစ်ယောက်ပကောင်းချင်းရှင်ကမြင်းဖြူပုံချောင်းကိုကြည့်လိုက်တယ်။ကွမ်းကြုံရှာကလာအဆောင်အဖိုးကြီးကိုတွားနှုတ်ကြရအောင်။ပုံချောင်းဘက်ကိုရောက်တော့ကွမ်းကြုံရှာတကားကိုတတုံးတုံးထုရင်။တကားခွင့်မအောင်ဗျ။သူ့ရဲ့စကားတန်နဲ့မရှိမနာမှာပြင်။ဘသူလဲ။ဧည့်သည်တွေပါ။ဘယ်ကဧည့်သည်တွေလဲ။တကားဖွင့်ကြည့်ပေးပါအောင်ဗျာ။တကနာကြမှာတော့တကားပွင့်သွားပြီးအဖိုးတယောက်ထွက်လာတာကိုတွေ့မြင်လိုက်ရတယ်။ကွမ်းကြုံရှာကလက်နှစ်ဖက်ဆုပ်ကဥညွတ်လိုက်ပြီးညာကြီးအချိန်မတော်လာပြီးအနောက်ရှက်ပြီးတာခွင့်လွတ်ပါဗျာ။ကျုပ်တို့မှာအရေးကြီးတဲ့ကိစ္စရှိနေလို့ပါ။ဘာလို့ရှောက်လို့နေပါလဲ။ရှောင်မူကကွမ်းကြုံရှာကိုကြည့်ကတွေးနေမိတယ်။အဖိုးကလက်ထဲမှာမီးအိမ်တစ်လုံးကိုဆွဲကင်ထားတယ်။မီးအိမ်ကိုမြောက်ကရှောင်မူနဲ့ကွမ်းကြုံရှာတို့ကိုအကဲခတ်ကြည့်လိုက်တယ်။ရှောင်မူနဲ့ကွမ်းကြုံရှာလိုပါဆိုရင်လူငယ်လေးများဖြစ်ကြပြီးရံပြုမြင့်ပုံမရှိတဲ့အတွက်တက်ပြင်းချကဘာကိစ္စလဲပြောပါလွန်ခဲ့တဲ့18နှစ်ကကိစ္စလေးတစ်ခုကိုမေးစံလိုပါဗျာဟေးလွန်ခဲ့တဲ့18နှစ်ကကိစ္စဟုတ်လားဟုတ်ပါတယ်ဟာကျုပ်ကအသက်ကြီးပြီပဲဘယ်လိုလုပ်မှတ်မိမှာလဲကြုံမိမဲ့ကိစ္စကိုတော့ခင်ဗျကောင်းကောင်းမှတ်မိမှာပါဗျာကဲပြောစမ်းမအောင်ဘယ်လိုကိစ္စလဲကွမ်းကြုံရှာဘုံချောင်းရှိမိကွက်လိုက်ကိုညွှန်ပြရဲအဲ့ဒီတော့ကဒီမီကွက်လာမှာတိုက်ပွဲတစ်ခုဖြစ်သွားခဲ့တယ်ဗျာလူတယောက်အရင်ရောက်လာတယ်မကြခင်နောက်ထပ်မိန်းကလေးတယောက်ရောက်လာပြီးပထမရောက်နေတဲ့လူကိုတတ်ဖြစ်ခဲ့တာပဲဒါဆိုရင်ခင်ဗျာမှတ်မိမယ်ထင်ပါတယ်ထိုစကားကိုကြားရတော့အဖိုးမျက်နှာပြက်သွားတယ်နောက်ကိုခြေတလန်းဆုပ်လိုက်ပြီးမင်းမင်းကျုပ်ကိုတမျိုးမထင်ပါနဲ့ကျုပ်ကအဲ့ဒီနေ့ညအဖြစ်အပျက်ကိုသိချင်လို့ပါမင်းမင်းသိပြီးသားပဲဘာဖြစ်လို့မင်းနေရတာလဲခင်ဗျမျက်မြင်တွေ့ခဲ့ရလို့မို့ပါကျုပ်ကခင်ဗျပြောပြမယ်မဟုတ်လားကျုပ်ကအဖိုးတက်ပြင်းချလိုက်တယ်အဲ့ဒီနောက်လွန်ခဲ့သော18နှစ်ကအဖြစ်အပျက်တွေကိုပြန်လည်ပြောပြလိုက်လေတော့တယ်အဖိုးရဲ့စကားဆုံးသွားပြီလည်းဖြစ်တယ်ရှောင်းမူကကွမ်းကြုံရှာကိုကြည့်လိုက်တယ်ကွမ်းကြုံရှာပကောင်းကိုတွန့်ပြလိုက်ပြီးအဖိုးကအဲ့ဒီတော့ကကျုပ်အတော်ကြီးကိုကြောက်ရွံ့ထိတ်လန့်ခဲ့ရတာပေါ့ကွာရှောင်းလန်းဆိုတဲ့မိန်းကလေးဟာအတော့ကိုရက်ဆက်ကြမ်းကြုတ်တာပဲ။သူကလူတယောက်အသက်ကိုဖက်ရွက်လောက်တောင်တန်ဖိုးမထားဘူး။ရှောင်းမူမျက်နှာပြက်သွားတယ်။အဖိုးကိုစိုက်ကြည့်ရင်။သူဟာသွေးဝိညာဉ်ရှောင်းလန်းဆိုတာခင်ဗျဘယ်လိုလုပ်သိရလဲ။ကျုပ်ကဘသူဘယ်ဝါရီဆိုတာမသိဘူး။သူတို့ပြောဆိုနေကြတဲ့စကားတွေကြားလို့သိရတာ။သူ့လက်ချက်နဲ့တေသွားရသူဟာတိုင်းသမားရီချင်းဆိုတာလည်းသိတယ်။ကွမ်းကြုံရှာက"ကဲအခုလိုပြောပြလို့ဂျေဆုတင်ပါတယ်ဗျာ။ကျုပ်တို့ကိုသွားခွင့်ပြုပါအောင်"သူတို့နှစ်ဦးအဖိုးအကိုနှုတ်ဆက်ပြီးထွက်ခွာလာခဲ့ကြတယ်။ကွမ်းကြုံရှာရှေ့မှာထွက်သွားတယ်။ရှောင်းမူနောက်မှာလိုက်ပါသွားတယ်။နေပါအောင်ဗျခင်ဗျဘာကြောင့်ဒီလိုလာတာလဲ။ဒါအစပဲရှိပါသေးတယ်ဗျ။ဘာဗျ။အော်သွေးဝိညာဉ်ရှောင်းလန်းဟာဘလောက်ရက်ဆက်တယ်ဆိုတာခင်ဗျသိရပြီမဟုတ်လား။ဒီကိစ္စကိုကြုံသိစေချင်လို့ဒီနေရာကိုတမင်တသက်လာခဲ့တာမဟုတ်လား။ဟုတ်တယ်လို့ဆိုရမှာပေါ့ဗျာ။မင်းကသွေးဝိညာဉ်ရှောင်းလန်းဟာရက်ဆက်ကြမ်းကြုတ်တဲ့လူစုမကြီးတယောက်ဖြစ်တယ်။ဒါကြောင့်ကျုပ်ကသူ့ကိုတုံ့တင်ခဲ့တဲ့တူအိမ်ရှောက်ကိုလက်တော့မပြန်သိမ်ဘူးလို့တသက်သက်တရားတွေပြပြီးဖြောင်းပြမလို့မဟုတ်လား။မ
မင်းကတူအိမ်ရှင်ကိုအနိုင်တိုက်ဖို့နီးလန့်ရှာပေးတာမဟုတ်ပဲကျုပ်ရဲ့စိတ်ထွေပြားသွားအောင်လုပ်ဖို့ကြိုးစားနေတာပဲမင်းဘာကြောင့်ဒီလိုလုပ်ရတာလဲပြောစမ်းခင်မရဲ့စိတ်ထွေပြားသွားအောင်လုပ်ဖို့ကျုပ်စိတ်ဝင်စားဖို့ဒါပေမဲ့ခင်မကိုတော့အမြင်မှန်ရသွားစေချင်တာပဲဘာပြခင်မဟာသွေးဝိညာဉ်ရှောင်လန်းရဲ့သားဆိုပေမဲ့ရက်ဆက်ကြမ်းကြုတ်တဲ့လူတယောက်မဟုတ်ဘူးဆိုတာကျုပ်ကောင်းကောင်းသိပါတယ်ဒါကြောင့်မမားတဲ့တာမမားရအောင်ကျုပ်ကြိုးစားကြည့်တာပါမင်းပစက်ပိတ်ထားလိုက်စမ်းရှောင်မူဒေါသတကြီးအောင်းငေါလိုက်တယ်။ကွမ်းကြောင်ရှောင်ဘာမှမပြောပဲတစ်ဖက်ကိုလှည့်နေလိုက်တယ်။ကွမ်းကြောင်ရှောင်မင်းဘာတူလဲပြောစမ်း။ဘာ?ကျုပ်ကကွမ်းကြောင်ရှောင်လို့ပြောပြီးပြီပဲဗျ။မဟုတ်ဘူး။ကျုပ်ကိုစီယုံတိမ်သိမ်းဖို့မင်းကိုဘာတူလှုပ်လိုက်တာလဲပြောစမ်း။ဘာတူကမှကျုပ်ကိုမခိုင်းဘူး။ကျုပ်ရဲ့မိဘတွေအသက်ခံလိုက်ရတယ်လို့ကျုပ်ပြောခဲ့တယ်မဟုတ်လား။တကယ်တော့ကျုပ်မိဘတွေကိုတက်ဖြတ်သွားတဲ့လူကခင်ဗျားရဲ့မိခင်ရှောင်လန်းမှာပဲ။ဘာ?မမျော်လင့်တဲ့စကားကြားရတော့ရှောင်မူပါဇက်အဟောင်းသားဖြစ်သွားတယ်။အမတ်မတင်အနောက်ဖက်ကိုခြေတလန်းဆုပ်လိုက်မိတယ်။ကွမ်းကြုံရှာကကျုပ်ရဲ့မိဘနှစ်ပါးတိုင်းပညာမတတ်ဘူးဗျ။ခင်မအမေနဲ့ဘလို့ရန်ညိုးရန်စားမှလည်းမရှိဘူး။တနေ့သူတို့ခရီးသွားတော့ခင်မအမေလက်ချက်မိပြီးတိတ်ဆုံးသွားတာပဲ။သူကထိတ်တန်းတိုင်းသမားတယောက်ကိုရင်ဆိုင်ချင်တယ်။အဲ့လိုထွက်လာအောင်လို့အပြစ်မဲ့တဲ့ကျုပ်မိဘနှစ်ပါးကိုရှင်းပြတာပဲ။ရှောင်မူမှကြားရတဲ့စကားတွေကိုမယုံကြည်နိုင်အောင်ဖြစ်သွားရလေတယ်။ပါမြအပြည့်မပြောနိုင်မဲမတုံမလုံးကြောက်ရုပ်ပေါ်မှာရက်နေမိတယ်။ကွမ်းကြုံရှာကကျုံလဲသွေးဝိညာဉ်ရှောင်လန်းကိုတောက်တင်ပြဖို့အသေးကြီးမကြီးလိုက်ရှာခဲ့သေးတယ်ပေါ့ဗျာ။ဒါပေမဲ့လူတယောက်နဲ့တွေ့မှသူ့ရဲ့ဆုံးမမှုကြောင့်ရန်ကိုရန်ချင်းမတုံနှင်းတင်ဘူးရန်ညိုးရန်စရှေလျားမယ်ဆိုတာတွေးမိပြီးအာလုံးမေးပြလိုက်တာပါပဲဗျာ။ရှောင်မူကွမ်းကြုံရှာကိုစိုက်ကြည့်ကခင်ဗျားပြောတာအမှန်ပဲနော်။ကျုပ်ကဘာဖြစ်လို့လိန်ပြောရမှာလဲဗျာ။ကောင်းပါပြီ။ခင်ဗျားမကြေနပ်ဘူးဆိုရင်ကျုံနဲ့ရှင်းပြနိုင်ပါလေကျုံဟာသွေးဝိညာဉ်ရှောင်လန်းရဲ့သားရှောင်မှုပဲကျုံပြောပြီးပြီပဲဒီကိစ္စကိုကျုံမေ့ပြစ်လိုက်ပါပြီဗျမင်းတကယ်ပြောတာလားဘာဖြစ်လို့လိန်ပြောရမှာလဲဗျကျုံကခင်ဗျားအတွက်ကိုချင်းစာပါလေဗျကျုံစိတ်တင်ခင်ဗျားအမေကသူ့အသက်သေဆုံးသွားတဲ့ခါခင်ဗျားကိုကောင်းကောင်းမွန်မွန်လူလားမြောက်စေခြင်းနဲ့စိတ်ပဲရှိလိမ့်မယ်သူ့ရဲ့ရန်ကြွေးတွေဖြည့်ရှင်းပေးဖို့မျှော်လင့်ခဲ့မှာမဟုတ်ဘူးနေပါဦးခင်ဗျားဘာဖြစ်လို့ဒီလိုပြောနိုင်တာလဲဘာကြောင့်လဲဆိုတော့သူတောင်မှအခက်ခဲဘေးဒုက္ခအနေရတွေရောက်ခဲ့သေးတာပဲသူ့ရဲ့ရန်ကြွေးကိုဖြည့်ရှင်းပေးရမယ်ဆိုရင်ခင်ဗျားအတွက်အနေရကြီးမာတာပေါ့ဗျာဘယ်မိဘကမှကိုသားသမီးဒုက္ခရောက်မှာကိုကြည်ကျင်မြင်ကျင်ကြမှာမဟုတ်ဘူးဗျာရှောင်မူတွေ့ဝေသွားတယ်ကွမ်းကြုံရှာရဲ့စကားတွေကိုအပြန်အလှန်စဉ်းစားနေလိုက်တယ်ကွမ်းကြုံရှာရဲ့စကားတွေကတဘာဝကြာလာပြီတယ်ခင်ဗျားအခုလိုရှင်းပြနေတာဘာကြောင့်လဲအကြောင်းတစ်ခုခုတော့ရှိမယ်ဆိုတော့ကြုံရိပ်မိတယ်ဟုတ်တယ်ခင်ဗျားပြောတာမှန်တယ်ကဲပုံမှန်လေးလေးသာပြောပါဗျာရှင်းရှင်းပြောရရင်တော့ခင်ဗျားအမေကမခိုင်းပဲခင်ဗျားတော်ကခိုင်းတာဘာကြောင့်လဲဗျခင်ဗျားတော်ကခင်ဗျားအမေရဲ့ရန်သူတွေကိုခင်ဗျားတာဝန်ယူတုံ့တင်ပြရမယ်လို့စေခိုင်းတာဘာသဘောလဲဒီချက်အတော့ကိုစဉ်းစားစရာကောင်းနေဗျခင်ဗျားပြောတာကြုံနားလေပါပြီဒါပေမဲ့ခင်ဗျားပြောတဲ့စကားတွေထဲမှာလေစဉ်းစားစရာကောင်းတဲ့အချက်တွေပါနေတယ်ဗျဘာတွေများစဉ်းစားစရာကောင်းတာလဲအော်ကြုံကရှောင်းလန်းရဲ့သားဆိုတာခင်ဗျာသိနေတယ်ပြီးတော့ကျုပ်တော်ကကျုပ်ကိုမေးခိုင်းခဲ့တယ်ဆိုတာလည်းခင်ဗျာသိနေတယ်ဒီချက်တွေခင်ဗျာကိုကျုပ်မပြောပြခဲ့ရပါလားခင်ဗျာဘယ်လိုလုပ်ပြီးတော့သိနေတာလဲဗျာကျုပ်သတိလစ်သွားတယ်ခင်ဗျာကတော်တော်ပါနေတာပဲကျုပ်ရဲ့ဟောက်ခွက်ကိုချက်ချင်းမြင်တွေ့သွားတာပဲဟုတ်တယ်ခင်ဗျာဘသူ့အတွက်အလုပ်လုပ်ပေးနေရလဲကွမ်းကြုံရှာလက်နှောင်းထောင်ပြလိုက်တယ်နှစ်ယောက်အတွင်းဟုတ်လားဟုတ်တယ်တယောက်ကတူအိမ်ရှုံမဟုတ်လားကွမ်းကြုံရှာအံ့ဩသွားပြန်တယ်ရှောင်မူးကိုစိုက်ကြည့်ရင်ခင်မဘယ်လိုလုပ်သိရလဲလွယ်ပါလေခင်မနဲ့ကျုပ်စတွေ့တဲ့နေရာဟာတူအိမ်ရှုံရဲ့ပိုင်နဲ့ထဲမှာပဲပြီးတော့တူအိမ်ရှုံကကျုပ်တော်ကိုမတင်ကားတဲ့စကားပြောခဲ့တယ်ကျုပ်တော်ကကျုပ်ကိုဒုက္ခရောက်လုံနေရလို့သူယူဆခဲ့တယ်ခင်မလည်းဒီသဘောအတိုင်းပဲမဟုတ်လားဒါကြောင့်ခင်မဟာတူအိမ်ရှုံနဲ့ပတ်သက်နေမယ်ဆိုတာကျုပ်ခံမှန်းမိတာပေါ့ဗျာခင်မပြောတာမှန်ပါတယ်တူအိမ်ရှုံဟာကျုပ်စရာပဲကျုပ်ပြောခဲ့တယ်လို့ကျုပ်ကအမြင်မှန်ရအောင်ပြောင်းလဲပေးလိုက်သူဟာဆရာတူအိမ်ရှုံးမဲ့ပေါ့ဗျာ။ဒါဆိုနောက်တစ်ယောက်ကတော့ဘာတူလဲ။အဲလိုမိလိုက်တော့ကွမ်းကြုံရှာကသူ့ရဲ့ရှင်ဝါကိုလက်ညှိုးထိုးရင်းကျုပ်ပါ။ဘာ။ဘာလဲခင်ဗျအံ့ဩသွားသလား။ဟုတ်တယ်ခင်ဗျနဲ့ကျုပ်ကဘလို့မှမပတ်သက်ဖေး။ပတ်သက်တာပေါ့ဗျာကျုပ်ပြောပြီးပြီပဲခင်ဗျအမိကကျုံမိဘတွေကိုတက်ဖြတ်သွားခဲ့တာပဲ။ဒါဖြစ်ကျုပ်ကခင်ဗျားကိုကိုချင်းစားပါတယ်ဒါကြောင့်ခင်ဗျားကိုလမ်းမှန်ရောက်စေချင်တယ်လေဗျာထိုစကားကိုကြားလိုက်တော့ရှောင်မူရဲ့ခန္ဓာကိုစက်ကနေတုန်ခါသွားတယ်
ကွမ်းကြုံရှာရဲ့စကားဟာဆိုရင်သူ့ရဲ့အသေးနှလုံးထဲကိုတိုးဝင်လာသည်မဟုတ်ပါလား။ရှာမှုရဲ့ရှင်နဲ့လှုပ်လှုပ်ရှားရှားဖြစ်လာတယ်။ကွမ်းကြုံရှာသည်သူနဲ့ရွယ်တူဖြစ်တော်လဲသူ့ထံအသိဉာဏ်ရင့်ကျက်နေသူမဟုတ်ပါလား။ကွမ်းကြုံရှာသူ့ရဲ့စကားကိုဆက်လိုက်တယ်။ခင်ဗျားရဲ့အဓိကရည်ရွယ်ချက်ဟာလက်တော့ပြန်ဖို့ဖြစ်နေတယ်။ဒါဟာမောင်းယဉ်မှုပါပဲဗျာ။အဖြစ်မှန်ကိုသိအောင်အရင်ဆုံးစူးစမ်းပါ။ပြီးမှကိုယ့်ရဲ့အသိဉာဏ်နဲ့မားတယ်မှန်တယ်ဆုံးဖြတ်ပါ။ကျုပ်ပြောတာဘယ်လိုသဘောရတယ်လဲဗျာ။ခင်ဗျားပြောတာမဆိုးပါဘူးကျုပ်စဉ်းစားရအောင်မေကဲကျုပ်ကိုသွားခွင့်ပြုပါအောင်ဗျာစကားဆုံးတာနဲ့ခြေလမ်းကျကျဖြင့်လှမ်းထွက်သွားလေတော့တယ်ကွမ်းကြုံရှာဟန်တားရန်ဟန်ပြန်လိုက်တော့လေဟန်တားခြင်းမပြုဘဲနေလိုက်တယ်တွေ့၍ဝေးသွားနေတဲ့ရှောင်မူရဲ့နောက်ကျောက်ကိုငေးဆိုင်ကြည့်ရင်ကြံ့ရစ်ခဲ့တယ်ရှောင်မူမြင်ကွင်းမှကွယ်ပြောက်သွားတော့တက်ပြင်းလေးလေးပင်ပင်ချလိုက်လေတော့တယ်တောင်ပေါ်မှာကြည့်ရင်ခဝေးဝေးမှာကွက်ကွက်ကောက်ကောက်လမ်းကလေးကိုတွေ့မြင်နေရတယ်။ထိုလမ်းကလေးအတိုင်းလူတစုခီးပြင်းနေနေကြသည်ကိုတွေ့မြင်နိုင်တယ်။မြင်းတွေမြင်းလဲတွေဖြင့်တစုတဝေးတဲ့ခီးနေနေကြခြင်းကြောင့်ဖုံလောင်းကြီးတွေအလေးလိုက်အလေးလိုက်ထားနေတယ်။ဝေးမာဖုံတပြင်းချလိုက်ပြီး အာမခံအဖွဲတစ်ခုခီးသွားနေကြတာထင်ပါရဲ့။အဲလိုတီတူညင်းညူလိုက်တယ်။အာမခံဌာနဆိုရင်ဓာလန်လက်နက်ကင်ဆောင်ထားသည့်တိုင်းသမားများပါဝင်လာကြမည်ဖြစ်ပေတယ်။တိုင်းလောကသားများအကြောင်းတွေးမိတိုင်းဝိမာဖုံရဲ့ရှင်နဲ့ဒေါသတွေဖြစ်ပေါ်လာတယ်။ဒင်းကြောင့်ငါတို့ဘဝဆုံးရှုံးခဲ့ရတယ်။သူမကြည်မနက်ရေရွတ်လိုက်တယ်။ခြေတော့ဖြင့်ကြောက်တုံးကလေးတတုံးကိုကန်ကြောက်လိုက်ရကြောက်တုံးကလေးမှာတောင်အောက်ကိုတလိမ့်လိမ့်ကျသွားတယ်။သူ့တိုင်သူ့ရဲ့ဒေါသတွေကလျော့ပါသွားခြင်းမရှိချင်း။ထိုအကြောင်းတွေကိုတွေးမိတိုင်းဒေါသဖြစ်လာရစမည်မဟုတ်ပါလားတောင်ပေါ်မှာကြည့်ရင်တောင်ကြီးမှာသစ်ပင်တွေအုံအုံဆိုင်ဆိုင်ပေါက်လျောက်နေသည်ကိုတွေ့နိုင်တယ်ထိုတောင်ကလေးထဲမှာရွာကလေးတရွာတည်ရှိနေတယ်ထိုရွာကလေးမှာသူ့ရဲ့ချက်မြုပ်စားတဲ့ခြေရွာပင်ဖြစ်တယ်ရှောင်မူးကတိုင်းပညာဆွံ့လွှတ်ရမည်အပြင်တိုင်းလောကကိုကြောခိုင်းမည်ဟုကတိပေးခဲ့သည်မဟုတ်ပါလားတိုင်းသမားကောင်တယောက်ဖြစ်တည်နေအညီဂတိစကားအတိုင်းဇာတိရွရာကိုပြန်ကဇက်မြုပ်နေခဲ့ခြင်းပင်ဖြစ်တယ်။ဝေးမာဖုံအဝေးကိုလန့်ကြည့်လိုက်တယ်။တကနာကြောင့်ငေးမောကြည့်ရှုနေပြီးမှထာယာမှထားလိုက်တယ်။အဲဒီနောက်တောင်အောက်ကိုဆင်းဖို့ဟန်ပြင်လိုက်တယ်။ထိုဆင်းမှာပင်တောင်မောက်ကိုလူရိတ်တစ်ခုလှစ်ခနဲလှစ်ခနဲပြေးတက်လာသည်ကိုတွေ့မြင်လိုက်ရတယ်။ဝေးမာဖုံအံ့ဩသွားတယ်။တောင်မောက်ကိုတက်လာတဲ့လူရိတ်ကိုမျက်တာမကန်ကြည့်နေမိတယ်။မကြပါချင်းကြောက်တုံးကြောက်ခဲတွေကြမှာလူရိတ်ပျောက်ကယ်သွားတယ်ဟင်ဘသူပါလဲသူထိုင်ရမှထားလိုက်တယ်အဲ့ဒီနောက်လူရိတ်ပျောက်ကယ်သွားတဲ့ကြောက်တုံးကြီးတွေရှိရာကိုရှောက်လိုက်တယ်ကြောက်တုံးတွေကိုကိုယ်ပတ်လျှောက်သွားပြီးရှာဖွေကြည့်လိုက်တယ်သို့တော့လူရိတ်လူရောင်ပင်မတွေ့ရချင်းဘလို့ဖြစ်တာလဲငါမျက်စိနဲ့တအံ့မြင်ခဲ့တာလူရိတ်ကကြောက်တုံးတွေနောက်ရောက်ပြီးပျောက်သွားပါလားမဖြစ်ပါဘူးငါးစိတ်တွေထင်အောင်ထင်မှဖြစ်နေပြီအိမ်ပြန်လာပဲကောင်းမယ်အဲလိုတွေကလှည့်ထွက်သွားဖို့ခြေလမ်းပြင်လိုက်စဉ်ရီမောတန်တွေထွက်ပေါ်လာတာကိုကြားလိုက်ရတယ်ဝေးမာဖုံရဲ့ခြေလမ်းတွေတုန်နေရက်သွားတယ်တကူလုံးကြက်သေးမွေးချင်းဖျန်းကနေထထွားတယ်ချက်ချင်းအနောက်ဖက်ကိုခြာကနေလက်ကကြီးလိုက်တယ်ဘာတူလဲထွက်ခဲ့စမ်းရီမောတန်ထွက်ပေါ်လာပြန်တယ်ရီတန်ရှင်ကမတွေ့ရပါချင်းမင်းကကြက်ကိုအယူလောက်ချင်နေတာကိုမင်းကိုကြောက်ရှာတွေ့မတက်တာဘူးဆိုတာမှတ်ထားပါသူ့ရဲ့စကားအတိုင်းနဲ့မရှိမနှောင်းပါရှီစရာကောင်းလိုက်တာကျမသာထွက်မလာဘူးဆိုရင်ရှင်ကျမကိုတသက်လုံးရှာလို့တွေ့မှာမဟုတ်ဘူးထိုမျိုးသမီးကိုတွေ့တဲ့နေ့ဝေးမာဖုံရဲ့မျက်လုံးအစုံပြူးကျဲသွားလေတော့တယ်မင်းတည်သွားပြီမဟုတ်လားဘယ်လိုလုပ်ပြီးဒီကိုရောက်လာတာလဲရှင်ကအံ့ဩနေသလားဟူးဟာလေဒီလိုပဲအံ့ဩခဲ့တာပဲရှင်မင်းရှောင်းလန်းဟုတ်တယ်ရှင်ကျမကိုမမေ့နိုင်သေးပဲကိုဟွမင်းကိုကျုပ်ဘယ်တော့မှမမေ့ဘူးကကျမလည်းရှင်ကိုမမေ့နိုင်သေးပါဘူးရှင်မင်းကျုပ်စီကိုလိုက်လာတာကျုပ်ကိုဟုတ်ပါတယ်ရှင်ရှင်ကိုတောက်တင်ရှမ်းလိုက်ပစ်ဖို့ပဲကျုပ်ကမင်းကိုကြောက်မယ်ထင်သလားဟူဟန်ကလည်းဒီတိုင်းပဲပြောခဲ့တာပဲရှင်မင်းသူ့စီကိုရောက်ပြီးပြီပေါ့ဟုတ်လားတိတ်မှန်တာပေါ့ရှင်သူစကားဆုံးတာနဲ့ရှောင်းလန်းကဝေးမာဖုံထံကိုပြေးဝင်သွားတယ်။ဝေးမာဖုံအန်ကိုတင်းတင်းကြိတ်ကကျုပ်ကမင်းကိုကြောက်မင်မြတ်မှတ်သလား။အဲလိုပြောရင်ပြန်လေတိုက်ခတ်လိုက်တယ်။သူတို့နှစ်ဦးရင်ဆိုင်မိတဲ့နဲ့ကျယ်လောင်တဲ့အတန်တစ်ချက်ထွက်ပေါ်လာတယ်။
ဝိမာဖုံရဲ့ခန္ဓာကိုယ်ရိမ့်ရိုင်ကနောက်ဆုတ်သွားရတယ်။ရှောင်းလန်းရဲ့တိုင်းခွက်တစ်ခွက်ကိုပင်မခံနိုင်ကြောင်းတွေးမိကမျက်နှာပြက်သွားတယ်။ထို့စဉ်ရှောင်းလန်းကထပ်မံပြေးဝင်တိုက်ခတ်လိုက်တယ်။ဝိမာဖုံအာကုန်ထုတ်ကခုခံလိုက်တယ်။သို့တော့ရင်ဆိုင်တိုက်ခိုက်မိတဲ့နေ့ကျေလောင်တဲ့အံတွေထပ်ပေါ်လာတယ်။ဝိမာဖုံရဲ့ခန္ဓာကိုယ်လွင့်စင်ထွက်သွားတယ်။မကြသေးမီကသူဟာဆိုရင်ကြောက်တုံးကလေးတုံးကိုတောင်အောက်ကိုကန်ချခဲ့လေတယ်။အခုတော့သူကိုယ်တိုင်တောင်အောက်ကိုကြောက်တုံးကလေးပမာလိမ့်ကလိမ့်ကကြာသွားပြီဖြစ်လေတော့တယ်။ကွမ်းကြောင်ရှာဒူးထောက်ခေါင်းကောင်ထားလေတယ်။သူလုံးဝခေါင်းမမကြည့်ဝင်ချီ။သူ့အိမ်ရှုံကသူ့ရှေ့မှာလက်နှစ်ဖက်နောက်ပြက်ကခောက်ထုတ်ခောက်ပြန်ရှောင်နေတယ်။အတော်ကလေးကြာမှကွမ်းကြောင်ရှာကိုကြည့်ကမင်းသူ့ကိုမျက်ခြေပြက်သွားတယ်ဆိုပါတော့။သူ့ကိုမျက်ခြေပြက်သွားတာမဟုတ်ပါဘူး။သူပျောက်သွားတာပါဆရာ။ဘာ?သူပျောက်သွားတာဟုတ်လား?ဟုတ်ပါတယ်။ကွမ်းကြောင်ရှာကရှောင်းမှုသူနဲ့လမ်းခွဲထွက်သွားခဲ့ပုံကိုပြောပြလိုက်လေတယ်။သူ့ရဲ့စကားဆုံးတာနဲ့သူ့အိမ်ရှောင်းမျက်မှောင်ချုပ်က"သူထွက်သွားတယ်ဆိုရင်မင်းကနောက်ကလိုက်သွားတဲ့နာပေါ့။ तू ကမင်းထက်သွားတယ်ဆိုရင်ဒါတိုက်ကွာမယ်မထင်ဘူး။မင်းသူ့ကိုမိအောင်မလိုက်နိုင်ဘူးလား။အဖြစ်မှန်ကိုသိသွားပြီမို့လိုက်သွားရင်ကောင်းမလားမလိုက်ဘဲနေရကောင်းမလား။ကျွန်တော်စဉ်းစားနေတာနဲ့အချိန်ကျန်ကြာသွားတာပါ။နောက်ဆုံးလိုက်သွားဖို့ဆုံးဖြတ်ပြီးလိုက်ရှာတော့သူ့ကိုမတွေ့ရတော့ဘူး။ तू ကမင်းကိုကောင်းကောင်းကြီးမျက်ခြေဖြတ်သွားတာပေါ့။"ဟုတ်ပါတယ်ထူးခြားချက်တစ်ခုကကျွန်တော်သူ့ကိုလိုက်ရှာရင်မြင်းခွတဲ့မြင်းလဲဘိန်းတန်တွေကြားရတယ်လိုက်ကြည့်တော့မြင်းလဲကိုမတွေ့ရတော့ဘူးသူဟာမြင်းလဲနဲ့ပတ်သွားမယ်ထင်ပါတယ်ဒီလိုဆိုမြင်းလဲဘိန်းရောင်ကိုခြေရခံပြီးလိုက်သွားရုံပဲပေါ့ကွမ်းကြောင်ရှာဟုတ်ကဲ့မင်းရှိပါဆရာမင်းသူ့ကိုဘယ်လိုမြင်တလဲခင်ဗျာသူဟာလူဆိုးလားလူကောင်းလားသူဟာလူဆိုးတော့မဟုတ်ဘူးဆိုတာသိချပါတယ်ဆရာလူဆိုးမဟုတ်တော့လေလူကောင်းဟုမပြောရသေးတဲ့သဘောဖြစ်လေတယ်။သူ့အိမ်ရှုံပြုံးလိုက်ပြီးရှောင်းမှုကအတိုင်းပညာမှာမင်းထက်တိတ်ပြီးတာတာမဟုတ်ပါဘူး။ဒါပေမဲ့စဉ်းစားဆင်ခြင်ညာကြတော့မင်းထက်အပုံကြီးတာတယ်။ဒါကြောင့်အချိန်တူတူနဲ့မင်းဘသူပဲဝါဆိုတာရိပ်မိသွားတာပဲ။ तू ကလက်တွေ့သမားကဘဝကိုလက်တွေ့ကြကြရင်ဆိုင်နေတဲ့သူပဲ။ထားပါတော့လေအခုတစ်ချိန်အတွေ့အကြုံဟာမင်းအတွက်သင်ကန်းစာပေါ့။ရှောင်းမှုပျောက်သွားပြီဆိုတော့ငြိမ်နေလို့မဖြစ်ဘူး။သူဟာစိတ်ရိုင်းဝင်ပြီးစိတ်ထင်ဟာရှောက်လို့ရင်တိုင်းလောကသားတွေဒုက္ခရောက်နိုင်မယ်ဒီဟောအကျုပ်ခီးထွက်ရတော့မှာပဲသူ့အိမ်ရှောင်းကသူကိုယ်တိုင်ရှောင်းမူရဲ့နောက်ကိုလိုက်မြည်ဟုဆုလိုက်ခြင်းပင်ဖြစ်တယ်ထိုစကားကိုကြတော့ကွမ်းကြောင်ရှာဝမ်းသာသွားတယ်သူ့အိမ်ရှောင်းလိုက်မြည်ဆိုရင်တော့ရှောင်းမူပြေးလွတ်နိုင်ပြီမဟုတ်ချေရှောင်းမူရဲ့မိခင်ရှောင်းလန်းတည်ပင်လျင်သူ့အိမ်ရှောင်းရဲ့လက်မပြေးမလွတ်ခဲ့တော့တာရကများရှိနေပေးတယ်သူ့အိမ်ရှောင်းကသူ့ကိုပြုံးပြလိုက်ပြီးမင်းအိမ်မှာစောင့်ရှောက်ဖို့တာဝန်ယူရမယ်အခုပြဿနာမသိဘူးမကြခင်ကျုပ်စီကိုရန်ရှာမဲ့လူရောက်လာနိုင်တယ်ကျုပ်ခီးထွက်နေတော့မင်းမဲ့တာဝန်ဖြစ်ရှင်းရလိမ့်မယ်ဘလို့ရန်သူမျိုးပဲဖြစ်ဖြစ်တတိမလဲဟင်းစိန်နဲ့မပေါ့ဆပါနဲ့ကျုပ်ပြောတာကြားလားဟုတ်ကဲ့ကြားပါလေဆရာတကယ်လို့ရောက်လာတဲ့ရန်သူကိုမင်းမတားဆီးနိုင်ဘူးဆိုရင်ကျုပ်ဇနီးကိုတော့ဘေးလို့ရခေါ်ပြီးတော့ပြေးပြီးတော့ဘလို့ရန်သူမျိုးပဲဖြစ်ဖြစ်ကျွန်တော်အသက်နဲ့လဲပြီးတော့ဟန်တားပေးရမယ်ဆရာကျုပ်မင်းကိုယုံကြည်ပါလေကွာအဲ့ဒီနောက်သူ့အိမ်ရှုံခရီးထွက်ဖို့စတင်ပြင်ဆင်လိုက်လေတော့တယ်။ကွမ်းကြောင်ရှာကသူမလိုက်ရသည့်အတွက်စိတ်မကောင်းမဖြစ်တော့ချေသူ့အိမ်ရှုံထွက်သွားသောအခါရင်ရင်ကိုစောင့်ရှောက်၍ကြံရိတ်ခဲ့လေတော့တယ်။ဂျာပန်ရေကန်ဂျာပန်ရေကန်ရှိအဆောက်အုံကြီးမှာတိတ်ဆိတ်ခြောက်သွေးနေတယ်။ယခင်ကလွန်စွာစီကားတိုက်မြိုက်ခဲ့တော့လေယခုမှစီကားတိုက်မြိုက်မှုတို့စိတ်သုံးသွားပြီလည်းဖြစ်တယ်။ကြပန်းရေကန်ပိုင်ရှင်စုမာကျောက်ကရှောင်းမှုကိုရှုံးနေသွားပြီးတဲ့နောက်ပိုင်းတိုင်းလောကနဲ့အဆက်အသွယ်ဖြတ်ခဲ့ခြင်းကြောင့်ဖြစ်တယ်။ကြပန်းရေကန်မှာအဲ့ခံပွဲတွေမပြုလုပ်တော့ချေအနေနဲ့အရရမှာတိုင်းသမားတွေဝင်ထွက်သွားလာခြင်းလည်းမရှိတော့ချေစုမာကျောက်ကအလုပ်သမားတွေတော်တော်များများကိုစုငွေတွေပေးရကအိမ်ပြန်စေတယ်။ဒါကြောင့်ကြပန်းရေကန်မှာစုမာကျောက်နဲ့တပည့်လက်သား၄-၅ယောက်ခန့်သာကျန်ရခဲ့လေတော့တယ်။စုမာကျောင်းကိုတိုင်တာမကသူ့ရဲ့တပည့်တွေကပါစိတ်တက်အကြီးကျယ်ကြဆင်းနေကြတယ်။ထိုတော်အတွင်းမှာဟူဟန်နဲ့ဝိမာဖုံတို့လောက်ကျန်ခံလိုက်ရတဲ့တည်င်းတွေထွက်ပေါ်လာတယ်။ထိုတည်င်းတွေကြားသိပြီးရတဲ့နောက်စုမာကျောင်းမှလည်းအိတ်ကောင်းခြင်းမအိတ်ရ၊စားကောင်းခြင်းမစားရစိတ်ဒုက္ခခံစားနေရလေတော့တယ်။ဝိမာဖုံနဲ့ဟူဟန်တို့ပြီးလျင်သူ့အလေရောက်လာတော့မည်ဖြစ်ကြောင်းကောင်းစွာနားလေသဘောပေါက်ထားတယ်။သူ့ရဲ့စိတ်ထဲမှာသူအိမ်ရှုံကရှောင်းမွေးကိုအနာယူကတောက်တင်ရှင်းလင်းနိုင်ပါစေဟုကြိတ်ပြီးဆုတောင်းနေမိတယ်။စုမာကျောင်း
မိမြကြောင့်တွေ့ဝေငေးမောနေမိမှမသိလူတယောက်ပြေးဝင်လာတာကိုတွေ့လိုက်ရမှတတိဝင်လာတယ်။ဟေးဘာကိစ္စလဲ။တဆက်ထဲမှာပင်တခင်ကြီးရန်သူရောက်လာပါတယ်ရန်သူလူတယောက်ပြေးဝင်လာပြီးအော်ပြောလိုက်တယ်။ထို့လူပါဆိုရင်အခန်းတွင်းကိုရောက်တဲ့နေဟုံးကနေလဲကြသွားတယ်။သူ့ရဲ့တကူလုံးသွေးချင်းချင်းနေရနေတယ်။အပြင်ဘက်မှာတိုက်ခိုက်တံတွေကလည်းကြားနေရတယ်။သို့တော်လေတခဏအတွင်းမှာပင်ငြိမ်သက်သွားတယ်။အဆောင်အချက်တွေအားလုံးကြာဆုံးသွားပြီဖြစ်ကြောင်းစုမကြောင်းနားလည်ထားလိုက်တယ်။သို့တော်လေသူတုတ်တုတ်များမလှုပ်ချင်မကြပါချင်ခြေတံတက်တက်ထွက်ပေါ်လာတာကိုကြားလိုက်ရတယ်။တခဏကြာမှတော့အပေါဝါမှာလူတယောက်ပေါ်လာတယ်။ထို့လူမှာရှောင်မူးဖြစ်မည်ဟုယုံကြည်ထားတယ်။တကယ်တမ်းရောက်လာတဲ့အခါရှောင်မူးမဟုတ်ဘဲအမျိုးသမီးတယောက်ဖြစ်နေတာကိုတွေ့လိုက်ရတော့စုမကြောင်းဟာကနေဖြစ်သွားတယ်။အမျိုးသမီးကိုလက်တောင်မခံစိုက်ကြည့်ရင်မင်းရှောင်းလန်းသွေးဝိညာဉ်ရှောင်းလန်းအမျိုးသမီးသဘောကျစွာရှီမောလိုက်တယ်ရှေ့ကိုလန်းလာရင်ဟုတ်ပါတယ်လွန်ခဲ့တဲ့18နှစ်ကရှင်တို့တည်ဆုံသွားပြီထင်ခဲ့တဲ့ရှောင်းလန်းမှာပဲရှင်သွေးဝိညာဉ်ရှောင်းလန်းဟုသောအမည်ကိုကြားလိုက်ရတော့စုမကြောင့်မျက်စိမျက်နှာပြတ်သွားတယ်ရှောင်းလန်းကိုမျက်နှာချင်းဆိုင်ရင်မင်းမတည်သေးဘူးကိုဟုတ်တယ်ဟူဝန်နဲ့ဝေးမှဖုန်းကိုမင်းတက်ပြစ်လိုက်တာလားဟုတ်တယ်မင်းကတော်တော်အညိုးကြည့်တာကိုရှင်တို့ကကျမကိုဝိုင်းပြီးတော့တိုက်ခိုက်ခဲ့ကြတာကောကောင်းသလားရှင်ကျမကျေနေရမှာလားမင်းကဘာကြောင့်သူ့ရဲ့ရှုံးစီကိုမတော်တာလဲစိတ်ချရှင်တို့အားလုံးကိုတုတ်တင်ပြီးကျမသွားမှာပဲဒီတခါတော့မင်းထွက်ပြေးလို့ရမှာမဟုတ်ဘူး तू ကမင်းကိုတုတ်တင်ပြစ်လိုက်မှာပေါ့ဒီတခါကျမအလှဆိုတာရှင်တတိမထားမိပဲကိုကဲကြတယ်ရှင်အစင်သင်းဖြစ်ပြီလားစိတ်ချကျောက်ကလူယုံမာတွေကိုတောက်တင်ပြဖို့အမြဲတမ်းအစင်သင့်ဖြစ်နေရဆိုတာမှတ်ထားပါစကားဆုံးတာနဲ့ရှေ့ကိုခုံထွက်ကတိုက်ခိုက်လိုက်လို့ရတယ်ပြင်းထန်တဲ့တိုက်ပွဲဖြစ်ပေါ်လို့လာပြန်တယ်တိုက်ပွဲကမကြပါချင်းစုမကြောင်ပြန်လဲခုခံဖို့ကြိုးစားလိုက်တော့လေနောက်ကျသွားပြီလေဖြစ်တယ်အော်တန်နဲ့တူစုမကြောင်ဘိုင်းကနေလဲကျသွားတယ်မင်းသူစကားပင်ဆုံးအောင်မပြောနိုင်ပါပြန်လဲကြသွားတယ်တုတ်တုတ်များပင်မလှုပ်ရှားနိုင်တော့ချေရှောင်းလန်းမဲပြုံးပြုံးလိုက်ပြီးလွန်ခဲ့တဲ့18နှစ်ကလေးကရှင်တို့တည်တည်နေဆိုတာမှတ်ထားစမ်းပါရှင်ရှောင်းလန်းကျေနပ်သွားသည့်အလောက်ဦးကန်းကိုတဆက်ဆက်ညှိကပဒင်းပေါက်မှတစ်စိမ်အပြင်ဘက်ကိုခုံထွက်လိုက်လျော်တယ်စီစီကာကာရှိနေတဲ့ဂျာပန်ရေကန်အားဆိုရင်အတံပလန်ဟူ၍စိုးစီမြမကြရပဲတိတ်ဆိတ်ခြောက်သွေ့နေလေတယ်ခြေဦးတက်ရထွက်လာခဲ့တဲ့ရှောင်းမူးမှမမျော်လင့်မဲဂျာပန်ရေကန်ဒီကိုရောက်ရှိလာတယ်။ဂျာပန်ရေကန်ကိုသူရောက်ခဲ့စဉ်ကလွန်စွာစီကားတိုက်မြိုင်နေကြောင်းစင်ကြဲမိတယ်။အခုတိတ်ဆိတ်ခြောက်သွေ့နေကြတဲ့ထူးခြားမှုတစ်ခုခုရှိမည်ဟုယူဆမိတယ်။ဘာတွေဖြစ်နေပါလဲ။အဲ့လိုတွေ့ရင်ဂျာပန်ရေကန်ခြံဝင်းကိုဦးတီလျှောက်သွားလိုက်တယ်။ခြံဝင်းအတွင်လှမ်းဝင်လိုက်တဲ့နေ။ခြေလန်းတုတ်ငင်ရက်လိုက်တယ်။အကြောင်းကမြေကွက်လက်ပေါ်မှာဖယူဖျဲဖြစ်ကတိတ်ဆုံးနေကြတဲ့လူသေးအလောင်းတွေကိုတွေ့မြင်လိုက်ရသည်မဟုတ်ပါလားသူတို့ရဲ့ခန္ဓာကိုယ်ပေါ်မှာဒဏ်ရာတွေကိုအကဲခတ်ကြည့်ုံဖြင့်ရက်ဆက်ကြမ်းကြုတ်စွာတိုက်ခိုက်လှုပ်ကြံခြင်းခံလိုက်ရကြောင်းရှိမိတယ်တော်တော်ရက်ဆက်တဲ့လူပဲဒုက္ခပဲတယောက်ယောက်တော့ဒီနေရာကိုဝင်မှုသွားပြီငါဂျာပန်ရေကန်ပိုင်ရှင်ကိုတိုင်းပညာအသုံးမပြုရဘူးလို့ကတိပေးခိုင်းခဲ့တယ်သူဟာတိုင်းပညာအသုံးမပြုဘူးဆိုရင်တော့လောက်ကြံခံရတော့မှာပဲငါပြင်မကင်းဘူးပေါ့အဲ့လိုညင်းညူကကြောက်လေကားတတွေအတိုင်းအပေါ်ကိုတက်ပြေးသွားတယ်အိမ်ထဲကိုရောက်တော့တေဆုံးနေတဲ့အလောင်းတွေတွေ့ရပြန်တယ်ရှောင်းမူကစုမကြောက်ရဲ့အလောင်းကိုလိုက်လံရှာဖွေလိုက်တယ်တခန်းဝင်တခန်းထွက်လိုက်လံရှာဖွေရင်အခန်းတစ်ခုအတွင်းကိုဝင်ပြီးတော့ကျမ်းပြင်ပေါ်လဲကျတေဆုံးနေတဲ့စုမကြောက်ကိုတွေ့မြင်လိုက်ရတယ်ဟာငါနောက်ကျသွားပြီသူစုမကြောင်ရဲ့အနီကိုရှောက်သွားပြီးစစ်ဆေးကြည့်လိုက်တော့စုမကြောင်တေဆုံးသွားသည်မှာမကြသေးကြောင်သိရတော့ချက်ချင်းတတိဝင်လာပြီးပဝင်းကျင်ကိုအကဲခတ်ကြည့်လိုက်တယ်။ပဝင်းကျင်မှာဆိုလူသေးအလောင်းတွေသာရှိပြီးရံပြုတ်မြင့်သူကိုမတွေ့ရပါချင်။ဘသူကများစုမကြောင်ကိုလှုပ်ချန်သွားတာလဲ။အဲဒီလိုသူတွေးတောနေစဉ်ရုတ်တရက်ခြေတံတွေထွက်ပေါ်လာတာကိုကြားလိုက်ရတယ်။ရှောင်မှုရဲ့ရင်နဲ့ထိတ်လန့်သွားတယ်။ဤတွင်အခန်းဝမှာလူတယောက်ရောက်ရှိလာတာကိုတွေ့လိုက်ရတယ်။မင်းသူ့ကိုတက်ပြလိုက်တယ်ဟုတ်လားထိုလူကရှောင်းမွေးကိုတလဲစုမကြောက်ကိုတလဲကြည့်ကမေးကြည့်လိုက်တယ်
ရောက်ရှိလာသူမှာလူထူးလူဆန်အဖိုးအိုနန်းချန်ဟန်ပင်ဖြစ်လေတယ်။နန်းချန်ဟန်ကမင်းဟာစုမကြောက်ကိုတက်ပစ်လိုက်တယ်ဆိုရင်အကြီးကျယ်မှားသွားပြီ။ကျုပ်မတက်ဘူးဗျ။ကျုပ်ဒီနေရာရောက်တော့အခုလိုပုံသဏ္ဍာန်တွေ့ရတာပဲ။ကျုပ်ကသာစုမကြောက်ကိုတုတ်တင်ပစ်ချင်နေဆိုရင်သူအခုချိန်ထိတောင်နေရမှာမဟုတ်ဘူးဆိုတာမှတ်ထားပါဗျာ။ဒါဖြစ်ရင်သူ့ကိုဘယ်သူကလောက်ကြံသွားတာလဲ။ကျုပ်ဘယ်သိမလဲဗျ။မင်းမတွေ့လိုက်ဘူးလား။ကျုပ်ကလူတက်တရခံကိုမြင်လိုက်ရရင်ကျုပ်ကိုမြင်ရတော့မှာမဟုတ်ဘူးအဲ့လူရဲ့နောက်ကိုကျုပ်လိုက်တော့မှာပဲဗျကောင်းကွာမင်းတောင်မမြင်တွေ့လိုက်ရဘူးဆိုတော့ကျုပ်တွေ့ဖို့ပိုတောင်ဝေးသေးတာပေါ့ဒါပေမဲ့တိုင်းလောကသားတွေကမင်းလက်ချက်လိုပဲထင်ပါအဲ့ဒီစကားကိုကြားလိုက်တော့ရှောင်မူငိုင်ကြသွားတယ်အတော်ကလေးကြောင့်စဉ်းစားပြီးမှဒါနဲ့ခင်ဗျကကောဒီကိုဘယ်လိုရောက်လာတာလဲငါရဲ့မိတ်ဆွေတီစုမကြောက်စီကိုအလဲလာတာပဲမသိရင်မှတ်ထားပါငါနာမည်ကနန်းချန်ဟန်လို့ခေါ်တယ်။အော်နန်းချန်ဟန်ဆိုတာခင်ဗျကိုမင်းကကျုပ်ကိုသိနေသလားသိရပေါ့ကျုပ်မေရှောင်းလန်းကိုတတ်သွားတဲ့ထဲနန်းချန်ဟန်ဆိုသူတယောက်လည်းပါတယ်လို့ကျုပ်ကြားဘူးထားတယ်။အဲလိုပြောလိုက်တော့နန်းချန်ရဲ့မျက်လုံးတွေဝင်းလက်သွားတယ်။လောလောဆယ်တော့ကျုပ်ကခင်ဗျကိုတွေ့ရပြီပဲအခုတော့ဒီကိစ္စကိုအရင်ဆုံးရှင်းချင်တယ်။မင်းကဘာလို့များတွေးမိလို့လဲသူကကျုပ်ကိုနာမည်ဖျက်ဖို့ကြိုးစားနေတာတိုင်းလောကသားတွေအားလုံးကျုပ်နောက်ကိုတကောက်ကောက်လိုက်ပြီးတုတ်တင်ရှုံးလိုက်စေဖို့အတွက်အကွက်ဆင်နေတယ်လို့တဖြည်းဖြည်းထင်ရှားလာပြီဒီလိုဆိုရင်မင်းကလည်းပြန်ပြီးတော့ခုခံတိုက်ခိုက်မယ်ဆိုတာမမှန်းဆနိုင်တဲ့တိုက်ပွဲကြီးတွေဖြစ်ပေါ်လာတော့မှာပေါ့ဟုတ်တယ်ဒီလူကဘာတူလဲကျုပ်မသိဘူးဗျစုမကြောင့်အတက်ခံရတာတိတ်မကြသေးဘူးလူသက်သမားဟာဒီနားပဝန်းကျင်မှာပဲရှိအောင်မယ်ထင်တယ်ကျုပ်တို့လိုက်ရှာကြရင်ကောင်းမယ်ကောင်းပြီလိုက်ရှာကြတာပေါ့တူအိမ်ရှုံအိမ်မအထွက်သွားသည်မှာနှစ်ရက်ရှိသွားပြီလေဖြစ်တယ်။လွန်ခဲ့သောဆယ်နှစ်ကျော်ကတူအိမ်ရှုံသည်မကြာခဏခရီးထွက်တတ်တယ်။တိုင်းလောကမှာကျင်းလေကျဆိုင်အများအကျိုးဆောင်ရွက်ခဲ့ခြင်းဖြစ်တယ်။သို့တော်လည်းခရီးမထွက်တော့ဘဲအိမ်၌ပင်နေထိုင်ခဲ့သည်မှာရှစ်နှစ်ခန့်ချီချီပြီ။ရှစ်နှစ်အတွင်းတစ်ချိန်တစ်ချိန်သာခရီးထွက်ခဲ့တယ်။အခုလဲမြည်တူသောအကြောင်းကိစ္စပေါ်ပေါက်မှန်းမသိခရီးထွက်သွားပြီလေဖြစ်တယ်။ရှင်ရှင်မှာအခုတစ်ချိန်တူအိမ်ရှုံကိုမျော်လင့်တောင်းတနေမိတယ်။တူအိမ်ရှုံမြန်မြန်ပြန်ရောက်လာပါစေဟုလဲဆုတောင်းနေမိတယ်။သူမကိုကွမ်းကြုံရှာကစောင့်ရှောက်လျက်ရှိပေတယ်။နှစ်ရက်တူအိမ်ရှုံအိမ်မထွက်ပြီးနှစ်ရက်မြောက်သောနေ့မနက်မှာဧည့်သည်တယောက်ရောက်ရှိလာတယ်။ရှင်ရှင်ကမနက်ခင်းလက်ဖြစ်ရီတောင်းနေတယ်။ကွမ်းကြုံရှာကအိမ်အနောက်ဘက်မှာကိုလက်တန့်စင်နေတယ်။အဲဒီခါအိမ်သားတစ်ယောက်ကဧည့်သည်ရောက်လာကြောင်းလာပြောခြင်းဖြစ်တယ်။ကွမ်းကြုံရှာရင်ထိတ်သွားတယ်။ဧည့်သည်ဟုတ်လားဟုတ်ပါတယ်။ဘယ်ဟာဧည့်သည်လဲမသိပါဘူး။ဟေးဟုတ်တယ်နာမည်မေးလို့လည်းမရဘူး။တခင်ကြီးကိုတွေ့ကျင်တယ်လို့ပဲတွင်တွင်ပြောနေတယ်။သူ့ကိုကြည့်ကျွန်တော်တောင်ကြောက်လာတယ်။ကြောက်စရာကောင်းတယ်ဟုတ်လား။သူ့ရဲ့ရုပ်တွင်ကတော့ချောမောတယ်။ဒါပေမဲ့သူ့ရဲ့စကားတန်ကခက်ထန်မာကြောတယ်လို့အကြည့်ရလေဆူးရှားလာတယ်။မဖြစ်ဘူး။ကွမ်းကြုံရှာတူအိမ်ရှုံခရီးမထွက်မီမှာကြားသွားတဲ့စကားတွေကိုတတိယလာပြီးချက်ချင်းအိမ်ရှိကိုပြေးထွက်ခဲ့တယ်။အိမ်ရှိကိုရောက်တော့ရင်ရင်နဲ့စကားလက်ဆောင်ကြနေတဲ့အမျိုးသမီးတယောက်ကိုတွေ့မြင်လာရတယ်။သူဝင်လာသည်ကိုတွေ့တော့ထိုအမျိုးသမီးကမော့ကြည့်လာတယ်။သူမရဲ့အခြေကြောင့်ဂျားပါကလေးနှစ်လက်တိုးဝင်လာတယ်လို့ခန်းစားလိုက်ရတယ်။ကွမ်းကြုံရှာရင်ရင်ထံကိုပြေးသွားပြီးတခင်မကြီးဧည့်သည်ကိုကျွန်တော်အိတ်ခံထားလိုက်ပါမယ်။တခင်မကြီးအနားယူလိုက်ပါအောင်ဗျာ။တနည်းအားဖြင့်ရင်ရင်ကိုပါထုတ်လိုက်ခြင်းပင်ဖြစ်တယ်။ပြဿနာတစ်စုံတစ်ခုပေါ်ပေါက်လာလျင်ရင်ရင်ဘေးအန္တရာယ်ကင်းရှင်းနေစေရန်ဖြစ်တယ်။ရင်ရင်ကကျုပ်အနားမယူချင်သေးပါဘူး။စကားပြောချင်သေးတယ်။ဗျာ။ဟုတ်တယ်။သူနဲ့စကားပြောရတာတိတ်ဆိတ်ချမ်းသာတာပဲ။တခင်မကြီး။ तू ကကလေးချစ်တတ်တယ်ဆိုတာမင်းမှမသိပဲကို။ကွမ်းကြုံရှာမှာအမျိုးသမီးကိုမတင်ကားတော့ချင်။တစ်ချက်ဆိုင်ကြီးကကျွန်တော်ရဲ့တခင်မကြီးတိတ်ပြီးတော့မကြမ်းပါလို့ခွင့်ပြုပါဗျာ။ဒါထက်ဘယ်လိုကိစ္စများရှိသလဲဆိုတာပြောပြပါ။အမျိုးသမီးကခက်တီတီပဲ။တူအိမ်ရှုံနဲ့တွေ့ကျင်နေ။တခင်ကြီးမရှိပါဘူး။ခရီးထွက်သွားပါလေ။သူ့လိုင်းပြောပြလိုက်ပါမယ်။ဒေါက်တာနာမည်ပြောပြခဲ့ပါလား။ तू ကဘယ်တော့ပြန်ရောက်မလဲ။မပြောတတ်ပါဘူး။တစ်ခါတလေတစ်ရက်နှစ်ရက်နဲ့ပြန်ရောက်တတ်ပြီမယ်။တစ်ခါတလေမှတစ်လနှစ်လလောက်ကြာတတ်ပါလေ။အမှန်မရှိပါဘူးခင်ဗျာ။ကောင်းပြီလေ။ကြောက်စောင့်နေပါမယ်။ဗျာ။ကျောက်ဆောင်နေမယ်လို့ပြောတာမင်းမကြားဘူးလားတနှစ်ကြာမှသူပြန်ရောက်လာမယ်ဆိုရင်လေကျောက်ဆောင်နေမှာပဲကွမ်းကြုံရှောင်းဒေါပွားသွားတယ်ထိုမျိုးသမီးမှာတမန်တက်တက်နှောက်ရက်ရံရောက်လာသူဖြစ်ကြောင်းနားလေသဘောပေါက်မိတယ်ဒါကြောင့်ဒီမှာတဲခုပြီးဆရာတူအိမ်ရှုံကိုစောင့်ဆိုင်းရတဲ့ထုံးစံမရှိပါဘူးခင်ဗျာလက်မခံနိုင်တာဝမ်းနေပါတယ်တခြားကူညီနိုင်မဲ့နီးလန့်ရှင်ကူညီပါမယ်အကူညီလိုရင်တော့ပြောပါခင်ဗျာမင်းတဲစကားရှိပါလား
ခင်ဗျာဘာတူလဲမင်းကငယ်ပါသေးတယ်ကြောက်ကိုတိမှာမဟုတ်ဘူးအကောင်းဆုံးကတော့မင်းဒီကမမြန်ထွက်သွားဖို့ပဲခင်ဗျာထွက်သွားတဲ့နာပါဗျာကြောက်ကမထွက်သွားဘူးဆိုရင်ကောစိတ်မရှိပါနဲ့ဗျာကြောက်ကမောင်းထုတ်ရပါလိမ့်မယ်မင်းကကြောက်ကိုမောင်းထုတ်မယ်ဟုတ်လားတူရဲ့ရှုံတပည့်ဟာတူရဲ့ရှုံလို့ပဲကြီးကျယ်တကူကောင်းပြီလေကြောက်ကိုမောင်းထုတ်နိုင်မောင်းထုတ်ပြီတော့ရင်ရင်ဟာဆိုရင်ကွမ်းကြုံရှာကိုတလဲအမျိုးသမီးကိုတလဲကြည့်နေတယ်သူမှဘာပြောရမှန်းမသိဖြစ်နေတယ်ကွမ်းကြုံရှာကတခင်ပါသည်ကျေးဇူးပြုပြီးအနားယူပါလားဗျာရင်ရင်သဘောပေါက်နားလည်သွားတယ်ဒါကြောင့်ထိုင်ရမထားလိုက်တယ်ထိုစဉ်အမျိုးသမီးကထိုင်နေစမ်းအဲ့လိုအုံငေါ့ရင်ရင်ရင်ရဲ့လက်ကိုဖမ်းဆုပ်ကဆွဲချလိုက်တယ်ရင်ရင်ရဲ့လက်မှာနာကျင်သွားပြီးထိုင်ကုန်ပေါ်ပြန်ထိုင်ချလိုက်ရလျော်တယ်ကွမ်းကြောင်ရှာဒေါပွားသွားပြီခင်ဗျတော်တော်ရိုင်းဆိုင်ပါလားတခင်မကြီးကိုလွတ်လိုက်စမ်းမင်းကဘာတက်နိုင်ပါလဲအဲ့လိုပြောရင်လက်ဝေရှမ်းလိုက်တယ်ကျေလောင်တဲ့တန်တစ်ချက်ထွက်ပေါ်လာတယ်ကွမ်းကြောင်ရှာအနောက်ဖက်ကိုလွင့်ဆင်သွားလိမ့်တယ်ကွမ်းကြောင်ရှာခန္ဓာကိုယ်အချိန်ထင်းကဂျုံးပြစ်ပြီးရက်တန်လိုက်တယ်မျက်စိမျက်နှာပြက်ကအမျိုးသမီးကိုကြည့်နေတယ်အမျိုးသမီးကမင်းတို့အေးစစ်စစ်နေမယ်ဆိုရင်ကျုပ်ကဘသူ့ဥမှာဒုက္ခမပေးဘူးလို့ဂတိပေးတယ်တကယ်လို့လှုပ်လှုပ်ရှားရှားလှုပ်လာမယ်ဆိုရင်ကျုပ်အဆူမဆူနဲ့ကျုပ်ကတူအိမ်ရှုံနဲ့တွေ့ဖို့လာခဲ့တာမဆိုင်တဲ့လူကိုဒုက္ခမပေးချင်ဘူးမဆိုင်တဲ့လူဒုက္ခမပေးဘူးဆိုရင်တခင်မကြီးကိုလွတ်လိုက်ပါသူ့ကိုတော့မလွတ်နိုင်ဘူးသူ့ကိုအတုံးချပြီးတူအိမ်ရှုံဒူးထောက်လာအောင်လုပ်ရမယ်ကောင်းပြီတခင်မကြီးကိုမလွတ်ဘူးဆိုရင်တော့ကျုပ်သက်သေးချင်းသေးပါစေတိုက်ခိုက်ရမှာပဲအဲ့လိုပြောရင်ပြေးဝင်တိုက်ခိုက်ဖို့ဟန်ပြင်လိုက်တယ်ထိုစင်မှာပင်အခန်းတွင်းကိုမိန်းကလေးတယောက်ပြေးဝင်ရောက်လာတာကိုတွေ့လိုက်တယ်ထိုမင်းကလေးဟာဆိုရင်အခန်းတွင်မှဖြစ်ပျက်နေတဲ့အခြေအနေကိုမသိပါချင်။ရင်ရင်အတွက်ပန်းဥယျင်ထဲမှပန်းတွေခုကလာပေးခြင်းပင်ဖြစ်တယ်။ထိုမင်းကလေးအခန်းတွင်ကိုရောက်လာတော့တခင်မကြီးအတွက်ပန်းသူမရဲ့စကားတပိုင်းတစဖြစ်ရပ်တန့်သွားတယ်။ရင်ရင်ရဲ့ဘေးမှာထိုင်နေတဲ့အမျိုးသမီးကိုကြည့်ကသူမရဲ့မျက်နှာဖြူပတ်ဖြူရောဖြစ်သွားတယ်။ရင်ရင်ကဟေ့မင်းများထွက်သွားစမ်း။ရင်ရင်မှတိုင်းသမားတယောက်ရဲ့ဇနီးဖြစ်ရာတနေ့အနေရကြုံတွေ့နိုင်ကြအောင်သိထားပြီးကြောက်ရွံ့တော်လောက်ခြင်းမရှိတော့ချင်းမိန်းကလေးအတွက်စူးရင်ကထွက်သွားဖို့အော်ပြောလိုက်ခြင်းပင်ဖြစ်တယ်။မိန်းကလေးတပြည့်၍နောက်ဆုတ်သွားပြီးတခင်မကလေးကလေးဟဲ့ကလေးဘာဖြစ်တယ်လဲသွားသွားမင်းမြန်ထွက်သွားစမ်းမိန်းကလေးကအမျိုးသမီးကိုလက်ညှိုးညွန်ကသူပေါ့ကလေးခိုးသွားတာသူပေါ့ဘာရင်ရင်တုန်လှုပ်သွားတယ်မိန်းကလေးကသူကျမကိုရိုင်းနေပြီတခင်မကြီးရဲ့သားကလေးကိုခိုးယူပြေးသွားတာပဲရင်ရဲ့တကူလုံးတောင့်တင်းသွားတယ်သူ့ရဲ့နှစ်ပေမှာအမျိုးသမီးကိုလှည့်ကြည့်လိုက်မိတယ်အမျိုးသမီးရဲ့မျက်နှာမှာရက်ဆက်ကြမ်းကြုတ်သည့်အရေးရောင်တွေထွက်ပေါ်လာတယ်ညီကကြက်ကိုမှတ်မိသွားပြီကိုစကားဆုံးတာနဲ့လက်ဝေးရှမ်းလိုက်တယ်ဝင်းလက်တဲ့အလင်းရောင်တစ်ချက်ထွက်ပေါ်လာတယ်ဓာဘာကလေးတစ်လက်ပြင့်လွင့်သွားပြီးမိန်းကလေးရဲ့ရှင်ဝါကိုတန်တန်မတ်မတ်ဝင်သွားလျော်တယ်မိန်းကလေးဆူဆူရှာရှာအော်ဟစ်ကခွေကနဲ့လဲကျသွားလျော်တယ်ကျမ်းပြေပေါ့ကိုလူးလို့ရင်တခင်မကြီးကလေးခိုးတော့တာသူ့ပဲသူ့ကိုမလွတ်ပါစေနဲ့အဲလိုပြောရင်စကားဆုံးသွားပြီးငြိမ်ကျသွားတယ်မိန်းကလေးတေးဆုံးသွားပြီလေဖြစ်တယ်ရင်ရင်ရဲ့ခန္ဓာကိုတဆက်ဆက်တုံရင်လာတယ်ရင်ရင်ရဲ့ခန္ဓာကိုတဆက်ဆက်တုံရင်လာတယ်ဒေါသတွေထွက်လွန်ပြီးမျက်နှာနေရဲနေတယ်အမျိုးသမီးကိုစိုက်ကြည့်ရင်ရှင်ရှင်ကျမကလေးခိုးယူသွားတယ်ဟုတ်လားဟုတ်တယ်ရှင်ရှင်ဘာကြောင့်ဒီလိုလုပ်ရတာလဲတူအိမ်ရှင်ကိုမောင်းလို့ပေါ့ရှင်တူအိမ်ရှင်ဟာမေတ္တာတရားကိုတန်ဖိုးမထတတ်ဘူးလေဒါကြောင့်သူ့ကိုဆုံးမခြင်းလို့ကလေးခိုးသွားတာပဲရှင်ရင်ရဲ့မျက်ဝန်းအစုံမှာမျက်ရည်တွေစိကြလာတယ်ရှင်တကယ်ရက်ဆက်ပါလားကျမကလေးပြန်ပါလဲပြန်ပေးပါမပေးနိုင်ဘူးရှင်ကလေးပြန်လို့ခြင်းရပါတယ်တူအိမ်ရှင်ရဲ့အတန်နဲ့လဲရလိမ့်မယ်ဘာရှင်ဟုတ်တယ်တူအိမ်ရှင်ကိုကျမလိုချင်တယ်ရှင်မရောက်ပါနဲ့ကျမရဲ့ကလေးပြန်ပါလေပြန်ပေးပါကျမပြောပြပြီပဲတူအိမ်ရှင်ရဲ့အတန်နဲ့လဲရမယ်လို့ရှင်တော်တော်ရက်ဆက်ပါလားရှင်ရင်ဒေါသတကြီးပြောရင်ပားရိုက်ချလိုက်တယ်မမျော်လင့်တဲ့အတွက်ကြောင့်မရှောင်နိုင်မဲပားရိုက်ခံလိုက်ရတယ်မိတန်နဲ့တူအမျိုးသမီးရဲ့ပားပြင်မှာလက်ငါးချောင်းရပေါ်လွင်လာတယ်အမျိုးသမီးရီမောလိုက်တယ်အော်ရှင်ကကျမရဲ့ပားကိုရိုက်တယ်ပေါ့ဟုတ်လားကောင်းပြီလေစကားဆုံးတာနဲ့ရုတ်တရက်လက်ဆန့်ထုတ်လိုက်တယ်တခင်မကြီးတတိထားကွမ်းကြုံရှောင်းထိတ်လန့်ကအော်ရလိုက်တယ်တဆက်ထင်းလျှက်တစ်ပြက်ပြေးဝင်ကအမျိုးသမီးကြီးကိုတက်ခတ်လိုက်တယ်ကျေလောင်တဲ့အတန်တွေထွက်ပေါ်လာတယ်
ရှင်ရမကျမ်းမြေပေါ်မှာလွင့်စင်ကလဲကျသွားတယ်။ထို့အချိန်မှာကွမ်းကြုံရှာနဲ့အမျိုးသမီးတို့တိုက်ခိုက်နေကြပြီလေဖြစ်တယ်။ကွမ်းကြုံရှာကရှင်ရင်ဒုက္ခရောက်မိကိုစိုးရင်ကပညာရှင်မရှင်သာအောင်ကွာခြားမှန်းသိလျက်အသက်ကိုဆုံးကတိုက်ခိုက်လိုက်ခြင်းပင်ဖြစ်လေတယ်။သူတို့နှစ်ယောက်ရင်ဆိုင်တိုက်ခိုက်မိတဲ့နေ့အတန်တချက်ထွက်ပေါ်လာပြီးကွမ်းကြုံရှာအနောက်ကိုလွင့်စင်သွားလေတော့တယ်။သို့တော်လေကွမ်းကြုံရှာချက်ချင်းပြန်ခုံထလိုက်ပြီးရင်းရဲ့ရှေ့မှာအကာအကွယ်ပြုရင်းတခင်မကြီးကျွန်တော်သူ့ကိုဟန်တားထားပါမယ်တခင်မကြီးပြေးပါမမြန်ပြေးပါကြုံမသွားဘူးကြုံကလေးကိုသူခိုးသွားတယ်သူ့စီမှာပြန်တောင်းရမယ်မတက်တာသည့်အဆုံးရင်းရင်ကိုခေါ်ကဘေးလူရကိုထွက်ပြေးဖို့သူ့အိမ်ရှင်ကပန်ကြားခဲ့သည်မဟုတ်ပါလားဒါကြောင့်ကျွန်တော်ကိုခွင့်လွှတ်ပါတခင်မအဲ့လိုပြောပြီးရင်းရင်ရဲ့သွေးကြောတွေကိုထိုးပစ်လိုက်တယ်ရင်းရင်ခွေကနဲ့လဲကျသွားတယ်ကွမ်းကြုံရှာသူမကိုပခုံးပေါ်ကောက်ထန်းကထွက်ပြေးဖို့ခြေလမ်းပြင်လိုက်စဉ်အမျိုးသမီးကမင်းထွက်ပြေးလို့ရမလားအဲ့လိုအုံငေါရင်ရုတ်ချင်းပြေးဝင်တိုက်ခိုက်ရင်ရန်သူရောက်နေတယ်မြန်မြန်လာကြဟေ့အော်ပြောတန်တွေထွက်ပေါ်လာတယ်အဲ့ဒီကအလုံသမားတွေမှာရရလက်နဲ့ဆွဲကင်ကပြေးဝင်လာကြလေတော့တယ်အမျိုးသမီးဒေါပွားသွားပြီးမင်းပြေးလို့ဘယ်တော့မှမလွတ်စေရဘူးဒရွတ်ချန်တိုက်ခိုက်လိုက်လေတော့တယ်သူမရဲ့တိုက်ခိုက်မှုကြောင့်ပြေးဝင်လာကြတဲ့အလုသမားတွေကစူးရှစွာအော်ဟစ်ကလဲကျကုန်ကြတယ်။အမျိုးသမီးကရရက်ဆက်ဆက်တိုက်ခိုက်တုတ်တင်ပြစ်ချင်းဖြစ်ရာအလုသမားတွေလည်းရှေ့ဆက်မတိုးဝန်တော့ပဲနောက်ဆုတ်သွားကြတယ်။အချိန်နေမဟန်မှန်းသိတော့ကွမ်းကြုံရှာရှေ့ရှေ့ဝေးဝေးစဉ်းစားမနေတော့ပဲရင်ရင်ကိုပခုံးပေါ်ထန်းကပြေးထွက်လာခဲ့လိုက်တယ်။ရှက်လိုက်စမ်းအမျိုးသမီးအော်ငေါ့ရင်နောက်မှလိုက်လာလိမ့်တယ်။ကွမ်းကြုံရှာလုံးဝလှည့်မကြည့်ပဲခြေကုံတုတ်ကပြေးလျော်တယ်ကွမ်းကြုံရှာမြည်တို့ပင်ကြိုးစားပြေးတော်လဲရင်ရင်ကိုထမ်းထားရတဲ့အတွက်လုတ်အောင်မပြေးနိုင်တော့ပါချင်ပန်းဥယင်ကိုရောက်တော့အမျိုးသမီးသူ့ကိုမှီသွားတော့တယ်မင်းတေဖို့သာပြင်ထားအဲ့လိုအောင်ငေါ့ရင်လျှက်တစ်ပြက်ပြေးဝင်တိုက်ခိုက်လိုက်တယ်ကွမ်းကြုံရှာလဲရှောင်မလွတ်တော့မှန်းသိရတော့ပြန်လဲရင်ဆိုင်တိုက်ခိုက်လိုက်တယ်သူတို့နှစ်ယောက်ရင်ဆိုင်မိတဲ့နဲ့အတန်တချက်ထွက်ပေါ်လာပြီးကွမ်းကြုံရှာလဲကျသွားတယ်။ရင်ရင်ကမျက်ခင်းပြင်ပေါ်သုံးလေးပတ်မြောက်လှိမ့်သွားတယ်။တခင်မကြီးကွမ်းကြုံရှာအော်ခေါ်ရင်းလူးလိမ်ထကရင်ရင်ထံကိုပြေးသွားတယ်။ထို့စဉ်အမျိုးသမီးကမင်းကသူ့ကိုကာကွယ်ချင်တယ်ပေါ့ဟုတ်လား။ကောင်းပြီလေမင်းဘလောက်တက်နိုင်မလဲကြည့်ကြသေးတာပေါ့။အဲလိုပြောပြီးရင်ရင်ကိုတိုက်ခိုက်လိုက်တယ်။ကွမ်းကြုံရှာအတန်ကုန်ကျုံးအော်လိုက်တယ်ဘာမှစဉ်းစားမနေတော့ပဲရှေ့ကိုဖြေးသွားပြီးရင်းရင်ရဲ့ကိုဘော်ကိုမှောက်ချလိုက်တယ်အဲဒီခါအမျိုးသမီးရဲ့တိုက်ခိုက်မှုဟာဆိုရင်ဂျောင်းဝင်လာတဲ့ကွမ်းကြုံရှာရဲ့နောက်ကျောက်ကိုထိမှန်သွားတယ်ကွမ်းကြုံရှာစူးစူးရှာရှာအော်ဟစ်လိုက်တယ်ရင်းရင်ကိုအကာအကွယ်ပေးရင်မှပင်အသက်ဆုံးလွတ်သွားရရှာလိမ့်တယ်ရင်းရင်ကသွေးချောပိတ်ခံထားရခြင်းကြောင့်မလုံမရှက်ဖြစ်နေတယ်အမျိုးသမီးရဲ့ရက်ဆက်ကြမ်းကြုတ်မှုကိုကြည့်ကကြောက်ရွံ့ထိတ်လန့်ရမည်အစားဒေါသထွက်နေမိလေတော့တယ်။အမျိုးသမီးမြေပေါ်မှာမလုံမရှက်ရှိနေတဲ့ကွမ်းကြုံရှာကိုတစ်ချက်လှမ်းကြည့်ပြီးမဲပြုံးပြုံးလိုက်တယ်။အခုတော့မင်းဘာတတ်နိုင်သေးသလဲ။အမျိုးသမီးရင်ရင်ဘက်ကိုလှက်ကြည့်လိုက်ပြန်တယ်။ရင်ရင်ရဲ့စူးရှာတောက်ပါတဲ့မျက်လုံးတွေကိုတွေ့တော့ရှင်ကပါလေမကြည့်မနဲ့ဖြစ်နေတဲ့ပုံဟုတ်လား။ကောင်းပြီလေရှင့်ကိုကျမခေါ်သွားမယ်ရှင့်သားနဲ့ပြန်တွေ့ချင်တယ်ဆိုမကြခင်တွေ့ရတော့မှာပါကဲသွားကြစို့ကွမ်းကြုံရှာရဲ့အလောင်းကိုကြည့်ကတူအိမ်ရှောင်းတပြင်းချလိုက်တယ်နန်းချဟန်နဲ့ရှောင်းမူတို့လည်းခက်လန်းလန်းမှရှက်နေကြတယ်တူအိမ်ရှောင်းသူတို့ဘက်ကိုလှည့်ကြည့်လိုက်တယ်ပြီးတော့ဆွေးမြေ့တော်လေးတန်ကြည့်သူဟာတော်တော်ရက်ဆက်ကြမ်းကြုတ်ပါလားဗျာရှောင်းမူစိတ်မကောင်းဖြစ်သွားတယ်အလုသမားတွေရဲ့ပြောကြချက်ကြောင့်ရင်ရင်ဖန်းစီချင်းခံနေရပြီဖြစ်ကြောင်းသိထားပြီလည်းဖြစ်တယ်။ရှောင်မူရှေ့ကိုလန်းကတူအိမ်ရှင်နဲ့ရင်ဆိုင်လိုက်တယ်။တူအိမ်ရှင်ကသူ့ကိုစိုက်ကြည့်လိုက်တယ်။သူဆိုတာဘာသူလဲ။ဘာသူရှိရမှာလဲကွာ။ဘာလဲခမရကြုံမီရှောင်လန်းရဲ့လက်ချက်လို့ဆိုချင်တာပေါ့ဟုတ်လား။သူဆိုတာသိကြပါရဲ့။သူမဟုတ်ရင်ကော။မင်းကြုံကိုစိုက်တယ်လို့လုံနိုင်ပါရဲ့။ခမရတကယ်ပြောတာနော်။ကြုံကဘာဖြစ်လို့လိန်ပြောရမှာလဲ။ကောင်းပြီလေ။ရှောင်မူလက်ထွက်သွားဖို့ခြေလမ်းပြင်လိုက်စဉ်တူအိမ်ရှင်ကမင်းရဘယ်သွားမလို့လဲခင်မရဲ့ဇနီးတဲ့ကိုသွားခဲ့မလို့ဘာဟုတ်တယ်ခင်မကျုပ်စကားကိုနားလည်မှာပါမင်းရက်လိုက်စမ်းခင်မဘာပြောမလို့လဲကျုပ်ဇနီးဘယ်မှာရှိရဲဆိုတာမင်းသိလို့လားကျုပ်မသိဘူးဗျဒါဖြစ်ကျုပ်မသိပေမဲ့သိရလူရှိတာပေါ့သိရလူရှိတယ်ဟုတ်လားဘယ်သူလဲဆိုတာပြောစမ်းပါကျုပ်တော်ဝမ်းရှာပေါ့ဟေး
ဟုတ်တယ်လေကျုပ်ရဲ့မိခင်ရှောင်းလည်းမသေးသေးဘူးဆိုတာတက်တီထောက်ထားရင်းနဲ့ပေါ်လင်းနေပြီပဲသူကအဖကြောင့်ကျုပ်ကိုလိန်ပြောခဲ့ရတာလေခင်ဗျားပြောတယ်လို့သူ့မှာလိုအပ်ချက်တစ်ခုရှိမှသိကြတယ်အခုခင်ဗျားရဲ့ဇနီးကိုကျုပ်မိဖမ်းသွားတယ်ဆိုရင်လည်းဘယ်မှာရှိတယ်ဆိုတာသူသိကိုသိရမယ်ရှောင်းမူစိတ်ထားပြောင်းလဲသွားပြီဖြစ်ကြောင်းသူ့အိမ်ရှုံးနားလေသွားလိမ့်ပြီဒါကြောင့်ဝမ်းသာသွားပြီမင်းတကယ်ပြောတာနော်တကယ်ပေါ့ကျုပ်ကဘာကြောင့်လိန်ပြောရမှာလဲဗျာဒါဆိုကျုပ်လိုက်လို့မဖြစ်ဘူးလားရှောင်းမူတွေ့ဝေသွားတယ်တူအိမ်ရှုံကကျုပ်စနီးတဲ့တခုဖြစ်သွားမှာကိုကျုပ်မလိုလားဘူးဒါကြောင့်ကျုပ်ကိုလိုက်ခွင့်ပြုပါကွာတကယ်လို့များရှောင်းလိုင်းကကျုပ်နဲ့ဇနီးတဲ့ရဲ့အသက်ချင်းလဲရမယ်လို့ပြောရင်လည်းအဆင်ပြေသွားနိုင်တာပေါ့ကောင်းပြီလေခင်ဗျလိုက်ချင်ရင်လိုက်ခဲ့ပေါ့တူအိမ်ရှုံကနန်းချင်းဟန်တို့ကိုအကဲခတ်ကြည့်လိုက်တယ်သို့တော်လည်းဘာစကားမှမပြောဘဲရှောင်းမူရဲ့နောက်ကိုလိုက်ပါသွားလိတော့တယ်နန်းချင်းဟန်တို့သာရက်လျက်ကြံရိတ်ခဲကြလိတော့တယ်လေပြေလေငင်းဟွေရန်တိုက်ခတ်လာနေတယ်။တေလုံးအိမ်ကလေးရဲ့မိကိုးတိုင်မှာမိကိုးတွေတလူလူလွင့်ပြန်နေတယ်။မိကိုးတွေဟာဆိုရင်လေနဲ့အတူတလူလူလွင့်ပြန်ကအထက်ကောင်းကင်ကိုလွင့်ပြန်နေတယ်။ဒေါ့ကလေးရဲ့ရှေးမိကွက်လက်မှာတေလုံးအိမ်ကလေးထီထီမာမာတည်ရှိလို့နေတယ်။တယောက်မှာအသက်50ကျော်ခန့်ရှိပြီးတယောက်မှာလူငယ်လေးတယောက်ဖြစ်တယ်။သူတို့နှစ်ယောက်ဒေါ့ရဲ့ရှေးခြေလမ်းရက်လိုက်ကြတယ်။လူငယ်ကလေးကတေလုံးအိမ်ကလေးကိုညွှန်ပြရင်ဒေါ်လေးဝမ်းရှာဒီမှာနေတာပေါ့ကျုံလေလူမန်းတိရစချိန်ကစပြီးတော့ဒီနေရာမှာနေခဲ့တာပဲဒေါ်လူငယ်ကလေးမှာရှောင်မူဖြစ်တယ်ရှောင်မူကဆိုရင်အိမ်ပြန်ရောက်လာတဲ့အခါဝမ်းသာပျော်ရွှင်နေပုံရှာတယ်ရှောင်မူနဲ့တူလိုက်လာသူကတူအိမ်ရှုံပင်ဖြစ်လေတယ်တူအိမ်ရှုံကမိခိုးတွေထွက်နေတော့အထဲမှာလူရှိမယ်ထင်တယ်တေးကြတာပေါ့ဗျာဒေါ်လေးဝမ်းရှာကဘယ်မှသွားတာမှမဟုတ်ပဲကဲသွားကြရအောင်သူတို့နှစ်ဦးကဆိုရင်တဲအိမ်ကလေးစီကိုဥတီလျှောက်သွားကြတယ်။မြက်ခင်းပြင်ကိုကြော်ဖြတ်ကတေလုံးအိမ်ကလေးရှိကိုရောက်တော့ရှောင်းမူမင်းရောက်ပြီလား။အတွင်းဖက်မှာစကားတန်ထွက်ပေါ်လာတာကိုကြားလိုက်ရတော့ရှောင်းမူပြောလိုက်တယ်။ဒေါ်လေးကခြေတန်ကြတာနဲ့တင်းနေပြီဗျ။တူအိမ်ရှုံးရင်ထဲမှာထိတ်သွားတယ်။ထို့စဉ်အိမ်ကလေးထဲမှာစကားတန်ထပ်မံထွက်ပေါ်လာပြန်တယ်။ရှောင်းမူမင်းကဧည့်သည်ခေါ်လာတယ်ဟုတ်လား။အိမ်ကစိတ်ယုံမဲစိတ်ထားတယ်တွန်းပြီးတော့ဝင်ခဲ့ပါ။လာသွားကြစို့။တူအိမ်ရှုံလဲထက်ကြမကွာလိုက်ပါသွားတယ်။အိမ်ထဲကိုရောက်တော့အမျိုးသမီးတယောက်ကြောခိုင်းကထိုင်နေသူကိုတွေ့မြင်လိုက်ရတယ်။ရှောင်းမူကဝမ်းသာအားရဖြင့်ဒေါ်လေးအော်ခေါ်ရင်ပြေးလွှားသွားလိုက်တယ်။တူအိမ်ရှုံကအပောက်ဝါမှာရက်နေတယ်။ကြောခိုင်းနေတဲ့အမျိုးသမီးကရှောင်းမူမင်းရဲ့ဧည့်သည်ကိုခေါ်လိုက်ပါအောင်။အဲ့လိုပြောရင်အမျိုးသမီးမျက်နှာလှည့်လာတယ်။အမျိုးသမီးရဲ့မျက်နှာကိုတွေ့တော့တူအိမ်ရှုံရဲ့ခန္ဓာကိုစက်ကနေတုန်ခါသွားတယ်။အမျိုးသမီးကိုမျက်လုံးပြူးကြည့်ကမင်းရှောင်းလန်းရှောင်းမူကြောင်အံ့အံ့ဖြစ်နေတယ်ဒေါ်လေးဝိုင်းရှာဘယ်လိုတွေဖြစ်ကုန်ပြီလဲကျွန်တော်ကိုလည်းရှင်းပြပါဦးရှောင်းမူရှေ့ကိုတိုးသွားပြီးလက်ကိုခါရံပြီးပြောလိုက်တယ်ရှောင်းလန်းကသူ့ရဲ့လက်ကိုပုတ်ထုတ်လိုက်ပြီးမင်းငါ့ကိုမထိနဲ့ငါဟာဝိုင်းရှာမဟုတ်ဘူးဗျာမင်းတတိကျကျမှတ်ထားငါ့နာမည်သွေးဝိညာဉ်ရှောင်းလန်းလို့ခေါ်တယ်ဒါဖြင့်ကျွန်တော်ရဲ့မိမိပေါ့မဟုတ်ဘူးဗျာရှောင်းမူမိတို့များနားမလည်နိုင်အောင်ဖြစ်နေတယ်တူအိမ်ရှောင်းတက်ပြင်းချလိုက်ပြီရှောင်းမူကြုံမပြောဘူးလားမင်းပြောတဲ့ဒေါ်လေးဝမ်းရှာလှုပ်ဝက်ချက်တစ်ခုခုကိုဖုံးကွယ်ထားမယ်လို့ကဲဘယ်နဲ့လဲကြုံပြောတာမမှန်ဘူးလားရှောင်းမူပါးစပ်ပိတ်ထားလိုက်တယ်သူတည်သောဒေါ်လေးဝမ်းရှာမှာသွေးဝိညာဉ်ရှောင်းလန်းဖြစ်နေသည်မဟုတ်ပါလားသွေးဝိညာဉ်ရှောင်းလန်းကသူ့ရဲ့မိခင်မဟုတ်ဘူးဟုဆိုနေပြန်တယ်ရှောင်းမူကဝမ်းရှာသူမဟုတ်ရှောင်းလန်းကိုငေးကြည့်နေမိတော့တယ်။ရှောင်းလန်းကရှီမောပြီးမှရှောင်းမူမင်းအံ့ဩနေတယ်မဟုတ်လား။ဟုတ်ပါတယ်ဒေါ်လေးမိမိ။ဒေါ်လေးခေါ်ရမည်လို့မိမိခေါ်ရမည်လို့သူမဝေခွဲထက်တော့ပါချင်း။ရှောင်းလန်းကငါဟာမင်းဒေါ်လေးမဟုတ်ဘူးမိမိလည်းမဟုတ်ဘူးမင်းရဲ့ရှန်သူပဲ။ဖျား။ရှောင်းလန်းတူအိမ်ရှုံဘက်ကိုလှည့်ကောင်။တူအိမ်ရှုံရှင်ဝင့်လေပြီလေ။ကျုပ်ကဘာဝင့်လေရမှာလဲ။ရှင်မကြခင်သိရတော့မှာပါ။ကဲရှောင်းမူသူ့ကိုတုတ်တင်ခိုင်းတာမင်းဘာကြောင့်မတုတ်တင်ရတလဲပြောစမ်းကျွန်တော်စူးစမ်းပြီမယ်ရှုံးနေတော့ပါတယ်မင်းမှာအပြစ်ရှိသလားမရှိဘူးလားရှိပါတယ်ကောင်းပြီရန်သူကိုရှုံးနေကျုပ်မျက်နှာကိုမကြည့်ရဘူးလို့ပြောထားတယ်မဟုတ်လားအခုတော့မင်းကရန်သူကိုလည်းရှုံးသေးတယ်ကျုပ်ကိုလည်းလာတွေ့သေးတယ်မင်းရဲ့အပြစ်ကိုခွင့်မလွတ်ဘူးကျွန်တော်ကိုအပြစ်ပေးပါမင်းအသက်ရှင်နေတာကိုငါမကြည့်ချင်တော့ဘူးရှောင်းလန်းသူ့ကိုတေးတန်အပြစ်ပေးလိုက်ချေပြီထို့စဉ်တူအိမ်ရှုံရဲ့စကားတန်ထပ်ပေါ်လာတာကိုကြားလိုက်ရတယ်။ရှောင်းမူမင်းစဉ်းစားပါအောင်။ရှောင်းလန်းဟာလူယုံမှတယောက်ဆိုတာမင်းကိုယ်တိုင်သိခဲ့ရပြီပဲ။ပြီးတော့သ
သူကမင်းတော်လည်းမဟုတ်ဘူးမင်းအမေလည်းမဟုတ်ဘူးမင်းကိုတစ်ချိန်လုံးလှည့်စားပြီးအလိုရှိတယ်လို့ခိုင်းစေခဲ့တာပဲထိုစကားကိုကြားရတော့ရှောင်းမူတွေ့ဝေသွားတယ်သူ့အိမ်ရှင်ရဲ့စကားမှန်ကန်နေပြီတဲ့ရှောင်းလန်းကိုမဝမရဲမောကြည့်နေတယ်သူ့အိမ်ရှင်ရှင်ဘယ်ဆိုးလို့တော့ကျမ18နှစ်လုံးလုံးပုံစံသွင်းခဲ့တဲ့ရှောင်းမူကတော့စိတ်ထားပြောင်းလဲသွားအောင်လုပ်နိုင်ခဲ့တယ်ဒါပေမဲ့ရှင်ဘာမှမတက်နိုင်တော့ပါဘူးရှင်ရဲ့ဇနီးရှင်ရဲ့ကျမလက်ထက်ရောက်နေပြီရှင်အဲ့လိုပြောရင်အခန်းလေမှာရှိကာယံထားတဲ့ခန်းစည်းပိတ်စာကိုဆွဲဖယ်လိုက်တယ်။အဲ့ဒီခါတစ်ဖက်မှာကျိုးတွေဖြင့်အထက်ထက်တုံအောင်ထားခြင်းခံရတဲ့ရင်ရင်ကိုတွေ့မြင်လိုက်ရတယ်။သူ့အိမ်ရှင်ဒေါပွားသွားတယ်။ရှောင်းလန်းမင်းတော်တော်ရက်ဆက်ပါလား။ဘာလဲရှင်အလှဲ့ကြတော့ရှင်တယ်လဲတိတက်ပါလား။ရှင်ကျမပေါ်ရက်ဆက်ခဲ့တာကိုကောပြန်စင်းစားမိရဲ့လားရှင်။မင်းကရှင်ဟာဟိုနဲ့မြက်ကန်းပြီးမှကြားပြန်ကျင်းခွင်နဲ့ရှင်ပြန်ခဲ့ပြီးအနိုင်ရပြီမဲ့အကြီးကျယ်ထင်ရရခဲ့တယ်။ကျမတို့သားဖာရှင့်ကိုမကင်နိုင်ရှင်တက်ရှင်နိုင်စရာလမ်းမရှိဘူးရှင်။ရှင့်ပေါ်ပြုစုယူရခဲ့တဲ့ကျေးဇူးကိုမထောက်ထားဘူးရှင်ဟာ။သူမစကားအတန်တဖြည်းဖြည်းတိမ်ဝင်သွားတယ်။သူ့အိမ်ရှောင်းတက်ပြင်းချလိုက်တယ်။ရှောင်းနှန်းရဲ့ရှင်နဲ့မိတို့ခန်းစားနေရသည်ကိုသူကောင်းစွာနားလည်သဘောပေါက်ထားပြီလည်းဖြစ်တယ်။ထို့စဉ်ရှောင်းလန်းသည်သူ့ကိုပြုစုဆောက်ရှောက်ရင်းတစ်ဖက်သက်မြေတားတက်ဝင်ခဲ့တယ်။သူကတော့ညီမလေးတယောက်ပါမှသာချစ်မြတ်နေတယ်။ဒါကြောင့်ချစ်သူရင်ရင်နဲ့လက်ထပ်လိုက်ခြင်းဖြစ်ပေတယ်။ရင်ရင်နဲ့လက်ထပ်လိုက်ကြောင်းသိရတော့ရှောင်းလန်းရဲ့ရှင်ထဲမှာချစ်မြတ်တာတရားဟာဆိုရင်အစွန်းတစ်ဖက်ရောက်ကမုန်းတီးမှုတွေဖြစ်ပွားသွားတယ်။သူ့ရဲ့ဖခင်ကြီးကွယ်လွန်သွားတဲ့အခါအာကာတာတရားတွေပို၍ပြင်းထန်လာတယ်။တိုင်းလောကကိုထွက်လာပြီးသူ့အိမ်ရှင်ကိုအရွယ်တိုက်ကစန့်ကျင်ဘက်လောက်ရက်တွေကိုပြုလုပ်လာလေတော့တယ်။သူ့အိမ်ရှင်ကအများအကျိုးဆောင်ရွက်နေခြင်းဖြစ်ကြောင်းအရွယ်တိုက်ကရှောင်းလန်းကတွေ့သူတိုင်းကိုဒုက္ခပေးလေတော့တယ်။ဤတွင်ရှောင်းလန်းနဲ့သူ့အိမ်ရှင်တို့ထိတ်တန့်ရင်ဆိုင်မိခဲ့ကြလေတော့တယ်။သူ့အိမ်ရှင်တွေ့တော်စဉ်းစားနေစဉ်ရှောင်းလန်းရဲ့စကားသံထွက်ပေါ်လာတာကိုကြားလိုက်ရတယ်။ရှင်ကကျမ၏အသေးနှလုံးတွေကိုကြည်မွအောင်ပြုလုပ်ခဲ့တယ်လို့ရှင်ရဲ့အသေးနှလုံးတွေကိုလည်းကြည်မွတော့ကျမလောက်ရမှာပေါ့ညီမမင်းစိတ်လျှော့လိုက်ဖို့ကောင်းပြီကျမကိုဖြောင်းဖျက်နေလို့လည်းအပေါ့ပဲကဲရှင်ရဲ့ဇနီးတဲ့နဲ့ရှင်အသက်ဘယ်အောင်ရွေးမလဲပြောပါညီမကျမမေးတာကိုပဲပြောပါကောင်းပြီကြက်ကူတာတက်လိုက်ပါတော့ရှင်ဆုံးဖြတ်ပြီလားဟုတ်တယ်ကောင်းပြီလေရှင်ကိုကျမမတက်တော့ဘူးဘာသူ့အိမ်ရှင်အံ့ဩသွားတယ်ရှောင်းလန်းကကောက်ကျစ်ဆင်းလဲတော့အပြုံဖြေရှင်ကိုကျမမတက်ပြီမဲ့ရှင်ကရှောင်းမူးကိုတော့တက်ပြစ်လိုက်မယ်။ဘာဖြစ်လို့လဲ။ရှင်ကြိုက်ရရွှေပြီးတော့ရှောင်းမူးအသေးခံမလား။ရွှေရင်အသေးခံမလား။သူ့အိမ်ရှင်နားမလည်နိုင်အောင်ဖြစ်နေတယ်။ရှောင်းမူးလည်းကြောင်အံ့အံ့ဖြစ်နေတယ်။ထို့စဉ်ကျိုးတွေဖြစ်တုတ်ချင်းခံရတဲ့ရွှေရင်ကလှုပ်ရှားလာတယ်။သူမတတိယလာတော့ခေါင်းထောင်ကြည့်လိုက်တယ်။သူ့အိမ်ရှင်နဲ့ရှောင်းမူးကိုတွေ့တော့အကိုကျမတို့တားကလေးပျောက်ဆုံးသွားတာသူ့လက်ချက်ပဲ။ तू ကကျမတို့တားကလေးကိုဖမ်းသွားတဲ့တရက်ခံမယ်။အဲ့လိုအော်ပြောလိုက်တော့သူ့အိမ်ရှင်မျက်လုံးပြူးသွားတယ်။ရင်ရင်ကိုတလေရှောင်းလန်းကိုတလေကြည့်လိုက်တယ်။ရှောင်းလန်းမျက်နှာပြက်သွားတယ်။သူ့အိမ်ရှင်ကရှောင်းလန်းရင်ရင်နဲ့ရှောင်းမူတို့ကိုအတန်ကြာအောင်စိုက်ကြည့်လိုက်တယ်။ပြီးတော့ကျုပ်ကရှောင်းမူကိုတက်ပြစ်လိုက်ရင်ရင်ရင်ကိုမင်းကချမ်းသာပြီမဟုတ်လား။ဟုတ်တယ်အခုချက်ချင်းတက်ပြစ်လိုက်ပါ။ကောင်းပြီလေရင်ရင်ကိုလွှတ်လိုက်ပြီးတော့စကားစုံနာနဲ့ခါမတာကိုဆွဲထုတ်ကရှောင်းမူကိုလျက်တစ်ပြက်ခုတ်ချလိုက်တယ်။ရှောင်းမူကရှောင်းတန်းချင်းမပြူပါချေ။ရှင်ရင်လှုပ်ခနဲ့អော်လိုက်တယ်။သူမရဲ့អော်တန်နဲ့မရှိမနှောင်းမှာပင်ဆူးရှတဲ့អော်ရဲ့တန်ထွက်ပေါ်လာတယ်။ရှောင်းမူရဲ့អော်တန်မဟုတ်ဘဲရှောင်းလန်းရဲ့អော်တန်ဖြစ်နေလေတယ်။သူမရဲ့ရှင်ဝါမှာဓာတ်တလက်စိုက်ဝင်နေတယ်။သူ့အိမ်ရှင်ကရှောင်းမူကိုတိုက်ခိုက်လူဟန်ပြပြီးလက်ထဲမှာဓာတ်ဖြင့်ရှောင်းလန်းကိုပြစ်ပေါက်လိုက်ခြင်းပင်ဖြစ်တယ်။ရှောင်းလန်းမှာမျော်လင့်ထားခြင်းကြောင့်မရှောင်နိုင်တော့ဘဲအော်ဟစ်ကကျမ်းပြင်ပေါ်ကိုကြာသွားလိတော့တယ်။ရှောင်မူကြောင်အံ့အံ့ဖြစ်သွားတယ်။သူ့အိမ်ရှင်ကသူ့ကိုပြုံးပြလိုက်ပြီးတားရဲ့မိမိကိုတွားပြီးတော့ကျိုးဖြီပေးလိုက်ပါကွယ်။ဗျာကျွန်တော်တားဟာဖီဖီနဲ့မိမိတို့ရဲ့တားပါကွယ်။ဗျာကျွန်တော်ကဘယ်လိုလုပ်ရုံရမှာလဲဟင်။ရှောင်မသားရဲ့တားဟာဖီဖီတို့ရဲ့ပျောက်ဆုံးသွားတဲ့တားပါပဲကွယ်။တားရှောင်းမူပါဆိုရင်ရင်ရင်ကိုတလဲသူ့အိမ်ရှင်ကိုတလဲကြည့်ကဝေခွဲမရအောင်ဖြစ်နေလေတော့တယ်။ထို့စဉ်ရှောင်းလန်းရဲ့စကားသံထွက်ပေါ်လာတာကိုကြားလိုက်ရတယ်။ဟုတ်တယ်။မင်းဟာသူ့အိမ်ရှင်နဲ့ရင်ရင်တို့ရဲ့သားပဲ။သူ့အိမ်ရှင်ရှင်ဘယ်လိုလုပ်သိသွားတာလဲ။မင်းကကျောက်တို့မိသားစု၃ယောက်ကိုတမင်ရွေးပြီးတယောက်ကိုတယောက်တုံ့တင်ခိုင်းကြတဲ့ကမယိုးသားဘူးလို့ထင်မိတယ်။ကျောက်သားလေးကိုမင်းခိုးသွားတာရင်ရင်ပြောတော့ရှောင်းမူကကျောက်သားဆိုတာချက်ချင်းသိလိုက်တာပဲ။
ဟုတ်တယ်ရှင့်ရဲ့အသေးနှလုံးကြည်မွသွားတမင်ရှင့်တော်ခိုးယူခဲ့တာသူ့ကိုလူလားမြောင်ကျွေးမွေးပြီးပိုင်းပညာသင်ပေးခဲ့တယ်ပြီးတော့ဖဲ့အေးရင်းဖြစ်တဲ့ရှင့်ကိုပြန်ပြီးတော့တုတ်တင်ခိုင်းတာပဲရှောင်းလန်းရဲ့အမုန်းတရားကကြောက်မက်ဖွယ်ကောင်းအောင်ကြီးမားလာပြီးတယ်မကြံကောင်းမကြံရကြံစီအားထုတ်ခဲ့တယ်ယခုတော့မကောင်းမှုတိုင်ကိုသူမခံစားနေရပြီဖြစ်လေတယ်ရှောင်းလန်းကရှင်တို့မိသားစု၃ယောက်စလုံးကိုတုတ်တင်ပြစ်ဖို့ကျမဆုံးဖြတ်ထားတယ်ရှင်တို့ကျမသူမစကားပင်ဆုံးအောင်မပြောနိုင်တော့ချေခန္ဓာကိုယ်ဆက်ကနေတုန်ခါသွားပြီးကျမ်းမြင်ပေါ်လဲကျသွားတယ်ရှောင်းမှုကသူမကိုငြိကြည်နေတယ်ထိုစဉ်သူမရဲ့ညီကိုရင်ရင်နဲ့တူအိမ်ရှုံတို့လှမ်းလာနေကြသည်ကိုတွေ့မြင်နိုင်ပြီးတော့တယ်။ရှောင်းလန်းကတေဆုံသွားပြီးဖြစ်လေတယ်။တေဆုံသွားတဲ့အချိန်သူမရဲ့ရှင်တဲ့မောင်အမုန်းတရားတွေကြွေပြောက်သွားခြင်းမရှိခဲ့ချေ။သို့တော်လည်းသူမနဲ့တူတပါးလေးပါသွားပြီလေဖြစ်တယ်။တဲအင်္ဂလီရဲ့ရှေ့မှာမြေပုံတစ်ခုရှိနေတယ်။ရှောင်းလန်းရဲ့မြေပုံဖြစ်တယ်။ရှောင်းမှုကမြေပုံရှိမှဒူထောင်နေတယ်။ရှောင်းလိုင်းကသူ့ကိုငယ်စဉ်ကလေးဘဝကစပြီးကျွေးမွေးပြုစုဆောင်ရှောက်ခဲ့သူဖြစ်ပေတယ်။မြည်သူဆိုစီသူ့အပေါ်ကျေးဇူးရှိသည်ဟုဆိုနိုင်ပေတယ်။ရှောင်းမှုကကျွန်တော်ခွင့်လွတ်ပါတော့အဲလိုပြောပြီးတဲ့နောက်ဒူထောက်ရမှထားလိုက်တယ်။တစ်ဖက်လှည့်လိုက်တော့ရင်ရင်နဲ့တူအိမ်ရှုံတို့ကပခုံးချင်းရှင်ရက်ပြီးသူ့ကိုလမ်းကြည့်နေသည်ကိုတွေ့လိုက်ရတယ်။ရှောင်းမှုကသူတို့ကိုငေးကြည့်နေတယ်။အတော်ကလေးကြာမှတတိဝင်လာပြီးသူ့ရဲ့ရှင်နဲ့ဖော်မပြနိုင်တဲ့ခံစားချက်တွေခံစားလာရပြီဖေဖေမေမေအော်ခေါ်ရင်ပြေးသွားလေတော့တယ်ရင်ရင်နဲ့သူ့ရဲ့ရှင်တို့ကသူ့ကိုအလိုက်တဲ့ပွေဖက်ထားလိုက်ကြလေတယ်ရှောင်းမှုလွတ်သွားမိကိုစိုးရင်သည့်အလားတင်းကျပ်စွာပွေဖက်ထားလိုက်ကြခြင်းပင်ဖြစ်ပေတော့တယ်ထို့စဉ်တော့ကလေးတစ်ဖက်မှနန်းချက်ဟန်တို့ပြေးလွားလာနေကြသည်ကိုတွေ့မြင်လိုက်ရလျော်တယ်ပရိသတ်များအခုနားဆင်ကြရတဲ့ဇလံကတော့စာရေးဆရာမိုးကျော်သူရေးသားထားတဲ့သွေးကြွေးအတိတ်ဓာအမိတ်ဆိုတဲ့တိုင်းဝိထုဇလံလေးကိုနားဆင်ကြရတာပဲဖြစ်ပါတယ်ရှင်အခုလိုပဲစိတ်ဝင်စားဖွယ်ရာဇလံကောင်းတွေကိုတင်ဆက်ပေးအောင်မှာဖြစ်တာကြောင့်ပရိသတ်ကြီးအားကျွန်တော်ရဲ့ channel လေးနဲ့အတူရှိပေးဖို့ဖိတ်ခေါ်လိုက်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်